နေ့ဘုရားခင်ကျေးဇူးတော်ကြောင့်เนาะအခုကျွန်တော်တို့ပြန်ပြီးတော့ခုနလည်းကျွန်တော်ပြောရင်းနဲ့เนาะတော်တော်လေးကိုခီးရောက်သွားပြီဖြစ်တယ်ဆိုတော့အဓိကတော့ဒီနေ့ဘုရားသခင်ကတကဘာလုံးကိုဘုရားသခင်ကစကားပြောနေတဲ့တကဘာလုံးကိုဘုရားသခင်ကအလုပ်လုပ်တယ်ဆိုတော့ဘုရားသခင်ကဘာလုပ်တာလဲဆိုတော့အဓိကကကျွန်တော်ပြောသွားမယ်เนาะအဓိကကျွန်တော်တို့ရဲ့အရေးကြီးဆုံးညာပါလဲဆိုတော့လူမှာကျွန်တော်ညည်းပြောတယ်ဘုရားပါဆရာခန္ဓာစိတ်ဝိညာဉ်၃ပိုင်းဖြစ်တယ်ဟုတ်ပြီနော်အဲ့၃ပိုင်းမှာဘယ်ဟန်ကအရေးကြီးလဲဆိုတော့ဝိညာဉ်ပိုင်းကအရေးကြီးတာဖြစ်တယ်။သာဝရကိုသွားမှလည်းအဲ့ဒီဝိညာဉ်ပဲသွားမှာဟုတ်ပြီနော်ဆိုတော့သာဝရတည်ရလဲအဲ့ဒီဝိညာဉ်ပဲသာဝရကိုသွားမှလည်းအဲ့ဒီဝိညာဉ်ပဲအဲ့ဒီဝိညာဉ်ကပဲအရာအလုံးကို control လုပ်အဲ့ဒီဝိညာဉ်ကပဲအရာအလုံးကိုဒီနေ့ပြုစုနေတယ်လမ်းပြနေတယ်အဲ့ဒီဝိညာဉ်ကပဲဒီနေ့အရာအလုံးတွေကပြီးတော့ဘုရားသခင်ကအလုံးလုံးပေးနေတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာကအရေးကြီးဆုံးညာဝိညာဉ်ညာဖြစ်တယ်။ဆိုတော့ကျွန်တော်အခုပြန်တမ်းပြောတယ်။ဥပယသင်ညာကိုနောက်ဆုံးတော့ကာလမှာမပါလို့နေရလေ။သူချစ်တော်သူ့ရဲ့တာမီးအယုတ်စီတိုင်းကိုကျွန်တော်ပြောတယ်ဝိညာဉ်ရမှာကျွန်တော်တို့ကို update လုပ်ပေးနေတယ်။ကျွန်တော်အခုဒီနေ့တကဘာလုံးမှာရောက်နေကြပြီကျွန်တော်ပုံမှန်ပြီးသားခရိယန်တွေယုံကြည်သူတွေအများကြီးပဲ။ဘုရားသခင်ကောင်းနေပို့လာတယ်။ဘာလို့ပို့လဲဘုရားသခင်ကသူ့ရဲ့အကြံစီသူ့ယူရခြင်းနဲ့ပို့လာတာ။ကျွန်တော်မြဲပြောတယ်ကျွန်တော်တို့ကိုဘုရားသခင်ကဘာလို့ပို့လဲသူ့ရဲ့ purpose နဲ့သူကပို့လာဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လဲကိုယ့်ချက်စီနဲ့ကိုဒီမှာလာပြီးအသက်ရှင်ကြဟုတ်ကောပြီနော်ကျွန်တော်တို့ဘာလို့လဲငါတို့အမေရိကန်နိုင်ငံရောက်ငါတို့မိသားစုပညာတက်ရမယ်ငါတို့ရဲ့ပတ်စံချမ်းသာရမယ်အကုန်လုံးအိမ်မနှလုံးဝယ်ရမယ်ပြီးငါတို့ရတဲ့ဒီမှာပတ်စံတွေရှာမယ်ပြီးဗမာပြည်မှာငါတို့မျိုးတွေဘောပြန်ပြီးထောက်ပံ့မယ်ငါတို့ကူညီမယ်အဲ့ဒါကကျွန်တော်တို့ရဲ့အချက်စီဖခင်ကကျွန်တော်တို့ကိုပို့လာတာအဲ့ဒီချက်စီနဲ့ပို့လာတာမဟုတ်ဘူးဒါကြောင့်ကျွန်တော်ကဘာပြောလဲဟေရှာ55မှာဒီလိုပြောပါတယ်ကျွန်တော်ချက်လေးနှုတ်ပတ်တော့ချစ်ချင်တယ်ဒီရှာယနဂရီချာခန်းကြီး55ကိုချက်ကြည့်အောင်ဒီနှုတ်ကတော့အားလုံးလေတီဗီသားနှုတ်ကတော့ဖြစ်ပါကျွန်တော်ပြန်ပြီးတော့ဒါလေးကိုဖတ်ချင်ဟေရှာယ55ဒီနေ့ပြဿနာကကျွန်တော်တို့တော်တော်များများကကျွန်တော်တို့ရဲ့အကြံစီနဲ့လူတွေအသက်ရှင်ကြတယ်အဲ့မှာကျွန်တော်တို့အခုဒီနေ့အခုနောက်ဆုံးသောအချိန်ရောက်တော့ကပြဿနာတက်ကုန်ကြတယ်ဆိုတော့ဟေရှာယ55အခန်းငယ်10မှာဘာပြောလဲဆိုတော့ထာဝရဘုရားမိန့်တော်မူသည်ကတဲ့ဒီလိုပြောတယ်ထာဝရဘုရားမိန့်တော်မူသည်ကငါ၏ကြံစီသည်သင်တို့ကြံစီနှင့်မတူတဲ့။ဟုတ်ပြီနော်။ငါ၏အကျင့်သည်လည်းသင်တို့အကျင့်နှင့်မတူ။မိုးကောင်းမြင်သည်မြေကြီးထက်သာ၍မြင့်တကယ်သို့ငါ၏အကျင့်သည်လည်းသင်တို့၏အကျင့်ထက်၎င်းငါ၏ကြံစီသည်သင်တို့၏အကျံစီထက်၎င်းသာ၍မြင့်၏။ကြည့်ဘုရားကလည်းလို့ပြောတယ်။ဆိုလူကကျွန်တော်တို့ကကိုယ်ကြံစီနဲ့ကိုအားလုံးပွားလိုက်ကြတယ်။အခုလူတွေအားလုံးကလူတွေအကြံစီနဲ့အားလုံးသွားနေမဟုတ်ဘူးဖယားကဒီကဘာကြီးကိုဖန်ဆင်းတာအခုလူတွေနေနေတဲ့ကဘာကြီးကိုဖန်ဆင်းတာကဖယားလူတွေဖန်ဆင်းတာမဟုတ်ဘူးလူတွေလုပ်ထားတာမဟုတ်ဖယားလုပ်ထားတာအခုလူတွေကတော်တော်များများကဖယားကိုမသိတဲ့ခါမှာဖယားရဲ့နည်းနည်းချင်းတွေဖွင့်ပြတာဝိညာဉ်အမြင်ကပိတ်လာတဲ့ခါမှာမမြင်တော့ဘာဖြစ်လဲဆိုဒီကဘာကြီးကိုပဲသိရမလားဟိုနိုင်ငံတစ်ခုကနေပဲဒီမှာ control လုပ်ပြီးတော့နိုင်ငံတစ်ခုကနေပဲထိန်းချုပ်ပြီးတော့နိုင်ငံတစ်ခုကပဲတည်ထောင်လာလို့ဘာလို့ထင်နေလဲโนดีกว่ากูพาซินน่ะพะยาแต่เจ้าพะยาตู้เนี่ยอาจารย์สิตู้เนี่ยอโลรเนี่ยตู้อาล้องกูตู้ก็หลุดออกแต่เจ้ามึงพะยาก็ตู้เนี่ยปรมาฟัสก็ตู้เนี่ยปัปเปสก็บาเลยลูกกูพาซินน่ะตู้มาจีมาเนี่ยอาจารย์สิเนี่ยลูกอาดังกูพาซินไปแล้วอีโลกกูตู้ปุ๊ไล่ล่ะเจ้ามึงอาดังกูบาบอกเลยสออาดังเนี่ยมิชิเนี่ยอย่าอาล้องไม่อุซูกว่าจนอเมียนแล้วပြောเลยดิสกาลูกกูไม่พะยาเนี่ยอุซูจริงอาดาไปดาตะไลษาไม่ไปปูตะไลษาก็ลูกก็อุซูไข่นะအခုကျွန်တော်တို့ကတလိဆံကိုပြန်ကြောက်နေတာတလိဆံကမွေရတလိဆံပဲအဲ့စာတန်ကမွေပဲအခုကျွန်တော်စာတန်ကိုပြန်ကြောက်နေရတယ်မဟုတ်ဘူးစာတန်ကိုအုပ်စိုးကိုဖျားတယ်ငိုတဲက authority power အားလုံးအဲ့ဒီလူအာဒါမှာအကုန်လုံးဖျားထည့်ပေးလိုက်ဒါလည်းမဖြစ်လေခဲ့လားလူရဲ့အချစီနဲ့ဖျားချစီမထူဖျားကအကုန်ဆုံးပြစ်စီပြီးလူကိုထည့်လိုက်သူ့ရဲ့ purpose ကဒါပေမဲ့အာဒါမှာပထမဆုံးဖျားပါစင်းတယ်လေမသိကောင်းမြတ်တာဘာတခုလဲဆိုအာဒမ်ကအိုခြင်းမရှိနာခြင်းမရှိဘာဒုက္ခမှမရှိအာဒမ်ကဘာဒုက္ခမှမရှိဘူးအာဒမ်နဲ့အေဝါပါလေဒီလာပြီးတော့စာတန်ကသွေးမဆောင်ကသူ့လိုလိုက်ပါလေအမတန်မှကျွန်တော်အိပ်ဘွားလေးကိုအမြဲတမ်းကျွန်တော်ပြန်ပြီးနှုတ်ခွတော့ဖတ်တိုင်းပြန်ဆင်ခြင်းတယ်သူ့တို့ကဘာမှမရှိဘူးဘလို့ဒီမရှိလဲဆိုတောင်းနေတယောက်တော့သူဘာဝတ်ထားလဲသူဗရဲအင်ကြီးတွေဝတ်ထားလားမဗရဲနေဝတ်ထားလားဘယ်မောကဝတ်စားဝတ်ထားလဲဆိုတော့မရှိဘူးတိုနဲ့တိုကြည့်နေရတယ်သူတို့ကလေဒါတွေမမြင်ဘူးသူတို့မသိဘူးဘာလို့ဖယားရဲ့ဘုံနဲ့ကွယ်ထားတယ်ကြည့်စပ
လောက်ကောင်းလဲဒီနေ့ပြဿနာကျွန်တော်အခုဘုံကမရှိတော့လူမှာဘုံလဲပြောက်တော့ဘာဖြစ်လဲတလားဟာသွားတော့တယ်တယောက်နဲ့တယောက်ညင်တာတော့မှမတူဘူးကိုနေနေကြိုက်နေတဲ့လူကြိုက်နေဘယ်တော့မားနေစီမလေးဖုံးဖိဖာပြီးတော့မလေးမြင်ပေးတာမားနေရမှာမလေးမှန်ပါတယ်ဆိုမြင်ပေးတာဟုတ်ပြီမားနေလူကြိုက်နေတယ်ကဘုံကမရှိတော့ဘာဖြစ်လဲအဲ့ဒီကောင်မားနေကြည့်အဲ့ဒါပြဿနာဘုံပြောက်သွားတယ်ပြဿနာအာရမေးဝသရုံးနေအောင်နေတိုင်းတွေ့နေတာဘာပြဿနာမှမရှိဘူးသူတို့မှတာယာလိုက်တယ်ဒီကဘာကြီးထဲမှာသူတို့အသက်ရှင်ရတော့ဟာပြီးတော့ဘာဖြစ်လဲသလားနေရတဲ့ခါမှာလည်းဖယားကသူတို့ရှိကိုလာတာလူသားရှိကိုဖယားကလာတာပြဿနာဒီကျွန်တော်ပြောတာအခုလူကဘာလုပ်ရလဲဖယားကိုလက်ရှာနေရတာပမာရှာလဲအင်တာနက်မှာတက်ရှာပမာရှာလဲစာအုပ်ထဲမှာရှာတယ်ဖယားကစာအုပ်ထဲမှာနေရလားကြည့်သွားပြီကျွန်တော်ခုအဲ့ဒါတော့ကျွန်တော်လည်းမြင်အောင်ပြောပြဘုံပြောက်ပေါ်လေခါအကုန်သွားတာဘာမှမမြင်အောင်ကျွန်တော်သူပထမဘုရားရဲ့ purpose ကသူ့ရဲ့ first plan ကအမှန်တရားမှာကောင်းမြတ်တဲ့အရာအလုံးကိုသူကမသေးမနာအိုမအိုဘာဒုက္ခမှမရှိတဲ့ဘဝကိုလူသားဟုတ်တယ်သူနဲ့မိဖွဲ့သူ့ရဲ့အချမ်းစီအလိုတော်အားလုံးအဲ့လူသားနဲ့သူကကောင်းကောင်းသူကအလုံးလုံးချင်တာဒါပေမဲ့ဘုရားစကားကိုနောက်တော့တစ်ချက်ပါဖြစ်တယ်လူကသွားတာပဲဒုက္ခရောက်ကျင့်ကြင်အမင်လာဝင်နေရိုးရိုးလေးပဲမိတ်ဆွေကျွန်တော်ပြောတယ်ခုနချမ်းစာဘာပြောလဲဟေရှား55မှာငါ့ရဲ့ဂျာစီမင်းတို့ဂျာစီမတူဘူးကွာမင်းတို့ကျဲကြတော့ချမ်းစာတွေဖတ်ကျဲကြတော့မင်းတို့ပြောဒါပေမဲ့ငါ့ရဲ့ဂျာစီကငါ့ရဲ့ဂျာစီရှိပြီးသားဖြစ်လူသည်တဲ့အထူးထူးပြားပြားဂျာစီတယ်တဲ့နောက်ချမ်းစာတစ်ခုမှာတုတ်တန်ချမ်းမှာအဆုံးကတော့ဘာဖြစ်လဲထာဝရဘုရားရဲ့အချမ်းပဲတည်တယ်လူကလေလူတော့အချမ်းညာများတာလူဟိုလိုမရင်ဒီလိုချမ်းဒီလိုမရင်ဟိုလိုချမ်းဟိုလိုမရင်ဒီလိုချမ်းအဲ့ဒါလူပဲဒီနေ့လည်းအားလုံးလူတွေချမ်းလဲဟိုဟိုခရစ်ယာန်လည်းချမ်းလဲဗုဒ္ဓဘာသာလည်းချမ်းလဲမွတ်စလင်လည်းချမ်းလဲဟိန္ဒူချမ်းလူလူလူမိုင်းအကုန်ချမ်းနေတာတိုင်းနေဒါပေမဲ့ဘုရားကဘာပြောလဲတခုမှပြောတယ်မင်းတို့ချမ်းကြလို့ချမ်းွားပဲနောက်ဆုံးတော့ငါရဲ့အချမ်းပဲတည်နေဘာဖြစ်လို့ဘုရားကဒီစကားပြောဒီကဘာသူလုပ်ထားတာအဲ့လူတွေအားလုံးသူဖန်ဆင်းတာသူလုပ်ထားတာဟုတ်ပြီတော့တရားတို့ဒီနေ့ဖျားကြပါမင်းတို့ရဲ့ channel ငါ့ channel မတူဘူးမင်းတို့ဒီနေ့ငါအမေရိကန်နိုင်ငံပို့လိုက်ပြီဒီနေ့ဘယ်ရခရစ်ကိုငါပို့လိုက်တယ်ဘာလို့မို့လဲမင်းတို့အတင်းတော်ကြီးထောင်းလဲအကောင်းနေကွာဒါပေမဲ့ဒါမင်းတို့ထောင်းလဲအတင်းတော်ငါထောင်းလဲအတင်းတော်မဟုတ်ဘူးဟုတ်ဖျားကြောင်းလေး church လေးအတင်းတော်ဆိုရင်ဒေါ်ပါလာရင်အဲ့ဒီဒေါ်ရဲ့အတင်းတော်ရဲ့ဥကောင်းကခရစ်တော်ဖျားမှာဖြစ်တယ်အာမင်အသေးဆိုရင်တော့မင်းတို့တို့ကြိုက်တဲ့လူမျိုးထောင်ပါမင်းတို့ကြိုက်တဲ့လူတက်အဲ့ဒါငါနဲ့မဆိုင်ဘူးမင်းတို့အသေးဒါပေမဲ့အသေးတော်ဆိုရင်တော့ငါပါလာပြီငါပါလာရင်ငါကဥဆောင်မှာဖြစ်တယ်ဒီနေ့မင်းတို့ကြံစီနေမင်းတို့ကမင်းတို့ဥဆောင်ပြီးတော့မင်းတို့ကမင်းတို့ထောင်လာတဲ့အသေးတော်တွေအဲ့တော့ဘာဖြစ်လဲလူနေချင်းတော့ကောင်းတာပေါ့ good job ပေါ့ဒါပေမဲ့ god job မဟုတ်ဘူးအရေးကြီးတာ god job တဲ့ရောက်ဖို့အရေးကြီးတယ် good job ကပြဿနာတက်တယ်အခုအသေးတော်တွေမှာပြဿနာအများကြီးပဲအသေးတော်တိုင်းမှာပြဿနာအများကြီးပဲဘာဖြစ်လို့လဲငါရဲ့ကြာစီနေမင်းတို့ကြာမတူလေတဲ့မင်းတို့ကြာနေမင်းတို့လုံနေတာငလေးဆိုင်ဘုတ်ကတော့တက်လိုက်တာဘာလူမျိုးအသိန်းတော်ငလေးဆိုင်ဘုတ်ကတော့လာလိုက်တာဒါပေမဲ့အတွင်းထဲမှာတော့အမလေးအဲ့ဖျားကျောင်းတော့တော့တစ်ခါမသွားတော့ဘူးမလေးငါကြောက်လို့အဲ့ရလူတွေကြည့်ကြတယ်မလေးလေးလေးငါ့အမေဟိုမိမကြည့်လိုက်တာမလေးမင်းပြန်ဆုံးပါထုတ်လိုက်ပါအဲဒါမျိုးတွေရှိနေတယ်ဟုတ်ပြီတော့ဒါကျွန်တော်တကယ်ဖြစ်တဲ့တရားပြောပြောဘာဖြစ်လို့လဲအသိန်းတော်ထောင်တာမကောင်းတာကောင်းတယ်ဒါပေမဲ့ဘသူထောင်တဲ့အသိန်းတော်လဲဖယားရဲ့အကြံစီနဲ့ထောင်တော့တင်းတော့လားလူရဲ့အကြံစီနဲ့ထောင်တော့တင်းတော့လားအဲ့ဒါအရေးကြီးတယ်ဒါပေမဲ့ဘာပြောလဲမင်းတို့ကြံတယ်ငါကြံတော့မတူဘူးပါတဲ့မင်းတို့ကြံတယ်ထောင်တော့မင်းတို့မလို့ရှင်းတာဆိုတော့ဒီနေ့ပြောချင်တာအဓိကတော့ဘာပြောချင်လဲဆိုဖယားတကယ်ဟာသူ့ရဲ့အကြံစီနဲ့ကဘာကိုဖန်ဆင်းတယ်သူ့ရဲ့အကြံစီနဲ့လူသားကိုဖန်ဆင်းတယ်သူ့ရဲ့အကြံစီနဲ့ကျွန်တော်တို့ကိုဟိုးဒုက္ခရောက်တဲ့တိုင်းပြည်ကနေကျွန်တော်တို့ကိုဘူးတင်ထုတ်လာကြပြီကျွန်တော်ဒီနေ့ရောက်လာကြတယ်ဟိုမှာလဲကျွန်တော်တို့မှာဟုတ်တယ်နော်ပြဿနာရှိလို့ကျွန်တော်လာကြတာပဲကျွန်တော်မှတိုင်းပြည်ရောက်စရာတိုင်းပြည်ရှိတာပဲအားလုံးကိုမေးတယ်မင်းတို့ဘယ်နိုင်ငံလာလဲဆိုမြန်မာနိုင်ငံကလာတယ်ဗမာနိုင်ငံကလာရလားအခုအမျိုးမျိုးခေါ်ကြပါဘာမာလို့လဲပြောတယ်မြန်မာလို့လဲပြောတယ် whatever ခြိုက်ကိုပြောဒါပေမဲ့ဒီနိုင်ငံကလာကြတယ်ဘာဖြစ်လို့မင်းတို့ကနိုင်ငံမရှိရှိတယ်ဘာဖြစ်လို့မင်းတို့ဒီလိုလာလဲငါတို့မှဟိုမှာဒုက္ခတွေရှိလို့လာကြတာဟုတ်ပြီဘုရားသခင်ကဘာလို့လဲဖြန့်ပေးလိုက်တယ်ပို့ပေးလိုက်တယ်ကျွန်တော်ဘာဖြစ်လို့ပို့ပေးတာလဲဖယားကသူ့မှာကြီးမားတဲ့အခြေအနေနဲ့ကျွန်တော်ရောက်ဆရာကိုပို့လိုက်တာဖြစ်တယ်
ဒါပေမဲ့ဖခင်ရဲ့အကြံစီကိုကျွန်တော်တို့ကမသိဘူး။ညောင်းချမ်းစာဘာပြောလဲဆိုတော့ကျွန်တော်သိခွန်ရတဲ့နှုတ်ပတ်တော်လေးကျွန်တော်ပြောတဲ့နှုတ်ပတ်တော်ဒီကျွန်တော်လေ့လာပြီးတော့လူတွေနားထောင်ကောင်းအောင်ခွန်ရအောင်ပြောတဲ့နှုတ်ပတ်တော်မျိုးကျွန်တော်ပြောတဲ့နှုတ်ပတ်တော်တိုင်းကျွန်တော်အသက်တာမှာအသက်ရှင်တဲ့နှုတ်ပတ်တော်ကိုကျွန်တော်ပြောတယ်။ရင်းမိခန်းကြီး33တုံတန်လူတိုင်းလွတ်ရပါတယ်။ငါ့ကိုခေါ်လို့ငါထူးမယ်။ကြီးတော့ရတင်မသိနဲ့အောင်နင်းနေတော့ရဘာဖြစ်လဲငါပြအောင်မယ်ဘယ်သူကပြမှာလဲဖခင်ကပြမှာတရားဟောဆရာကပြမှာမဟုတ်ဘူးအဲ့တော့ကျွန်တော်ခွဲခြားတတ်ဖို့လိုတယ်ကြီးတော့ရတဲ့နင်းနေတဲ့ຢာတွေကိုငါကထပ်ပြီးမင်းတို့ကိုငါပြအောင်မှာကျွန်တော်မမြင်ဘူးကျွန်တော်တို့ခုကျွန်တော်ဘာမှမမြင်ကျွန်တော်ကအဲ့ဒါကြောင့်မသက်စက်တဲ့မှာမင်းတို့ကမြင်ရနဲ့မမြင်ဘူးတဲ့ကြားရနဲ့မကြားဘူးမတဲဆက်သုံးဆက်သုံးမှာပြောတာမြင်လားဆိုတော့လေမြင်ပါဘာမြင်လဲဆိုဘာမှလည်းမမြင်အဲ့လိုဖြစ်နေတယ်ဆိုတော့ဒီနေ့ဒါကြောင့်ကျွန်တော်ဘုရားသခင်ကသူ့သားမိတွေသူချစ်တယ်အကြောင်းကျွန်တော်အမြဲတမ်းပြောတဲ့စကားလေးရှိကျွန်တော်တို့ကိုဘုရားသခင်ဒီနေ့ update လုပ်ပေးခြင်းတယ်အဲ့ update လုပ်ရမှာသူ့ရဲ့အကြံစီအလိုတော်လေးကိုသူထည့်ခြင်းတာအခုလူတိုင်းကျွန်တော် update လုပ်တယ်မလုပ်လို့မရဘူးကျွန်တော်အမြဲတမ်းပြောတယ်ကျွန်တော်အိမ်မှာသုံးတဲ့ပစ္စည်းတွေမတူတော့ဘူးအရင်တော့ဒီပစ္စည်းတွေဘူးမှမသုံးဘူးအရင်တော့ပစ္စည်းတွေဘူးမှမသုံးဒီမှာအခုကြည့်ရတာအကုန်တစ်တည်းကြီးပဲဒီနေ့ပေါ်တဲ့ပစ္စည်းတွေပဲကုန်ထဲတာဟာအင်းကြီးကလုံရဲ့အနည်းငယ်ဆောက်တဲ့အိမ်ဖြစ်ကောင်းဖြစ်မယ်မေးပြီဒါပေမဲ့သုံးတဲ့ပစ္စည်းသွားကြည့်လိုက်အကုန်လုံးဒီနေ့မှဝယ်တဲ့ပစ္စည်းတွေပဲဟိုမှာတီဗီဆိုမှာအပြားလေးဒါမနေ့တည်းမှာပေါ်တာအရင်တော့အတော်ကြီးမလေးလူ၁၀လောက်မှားတယ်နော်လက်မ20လေးလူရောက်20လောက်မှားတယ်အလေးကြီးပဲဟုတ်လားဒါပေမဲ့ဒီနေ့သုံးလို့ရလားမရဘူးသုံးတယ်လို့ရှိလားမရှိတော့သုံးလို့ကိုမရမယုံသုံးကြည့်ဘာလို့လဲ analog နဲ့ digital မှာအများကြီးပြောင်းသွားပြီရုပ်ကစားထွက်တဲ့ရုပ်ကစားမတူတော့ဘူးဆိုတော့ပြောချင်တာကဒီ channel material စအားလုံးကျွန်တော် update လုပ်အတိတ်ကအရေးကြီးကျွန်တော်တို့ဝိညာဉ်ရ update လုပ်လို့ရတယ် hallelujah အဲ့ဒါအရေးကြီးတယ်ဒါကြောင့်ထာဝရတည်တန်ဖို့ရှိရကျွန်တော်လည်းမှာဝိညာဉ်ဖြစ်တယ်ဘာလို့ကျွန်တော်တို့မြင်နိုင်မြင်လားဆိုတော့မမြင်တော့ဘူးမင်းတို့ကမြင်ရတယ်မမြင်ဘူးနဲ့ကြားလားဆိုလဲကြားလို့မကြားလို့မကြားဘူးလေကျွန်တော်ပြောပြီးသားဟုတ်ကဲ့ဖခင်ကြီးဘာလို့လဲကျွန်တော်တို့ရှေ့မှာဖခင်ရဲ့အကြံစီတော်တော်လေးဝင်မဝင်တာမဝင်ရင်မကြားတော့ဘူးရောက်ဒီနေ့ဖခင်ကြီးကဘာလို့လဲကျွန်တော်တို့ဟိုဒီဝိညာဉ်ရအောင်အပ်ပြီးလုပ်ပေးနေတယ်ဆိုရိုးရိုးလေးပဲလူကဖခင်ရဲ့ purpose ကဖခင်ကလူကိုဖန်ဆင်းတာသူ့ရဲ့အကြံစီကြီးမားတဲ့အကြံစီဖန်ဆင်းပြီးတော့သူ့ရဲ့အလိုတော်လေးကိုသူကထည့်ချင်ဒါမဲ့လူကဘာဖြစ်လဲကျင့်ချင်းအမိတာဝင်သွားတယ်အဲ့ဒီကစပြီလူကဖခင်နဲ့Jesus is one way to တလားနေဒီလိုသွားတာဒီနေ့ခရိယန်နဲ့ခရစ်တော်နဲ့ဒီလိုသွားနေတာလူတွေကမသိဘူးဒီလိုသွားနေတယ်ထင်တာမဟုတ်ဘူးဒီလိုသွားနေတာဒါကြောင့်မလို့တော်တော်များကျွန်တော်ကြားဘူးလေအခုမနေ့နေ့ရပဲကျွန်တော်ဩစတြေးလျနိုင်ငံစစ်တီမှာနေတဲ့အန်ဒီဒီယောက်သူကယုံကြည်သူပဲချင်းမျိုးမျိုးဖြစ်တယ်ဒါကတော့ I think 50 over 50ကိုထားလိုက်ပါဒါပေမဲ့သူရတဲ့သူ့ယောက်ျားက Australian ဖြစ်တယ်ကျွန်မစဉ်းကျင်တယ်တဲ့အိမ်ထဲမှာယုံကြည်ခြင်းကမလို့သူတို့ဖြူရရတဲ့ဖခင်မယုံတော့ဘူးဖခင်မယုံတာမဟုတ်သူ့ယောက်ျားပြောတဲ့စကားသိကောင်းတယ် I believe in Jesus သူ့ယောက်ျားပြောတဲ့စကားတော့ I believe in Jesus I don't believe in Christianသူပြောတာရှင်းတယ် I hate Christian တဲ့လားအဲ့စကားဘာလို့ပြောလဲဆိုကျွန်တော်အိန္ဒိယနိုင်ငံမှာရှိတဲ့မဟာဓမ္မကံကြီးလည်းပြောခဲ့ဘူးတဲ့အဲ့စကား I love Jesus I hate Christian ဘာလို့သူလို့ပြောတာလဲခရစ်ယာန်နဲ့ခရစ်တော်နဲ့ဒီလိုသွားနေတာလေဒီလိုသွားနေတာဒါကျွန်တော်ဒီတိုင်းမဆိုးလို့ပါဘူးတကယ်ခရစ်တော်ရဲ့ဝိညာဉ်ကိုရတဲ့သူကအဲ့လိုမဟုတ်ဘူးလူကသိတယ်လူမှာဝိညာဉ်ရှိလူထဲမှာဝိညာဉ်ရှိတယ်ဘယ်ဘာသာဝင်ဖြစ်ဖြစ်ဘယ်လူမျိုးဖြစ်ဖြစ်ဟိုထောပတ်စားတဲ့အဖြူပဲဖြစ်ဖြစ်ငပိအစားတဲ့ဘာမှမဖြစ်လူမှာဝိညာဉ်ရှိလားရှိတယ်သိတယ်ခရစ်တော်ဝိညာဉ်ရှိတယ်လို့ခရစ်တော်ဝိညာဉ်ရှိတယ်လို့ခေါ်တယ်ကျန်လို့ခရစ်ယာန်နဲ့ခရစ်တော်နဲ့ဒီလိုသွားနေတာခရစ်တော်မရလေဝိညာဉ်မရလေခရစ်ယာန်ကသူသွားနေတာတလားဒါကြောင့်လို့ဒီနေ့ဘာဖြစ်လာလဲဆိုတော့ပြဿနာအများကြီးတက်ကုန်ကြပြီဒီနေ့ခရစ်ယာန်ကရှုပ်ရှက်ပြီးခတ်နေတာခရစ်တော်ကရှင်းရှင်းလေးပြောတယ်
ဒါကြောင့်ကျမ်းစာလည်းဗာပြောလဲဆိုဘုရားအရှင်းနေတော့ခရစ်တော်ရဲ့ဝိညာဉ်ကိုမရတဲ့သူကခရစ်တော်နဲ့ဆဆိုင်ဘူးအဲ့ဒီနှုတ်ပတ်တော်လောက်ရှင်းလင်းပြတ်သားနေတာအဲ့ဒီနှုတ်ပတ်တော်ပဲဗျာဘယ်တရားဟုတ်ဆရာမလာပြီးအနတ်တိတ်ပဲဖွင့်မေးဆရာဟုတ်မလို့ဘုရားကနားမလည်မှာဆိုလို့လူတွေလာပြီးတော့ရှုပ်မှာဆိုလို့ဘုရားကသူ့သားသမီးအားလုံးကိုရှင်းရှင်းလင်းလင်းပြောတာငါရဲ့ဝိညာဉ်ကိုမရရင်မင်းတို့ငါနဲ့မဆိုင်ဘူးတော့ဒါပဲဒီနေ့ရှင်းရှင်းလင်းလင်းအဲ့တော့ကိုယ့်ကိုပြန်ဆန်းစစ်ငါခရစ်တော်ရဲ့ဝိညာဉ်ရပြီလားဒါကြောင့်ကျွန်တော်တိုက်ပြီးတော့ကျွန်တော်ပြောပြကျွန်တော်ချစ်တယ်မြင်တာလေကျွန်တော်ဘုံမှာပြီးသားတွေကိုကျွန်တော်ချစ်တယ်ဘုံမှာတိုင်းပြည်ကိုချစ်တယ်ကျွန်တော်ဝိညာဉ်ရှိတဲ့လူတွေအားလုံးချစ်ကျွန်တော်လိုက်ကြည့်အကျွေးဆက်နေတာကျွန်တော်ကျေးဇူးဆက်နေတာပေါ်လို့ကဘာပြောလဲယောမတစ်ထဲမှာလူမျိုးမျိုးတို့ရဲ့ကျွေးတွေငါ့ဘုံမှာတင်နေရှိတယ်ဒီတိုင်းပဲကျွန်တော်ဘာမှမပြီးသားအကျွေးတွေအားလုံးကျွန်တော်မှာတင်နေရှိတယ်လို့ကျွန်တော်ခံယူပြီးဒီနေ့ကျွန်တော်လိုက်ပြီးပြောနေတာခရစ်တော်ရဲ့ဝိညာဉ်ရပြီလားကျွန်တော်လိုက်អော်နေတာဟာကျွန်တော်တို့ကဘယ်နှခုနဲ့ကဘောလုံးငယ်ဖြစ်ပါလဲဘယ်အသိတော့မှမဟုတ်လို့ဆောင်ဘုမအဲ့မဲ့အဲ့ခင်ဗျားမပြောနဲ့အဲ့မို့လို့ဆောင်တာလေဘုရားကြောင့်မမှန်တက်တာလေအလူငွေတက်တယ်မပြောနဲ့ခင်ဗျားအဲမှာခရစ်တော်ဝိညာဉ်ရပြီဒီနေ့ကြည့်ဦးမယ်ကျွန်တော်ပြောမယ်ကျွန်တော်ပြောပြီเนาะကျွန်တော်လာတာအယောင်စီတိုင်းရဲ့ဝိညာဉ်အပြည့်လို့ကျွန်တော်လာခြင်းဖြစ်တယ်ဟာလေလုယာကျွန်တော်ချစ်လို့လာပြတာချစ်လို့လာပြောတာကျွန်တော်ကတော့ကျွန်တော်လည်းမှာ full ပဲကျွန်တော်ကပြောပြီ Unshakeable Kingdom နဲ့မှာကျွန်တော်နေနေတာမလုံနိုင်တဲ့နိုင်ငံနဲ့မှာကျွန်တော်နေနေတာအဲ့နိုင်ငံဒီထဲမှာရှိတယ်အခုကမ္ဘာကြီးကလုံနေပြီမငရင်ကလည်းလှုပ်မုန်တိုင်းကလည်းလှုပ်မှလာလာလာလေးစီးပွားရေးကလည်းလှုပ်အကောင်လုံးကတဲတဲတွေကြီးပဲကျော်လေပြောတာဆရာဆွတော်မောင်ကျွန်တော်တို့ရဲ့အလုပ်ကလည်းဘယ်နေ့ဘယ်နေ့အလုပ်ကြီးကရက်သွားမသိဘူးလေဟိုအိမ်ကလည်းဝယ်တာကားကြီးကလည်းဝယ်တာလည်းအလုပ်ပြုံတော့ပေးပြီအဲကြီးကြီးကြီးအလုပ်လုပ်လုပ်နေတာယေရှုကညီတဲ့ချင်းပေးခဲ့ထားခဲ့ပြီလို့ပြောလာကြလားပြောတယ်လူသားအလုံးတွေငါ့ရဲ့ညီတဲ့ချင်းဘာဖြစ်လဲပေးပြီးပြီခရီးကညီတဲ့ချင်းရလားမရခရီးနဲ့ပြောလိုက်တော့ချိန်ချင်းနဲ့လွတ်ပြီးပြီးယေရှုအားဖြင့်ကျွန်တော်ကလွတ်ပြီးမယ်လုံနေရလုံနေရ No ကျွန်တော်မနေ့ကပြောပြီးပြီဒီနေ့လည်းကျွန်တော်ပြောပါတယ်ဥပမာကျွန်တော်ပြောပြမယ်ကျွန်တော်ဒီကနေပြီးတော့ဒီမှာရှိတဲ့ဆရာကြီးရှိကိုကျွန်တော်ကပိုက်စာဒေါ်လာ2000လွှဲလိုက်တယ်ဆရာကြီးကျွန်တော်ဒီမှာဆရာကြီးတွေ့ကျွန်တော်ဒေါ်လာ2000ကျွန်တော်ဘဲကောင်းတွေကလွှဲပြလိုက်ပြီးဆရာကြီးတံပင်းနဲ့ကျွန်တော်ဘဲကပို့လိုက်ပြီးဆရာကြီးကသွားပြီးတော့ကျွန်တော်လွှဲလိုက်တဲ့နေရာမှာသွားပြီးတော့ပတ်စံကိုသွားထုတ်ယူပြီးဆရာကြီးလက်ထဲရောက်မှကျွန်တော်ဒီကပို့လိုက်တဲ့နေရာကဆရာကြီးကလက်ခံရရှိတာဖြစ်တယ်ကျွန်တော်ကပို့လိုက်ပြီးတော့ဆရာကသွားမထုတ်ရင်ဆရာလက်ထဲမရောက်ရင်ကျွန်တော်ဘယ်တော့ပဲပို့ဖို့အဲ့ဒါကပတ်စံကဆရာကြီးလက်ထဲရောက်ပြီးလို့ပြောလို့ရလားမရဘူးကိုယ်လက်ထဲရောက်လာမှကိုကအဲ့ပတ်စံကိုရတာဒီတိုင်းပဲယေရှုကခြင်းကြီးနဲ့အားလုံးလွတ်ပေးလိုက်ပြီးတဲ့တိုင်ပေါ်မှာဂလာတိ3:33ကျွန်တော်လည်းအဲ့နောက်ဘက်တော့နေတယ်ဖတ်နေတယ်ကျွန်တော်လည်းစင်ကြနေတယ်ဒါမဲ့ကိုတက်တာထဲမှာတကယ်လက်ခံရရှိမှအဲ့ဒီယေရှုလို့တဲ့ခြင်းကြီးကကျွန်တော်တက်တာမှာလွတ်မြောက်တာဖြစ်တယ်။အာမင်။အဲ့ဒီနှုတ်ကွတော်ပဲတတာအော်နေလို့မရဘူး။ဒီနေ့ခရစ်ယာန်တော်များနှုတ်ကွတော်အရင်အော်တတ်တယ်။အမလီဘယ်နှုတ်ကွတော်ဘယ်လိုပြောတာ။ဘယ်နှုတ်ကွတော်ဘယ်လိုပြောတာအမလီလီလီ။နှုတ်ကွတော်ကပြောတတ်တယ်ညာမဟုတ်ဘူး။နှုတ်ကွတော်ကအသက်တာမှာအသက်ရှင်ဖို့ရည်ကြည်တယ်။အာမင်။ရှောက်ချက်ပြီးပြောတာလူတိုင်းပြောလို့ရတယ်။အဲ့ဒါခရစ်ယာန်မှာမဟုတ်ဘူး။လူတိုင်းစာတတ်တယ်။တကူတခြားဘာသာဝင်တွေကငါတို့နဲ့မဆိုင်လို့မဖတ်တာဒီစာအုပ်ကို။မဘိုးတော်ဘာသာဆိုသူ့ကျမ်းညာအထူးကြီးဒီကျမ်းစာနဲ့ပါပါလေသူတို့လည်းဖတ်ပြီးပြောလို့ရပါလေ။လူတိုင်းစာတတ်တယ်။ဒါမဲ့အရေးကြီးတာအသက်တာတွေမှာအသက်ရအောင်ခံစားရမှာအဲ့ဒီဟာကကိုယ်နဲ့သက်ဆိုင်တာတကယ်ခံစားပြီးတကယ်လုံးရောက်တာဖြစ်တယ်။ဒီအောင်ဒီနေ့ရောက်စတဲ့ကျွန်တော်ပြောချင်တာဘာလဲဆိုယေရှုကမှလည်းလွတ်ပေးပြီးကျွန်တော်တို့အဲ့ဒီ level တကူကိုတင်တင်တယ်။အခုခရစ်ယာန်တော်များက level တကူမှရပ်သွားပြီ။ဒါကြောင့်မလို့ကျွန်တော်ဘာဖြစ်နေလဲဆိုဘာလို့မှလည်းမသိဘူးကိုယ့်ကိုယ်လည်းသိလွတ်လာအားလုံးမေးချင်းလွတ်တယ်လို့မလွတ်တယ်လို့ဆရာတွေဖိတ်ပြီးတော့ဟောရီဗိုင်ဗယ်ဆပ်ပြီးတယ်လို့မတရားဝပွဲတွေလို့ကျောင်းတော်တင်နေလို့တကယ်လွတ်မြောက်လာခွန်အားရတယ်မဟုတ်ခွန်အားရတာမပြောနဲ့လွတ်မြောက်လာဘဝပြောင်းသွားလားအသက်ကပြောင်းသွားလားခွန်အားရတာလားပြောဒီနေ့ခွန်အားရမယ်ချိန်မဟုတ်ဘူးဒီနေ့နောင်တရမယ်ချိန်ဖြစ်တယ်ဟာလေလုယာအာမင်နောင်တရနဲ့ခွန်အားရနဲ့မတူဘူးခွန်အားရတာနှစ်ပတ်ပဲခံတယ်ခွန်အားရတာနှစ်လပဲခံတယ်နောင်တတကယ်နောင်တနဲ့နောင်တရပါလူကထာဝရပြောင်းလဲသွားတာဖြစ်တယ်ဒါကြောင့်လို့ယောဟန်ကလည်းဗာပြောလဲနောင်တရကြတော့တဲ့ယောဟန်ကမှယေရှုထားလာတယ်ဗာပြောလဲယေရှုအရှင်ဆုံးတရားဟောတယ်နောင်တရကြတော့
နောင်နဲ့ရနဲ့ခွန်အားရကြလို့မပြောဘူးလေရောရလာတော့ဟေးခွန်အားရကြလို့လာဗတိဇံအောင်ခံခွန်အားရလာငါနှစ်ချက်ကပေးမယ်မပြောဘူးနောင်တပဲရခိုင်းတာယေရှုတော်လည်းနောင်တရခိုင်းတာဒါပဲဆိုတော့ဒီနေ့ကျွန်တော်တို့နောင်တနဲ့ဘုရားသခင်ရှိတော်ဝင်ရတဲ့ချိန်ရောက်လာပြီဘာလို့ကျွန်တော်ဝိညာဉ်ရဘုရားခင်အပြည့်လို့ပြီးချင်တယ်ကျွန်မမြင်တဲ့ຢာတွေများကြီးပဲမမြင်ဘူးကျွန်တော်တို့ကြားဆိုကြားလို့တော့ရှိတာပဲဘာမှမဖြစ်ဒီဘက်နာဝင်ဒီဘက်နာထွက်တော့ဒီအောင်ဒီနေ့ကျွန်တော်ပြောပြချင်တယ်ဘုရားခင်ကျွန်တော်တို့ကိုဘာဖြစ်လဲအပြည့်လို့ပြီးနေတယ်ဒီနေ့ဝိညာဉ်ရအပြည့်လို့ပြီးချင်တယ်ဒီထဲထဲမှာဒီအိမ်ကြီးထဲမှာဘုရားခင်ကဘာပြောလဲဆိုတော့နောင်တီမဲ့အရာတဲ့အရင်အိမ်တော်ထက်တာ၍ဘုံကြီးမယ်ဟာကဲနာခတိကြခန်းကြီးနှစ်ကိုချက်ကြည့်အောင်ဒီလိုပြောတယ်ဟာကဲဟာကဲနာခတိကြခန်းကြီးနှစ်အခန်းငယ်ခုနှစ်ကလေ19ဒါဒီနှုတ်ကလေအများနဲ့ပြောပါလေကျွန်တော်ပြန်ပြောမယ်ဒါလေးကိုဟာကဲအနာဂတိကျမ်းခန်းကြီးနှစ်ငယ်ခုနှစ်19ကျွန်တော်တွေ့အလုံးတူဖတ်ရအောင် ready 1 2 3လူမျိုးပေါင်းတို့ကိုလည်းငါသုတ်အောင်မြည်လူမျိုးပေါင်းတို့နှစ်သက်ဖွယ်သောအရာသည်ရောက်၍ဤအိမ်ကိုဘုန်းနှင့်ငါပြည့်စုံစေမည်ဟုကောင်းကင်ဘုရားအရှင်သာရဘုရားမိန့်တော်မူ၏ရွှေနှင့်ငွေကိုငါပိုင်သည်ဟုကောင်းငင်ပေါ်ရှိအရှင်သာရဘုရားမိန့်တော်မူ၏။နောက်တည်သောဤအိမ်တော်သည်အရှင်အိမ်တော်ထက်ဘုံသာ၍ကြီးလေ၏ဟုကောင်းငင်ပေါ်ရှိအရှင်သာရဘုရားမိန့်တော်မူ၏။ဤအရ၌လည်းငိန်သက်ခြင်းကိုငါပေးမည်ဟုကောင်းငင်ပေါ်ရှိအရှင်သာရဘုရားမိန့်တော်မူ၏။ဟာလေလုယာဒီမှာနှစ်အိမ်ကိုပြောတယ်အငယ်ခုနှစ်မှာဗာပြောလဲလူမျိုးပေါင်းတို့ကိုတဲ့ငါလုံမယ်တဲ့ပြီးတော့ဗာပြလဲဤအိမ်ကိုဘုံနဲ့ငါပြည့်စုံစေတချက်ပြောတယ်နောက်ပြီးအငယ်ကုန်းမှာဗာပြောလဲနောင်တည်သောအိမ်လို့ပြောတယ်ဟုတ်လားအရင်အိမ်နဲ့နောင်အိမ်မတူဘူးကျွန်တော်ဒါလေးကိုဒီနေ့ focus လုပ်ချင်တယ်ဟုတ်ပြီနော်အရင်အိမ်နဲ့နောင်သူကနောင်တည်သောဤအိမ်တော်ဒီအရင်အိမ်တော်ထဲတဲ့ဗာပြလဲတာရွေးဘုံကြီးလိုက်မယ်တကယ်ကြီးအဲ့ဒါကျွန်တော်ဟုတ်လားပြောခုနဟာလေးပြန်သွားမယ်အာဒံကဘုံပြောက်သွားတော့ဘာဖြစ်သွားလဲသွားတာပဲအကုန်သွားတာ glory နော် glory ရရင်ကြီးတယ်ကျွန်တော်တက်တာမှာဘုံရရင်ကြီးတယ်ယုံကြည်သူဆိုတာကျွန်တော်ပြောရမယ်ကျွန်တော်ခုနလေးပဲပြောပြပါမယ်နော်ခုနလေးကျွန်တော်ပြောပြပြီအမြင့်ဆုံးသောအနန္တတကောရှင်ဘုရားရဲ့သာသမီတွေကျွန်တော်တို့ကအမြင့်ဆုံးသောအနန္တဘုရားရှင်ဖျားတာသမီးကြီးပြောပြီးကျွန်တော်တက်တာကအနှိမ်ဆုံးရောက်နေတဲ့သူမဟုတ်သေးဘူးဗျာမဟုတ်သေးဘူးအမြင့်ဆုံးသောဖျားအနန္တဘုရားရှင်ဖျားဘယ်သူမှသူ့နိုင်လို့မရတဲ့သူအနန္တဆိုစကားဒီလိုပြောတာပါဠိမှာပြီးတော့ဘာပြောသလဲငါမတပါးတဲ့အခြားသောဖျားမရှိဘူးတဲ့ဖျားကအကုန်ပြတ်ပြောတာအဲ့ဒီတာသမီးကြီးကျွန်တော်တို့ကဖြစ်ပြီးကျွန်တော်တို့ကဘာဘုံမရှိဘုံ less ကျွန်တော် glory ပါ glory မှမရှိဒီနေ့ခရီးရတယ်ဘာဖြစ်လို့လဲဒီနေ့ရိုးရိုးလေးပဲကျွန်တော်ပြောပြမယ်အဓိကကခုနကျွန်တော်ပြောတယ်ဒီအိမ်လို့ပြောတာဒီအိမ်ကိုပြောမှာမဟုတ်ဘူးဒီအိမ်ကိုပြောတာဘုရားသခင်ကကျွန်တော်အများနဲ့ပြောတယ်ဘုရားသခင်စိတ်ဝင်စားကျွန်တော်ဒီအိမ်မှာစိတ်ဝင်စားတယ် hallelujah ရောက်တက်ကောခန်းကြီးသုံးပါလေဘာပြောလဲတင်းတို့ဟာတဲ့ငါချင်းဝတ်တယ်ဗိမာန်တော်ဖြစ်တယ်ဒါကဗိမာန်တော်ဘုရားသခင်စိတ်ဝင်စားဒီဗိမာန်တော်လူတွေစိတ်ဝင်စားတာကကျွန်တော်တို့တိဆောက်ထားတယ်ကျွန်တော်လူမျိုးတိဆောက်ထားတယ်ဗိမာန်တော်ဟိုဘုရားကြောင့်အဆောက်ဦးနော်ဘုရားကဒီအဆောက်ဦးဘယ်ဒီကိုစိတ်ဝင်စားအောင်ဒီဗိမာန်တော်ကိုစိတ်ဝင်စားတာဒါကြောင့်ကျွန်တော်ဒီမှာဒီနေ့အရာကြီးဖြစ်ဒီအိမ်ကိုဘာဖြစ်လဲဘုံနဲ့ပြည့်စုံမယ်ဘာဖြစ်လို့ကျွန်တော်ကဘုံရှိတော့မရှိလို့ဘောရှင်းရှင်းလေးပဲဟုတ်တယ်မတင်းအကောင်တော့ပတ်စံပြည့်ချင်တယ်ဘယ်သူကပတ်စံထပ်ပြီးထပ်ထည့်ပေးစရာလိုသေးလားမလိုဘူးလေပတ်စံထည့်ခိုင်းတော့ဘာပဲထည့်ခိုင်းတာလဲလိုလို့ထည့်ခိုင်းဟုတ်တယ်မလားပိန်တော့ပတ်စံလေးညောင်းလို့အမြိုင်းရထထဲကြမလို့ဘူးဒီတိုင်းမှာကျွန်တော်ဒီထဲမှာဘုံမရှိဘူးသူ့သားသမီးတွေဘုံပြောင်းနေတယ်ကျောင်းနောင်တီတော့အိမ်ရတဲ့အရင်အိမ်တော်တဲ့ဘာဖြစ်လဲတာရွေးဘုံချင်းပဲဒီနေ့အရာလေးကိုကျွန်တော်တို့နည်းနည်း higher level လေးကျွန်တော်တက်ရအောင်ညာနောက်အမြင့်ဆုံးသောဘုရားသားသမီးတွေပြောပြီးတော့နည်းနည်းမြင့်မြင့်လေးကျွန်တော်တွေးအောင်မြင့်မြင့်လေးကြံပြီးတော့နည်းနည်းမြင့်မြင့်လေးကျွန်တော်သွားရအောင်ကျောင်းယုံကြည်သူတွေကပြောအမြင့်ဆုံးသောဘုရားသားကြီးအောက်ထဲမှာသွားရောက်အောက်ထဲမှာပဲ fighting နေပြင်းနေကြတယ်
မဟုတ်သေးဘူးအောက်ကိုပဲကြည့်ပြီးတက်ရှင်တာဘာလို့လဲကျွန်တော်အမြဲပြောတယ်မျက်စိလုံးဝင်တာလည်းအောက်ပဲကြည့်တာဘာလို့လဲငှက်ထဲမှာနော် ego no ego ကအောက်ကိုကြည့်ပြီးတက်ရှင်တာမဟုတ်ဘူးထာဝရဖျောင်းမျောနေတဲ့သူကတဲ့အားပြည့်တယ်တဲ့ရွှေလင်းသားကလေးတို့အတော့အဲ့ဒါ ego ထာဝရဖျောင်းမျောနေတဲ့သူကအောက်ကြည့်ရလားအပေါ်ကြည့်ရလားအဲ့ဒါဒီကအပေါ်ကြည့်တာအောက်ကြည့်တာဘာလို့လဲမင်းတာလဒါလဒါပြောင်းလဲပြောင်းပြောင်းလဲပြောင်းကျွန်တော်နားလဲကြတာမင်းတက်တယ်ဒုက္ခလင်းတာလဒါလဒါအဲ့ဒီမင်းတက်ဆိုတမျိုးထင်ကုန်ငါတို့ဆော်ရတယ်လို့ဖြစ်ကုန်လင်းတာလို့ပြောလဲလဒါလဒါဟုတ်ပြီနော်လင်းတာဆိုရင်ဆိုအတိတ်အတန်အမျိုးမျိုးထွက်နေတော့တမျိုးဖြစ်သွားအောင်ဆိုတော့အောက်ကိုကြည့်တာဘာလို့လဲတိတ်ငယ်ကအောက်ကြည့်လားမကြည့်ဘူးထောင်ရဖျောင်းမျောနေတယ်သူအမြဲတမ်းအားပြည့်နေတာသူ့ရဲ့အတောင်တွေကအမြဲတမ်းအားပြည့်နေတယ်ပြောချင်တာကလည်း तू आर fresh ပဲကွာတော့ဒီနေ့ကျော်ပြောမယ်ကျွန်တော်အမြင့်ဆုံးသောဘုရားသားသမီးတွေကျောင်းနဲ့အပေါ်ကိုကြည့်အောင်အပေါ်ကိုတက်ရအောင် hallelujah ဒီအောက်ထဲမှာပဲဟာဘယ်လိုလုပ်လုပ်ကြိုက်စားတော့မလဲဟာဘယ်လိုနေထိုင်မလဲဟာဒီထဲမှာပဲကျွန်တော်ပြဿနာတွေ no message ကျွန်တော်အပေါ်ကြည့်အောင်ဒီနေ့ချင်းမရှိတော့ဘူး။ဒါကြောင့်ဘုရားသခင်ဘာဖြစ်လဲ။ဒီအိမ်တွေကိုနောက်တီမဲ့ငါအိမ်တွေကိုဘုံသားကြီးပြည့်စင်မယ်။ဘုံကြီးစင်မယ်။အဲ့တော့ဒီအိမ်ကိုဘယ်လိုလုပ်မလဲ။ရိုးရိုးလေးပဲကျွန်တော်နောက်ကျမ်းစာတစ်ခုသွားမယ်။ယောဘဝတ္ထုခန်းကြီးဒါကျွန်တော်အများနဲ့အများနဲ့ပြောနေတဲ့နှုတ်ပတ်တော်လေးပါနော်။ဒီနေ့လည်းဒါဝိညာဉ်တော်ကဒီရောက်ပြောခိုင်းတာအတွက်ကျွန်တော်ဒါလေးကိုအခုပြန်ပြောတာဖြစ်တယ်။အပိလုပ်ပေးခြင်းနဲ့ဖျားကဒီအိမ်လေးကိုအပိလုပ်ပါဆိုဒီအိမ်လို့ပြောအထဲမှာဝိညာဉ်ကိုအပိလုပ်ပေးခြင်းနဲ့ဖြစ်တယ်ယောဘဝတ္ထုခန်းကြီး20ငွေ23ကိုကြည့်အောင်ယောဘနော်ယောဘဟုတ်တယ်ချောဟုတ်တယ်ချောငွေ20ငွေကအခန်းကြီး20အခန်းငယ်23ခန်းငယ်23ကိုဖတ်ရအောင်တွေ့ပြီလားတွေ့ကျွန်တော်အားလုံးဒီဖတ်ရအောင်။20နှစ်ငွေ23 23ကနေကျွန်တော်တို့28လောက်ဒီကျွန်တော်ဖတ်ရအောင်။တွေ့ပြီနော် ready 1 2 3အနန္တဘုရင်ထံတော်သို့ပြန်လာလေ။တိဆောက်ခြင်းရှိလိမ့်မည်။တင့်အိမ်မှာဒူးဆိုင်ကိုပယ်ရှားလေ။ရွှေကိုမြင်မှုကဲ့သို့၎င်း။ဩဘရာရွှေကိုမျက်နှာရှိသောကျောက်စစ်ကဲ့သို့၎င်းတုံထားရလိမ့်မည်။ထိုကားအနန္တဘုရင်သည်တင်နိုင်ရွှေရနာတင်300သောငွေပဏာဖြစ်တော်မူလိမ့်မည်တင်းဒီရနာဟောရှင်၌မွေ့လျော်၍ဘုရားရှင်ကိုဖူးမြော်ရသောအခွင့်ရှိလိမ့်မည်တင်းဆွတောင်းသောအခါနားထောင်တော်မူမည်တစ္ဆာဂတိထားသည့်တိုင်တစ္ဆာဝတ်ဖျားသောအခွင့်ရှိလိမ့်မည်တင်းကြံစီသောအကြံစီသည်ထမြောက်၍တင်းသွားသောလမ်း၌ကြောင်းချီထိုးလိမ့်မည်အဘုဆဖယောင်29သူတို့ဘာလို့ဒီခံရတော့ခါတင်းတာချီးမြောက်ခြင်းဟုတ်ပြီနော်တင်းဒီအဲ့မှာမြောက်တာမဟုတ်ရှေ့မှာချီးပါလေနော်ကျမ်းစာဘုရားချီးမြောက်တယ်လို့ပါတယ်ဟုတ်ပြီနော်ဟိုဟိုဘာမှအောင်ဖုန်းကဘိုင်ဘယ်မှာအဲ့မှာသူကမြောက်ခြင်းပဲပါတယ်ဟုတ်ပြီနော်ချီးမြောက်တယ်နော်ဟုတ်ပြီနော်ဆိုတော့ဒီမှာဘာပြောလဲဆိုတော့ဟုတ်ပြီနော်ရပြီနှုတ်ပတ်တော့ဆိုတော့နန္ဒတကူရှင်ထံတော်သို့ပြန်လာတယ်ဘာဖြစ်လဲတိဆောက်ခြင်းရှိတယ်ပြန်လာပြားကြအခုဘာလို့နေရလဲဆိုကျွန်တော်ပြောမယ်ရိုးရိုးလေးပဲကိုအချာစီနဲ့ကိုအမျိုးမျိုးတိဆောက်ခဲ့တဲ့ဒီအိမ်ကြီးကိုဒီဘယ်ဒင်ကြီးကိုပြားတကယ်အခုဖြိုးချအခုကဘာကြီးကလည်း expire ဖြစ်နေပြီကဘာကကြာပြီ expire ဖြစ်တာအခုမှမဟုတ်ကြာလိုက်နှစ်ပေါင်း2019ရောက်လာအဲ့ဒါကဘာကငကိုတဲက expire ဖြစ်နေတယ်ဒါပေမဲ့ဖယားတကယ်သူ့သားမီးကျွန်တော်တို့ကိုစောင့်နေတာ ready မဖြစ်သေးလို့ဒါတော့သိပ္ပံပညာရှင်တွေကကဘာကြီးက expire ဖြစ်နေဘာလို့မပြည့်စည်သေးတာလဲဘယ်ကမပြည့်စည်ရမှာလဲဒီမှာတရတရပြည့်စည်တာမှာချေဦးအခုအရင်တော့ငရင်လုံရင်အိုးနှစ်နှစ်မှတစ်ခါလောက်လို့တာအခုကနေ့တိုင်းကိုလုံနေတော့ယာရီဦးတို့အခုဒီမှာရှေ့မှာတစ်လုံးလားနောက်မှာတစ်လုံးကထပ်ပါလာပြန်မုံတိုင်းကရှေ့မှာတစ်လုံးသတင်းမှာကြော်ညာလို့ရှိတယ်နောက်မှာတစ်လုံးကထပ်လာလိမ့်မယ်ကြည့်ဆိုတော့ဒါတွေကိုကြည့်ကြရပါပဲလေပြည့်စည်ခြင်းရဲ့အရာတွေကအကုန်လုံးမြင်တွေ့လာဆိုကဘာကြီးအကုန်လုံးပြည့်စည်နေပြီဘာမှလုပ်လို့မရအဲ့လိုဘုရားသခင်ဘာလို့လဲအနာနာတကောစင်တာတော့ငါပြန်ငါရှိကိုပြန်လာခဲ့တော့မင်းတို့နောင်တနဲ့လာဒီတိုင်းတော့လာလို့မရဘူး
ဒီနေ့အဲ့ဒါလေးကိုဖျားခဲ့တယ်ဘာဖြစ်လဲတင့်အိမ်မှာရှိတယ်တဲ့နောင်နာမစော်ရီနောင်နောင်နာဘာအနန္တကိုရှင်ထားတော့ပြန်လာလေတီဆောက်ချင်းရှိတယ်ခင်ဗျာပြီးတော့ဘာဖြစ်လဲတင့်အိမ်မှာရှိတဲ့ဒူးဆိုင်ကိုပယ်ရှားပါကဲဒါဆိုကျွန်တော်အဲ့ဒါဆင်ဆင်ပြရအောင်တင့်အိမ်မှာရှိတဲ့ဒူးဆိုင်ဆိုကျွန်တော်တို့ကဘာဒူးဆိုင်ရှိလဲအမျိုးမျိုးမကောင်းတဲ့ဟာတွေစားလို့ရှိတယ်အမျိုးမျိုးတို့ကနှစ်ယောက်တင်တတ်တာကောင်းသဘောပေါက်ပြီကျွန်တော်ရောက်တဲ့ညတွေကမနေ့ညတွေကသူ့ကိုမနေ့ရောဒီနေ့မနေ့ကောနှိမ့်ခင်ရောနော်ကျွန်တော်ကောင်းကောင်းသူ့ကိုမှကျွန်တော်နှိမ့်ခင်ရတော့နှစ်ချိန်ကျွန်တော်မနေ့ရလည်းလုပ်ပြီးဒီမှာလည်းလုပ်ပြီးကောင်းကောင်းသဘောပေါက်ပြီဆိုတော့ကျွန်တော်အသက်တာမှာဒီအိမ်လေးကိုကျွန်တော်ကြည့်ရအောင်ဆိုတော့အထူးသဖြင့်ကျွန်တော်မျိုးရိုးမှာပါလာတဲ့အရာတွေရှိတယ်အဲ့ဒါလေးတွေကျွန်တော်လည်းနားလည်မှုလို့ရတယ်မျိုးဆက်ချိန်ချင်းအမိမှာဆိုရှိရအောင်ချိန်ချင်းကတချို့ဆရာကြီးကဘယ်လိုပြောလဲဆိုတော့နှစ်ခုရှိတယ်ဒီနေ့ကဘာမှာယေရှုကချိန်ချင်းကိုဖျက်ဖေးပြီးလူတွေကပြောတာဟုတ်ပြီနော်ကဘာမှာဒီချိန်ချင်းနဲ့ပတ်သက်တဲ့ဒီ ministry တွေအများကြီးရှိတယ် deliverance ministry တွေအများကြီးပဲအဖြူတွေထဲမှာလည်းရှိတယ်အမဲတွေထဲမှာလည်းရှိတယ်အများကြီးပဲအများကြီးပဲလုပ်နေကြတာဘာဖြစ်လို့ဒီ ministry တွေလုပ်နေရချိန်ချင်းမပြတ်လို့ဘုရားသခင်ကဒါတွေကိုလှုပ်ခိုင်းတာဗောရှင်းရှင်းလေးပဲပြန်မှာတော့ချိန်ချင်းအလုံးလွတ်နေမှာဒီ deliverance ministry ဆိုတာပေါ်လာတာအကြောင်းကိုမရှိဘူးဘာဖြစ်လို့လဲယေရှုကိုမရတဲ့တော့ချိန်ချင်းမပြတ်တာရှင်းရှင်းလေးပဲကျောင်းခရစ်ယာန်တွေကခရစ်တော်ကိုတကယ်ယရလားဘာသာတရားကိုယရလားဂိုင်းကနာကိုယရလားကျမ်းစာကိုယရလားဝိညာဉ်ကိုယရလားအဲ့ဒါကျွန်တော်ခွဲခြားဖို့လိုတယ်ခရစ်တော်ရဲ့ဝိညာဉ်ကိုမရရင်ဘာပြောလဲကျမ်းစာခရစ်တော်နဲ့မဆိုင်ဘူးယေရှုကချိန်ချင်းခံရတာခရစ်တော်ကချိန်ချင်းလွတ်တာဟုတ်လားဟုတ်လားယေရှုကချိန်ချင်းခံရတယ်ဟုတ်လားဟုတ်တယ်လေကျောင်းတလောင်းကလုံးရဲ့ချိန်ချင်းဘုသူ့ကိုတင်လိုက်တာလေယေရှုကိုတင်လိုက်တာခရစ်တော်ကိုတင်တာလားယေရှုကိုတင်တာလားယေရှုယေရှုကိုတင်တာအဲ့ဒါခွဲပြတ်ဖို့လိုတယ်နော်ယေရှုဆိုတဲ့နာမည်ကလူတွေကိုအပြစ်မှာကယ်ချုပ်မိသူဘယ်သူတွေအပြစ်ကျွန်တော်ရှင်းတာအပြစ်အားလုံးကိုသူ့ပေါ်တင်လိုက်တာတင်လာတည်ပြီးတဲ့လူယေရှုကရှင်မင်းရှင်မင်းကဘာလုပ်လဲခရစ်တော်မတူဘူးအဲ့ဒါပေါက်ဖို့လိုတယ်ဒီနေ့ဒီနေ့ခရစ်ယာန်အားလုံးကယေရှုတော်သူတို့ရတယ်တင်တဲ့လူတွေရတယ်ရှင်တဲ့ခရစ်တော်ကိုမရအောင်အဲ့မှာပြဿနာတက်တယ်ကျွန်တော်ရှင်းလားမသိအေးယေရှုခရစ်တော်သောအတိတ်ပဲရှိတယ်ခရစ်တော်ကခရစ်စ်ခရစ်တာအလုံးသိပါတယ်ဆိုယေရှုကတက်တဲ့ပုံမှာရှင်းတဲ့မြတ်ဟုတ်ပြီဒီလောကလုံးရဲ့ချိန်ချင်းတွေသူ့ပေါ်တင်ပြီးတတ်လိုက်တယ်ဆိုအဲ့ယေရှုအတုပဖြစ်သွားဘယ်နေရာသိလဲဘယ်ရောက်လာလဲအတုလဲငရဲရောက်သွားတာအဲ့ငရဲကလည်းဘယ်သူကကယ်သွားလဲခရစ်တော်ကကယ်တာမဟုတ်ဘူးအေးခမဲတော်ကဒါကြောင့်မို့ရောမဩစာခန်းကြီး၈ငယ်၁၁မှာပြောလဲယေရှုကိုလည်းတည်ခြင်းမှာရှင်ပြန်ထမြောက်စေသောဖခင်သခင်ရဲ့ဝိညာဉ်တော်အဲ့ဒါကြီးချေတယ်ဒါကြောင့်မို့ယေရှုနဲ့ခရစ်တော်ခွဲခြားတတ်ဖို့ရည်ကြီးတယ်ဒါမဲ့ကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့အပြစ်ကိုကျွေးတယ်အားလုံးကိုဒီလူသားယေရှုကခံပြီးတဲ့အတွက်ကျွန်တော်တို့ကကျွန်တော်တို့ရဲ့ဂျေဇုရှင်ဖခင်သခင်ကျွန်တော်တို့ဒါကိုကျွန်တော်တို့ခံယူတယ်မှန်တယ်ဒါပေမဲ့ဖခင်ကခွဲထားတာယေရှုကချိန်ချင်းခံတဲ့သူဖြစ်တယ်တက်တယ်ပေါ့ချိန်ချင်းယေရှုကချိန်ချင်းခံတာခရစ်တော်ကချိန်ချင်းခံတာမဟုတ်ဘူးခရစ်တော်ကဘာဖြစ်လဲအဲ့ဒီချိန်ချင်းကလေလွတ်ပြေးတာဖြစ်တယ်အဲ့ဒါကိုတို့နားလည်ဖို့လိုတယ်ဒီနေ့ကျွန်တော်မရှင်ခရစ်ရတယ်အဲ့ဒါကိုခရစ်ရတယ်အားလုံးဘာဖြစ်လဲယေရှုတက်တယ်ပေါ်မှာတည်ပြီးပြီငါတို့နဲ့တည်ပြီးငါတို့နှစ်ချင်းခံပြီးငါတို့နှစ်ချင်းကတော့ယေရှုနဲ့တူငါတို့တည်ပြီးပြီဟုတ်ပြီယေရှုနဲ့တည်ပြီးယေရှုနဲ့ခရစ်တော်နဲ့တူရှင်းပြီလားဒါကြောင့်ပေါလုကဘာပြောလဲပေါလုကချိန်ကြီးရှင်တော့ပေါလုကအချိန်တည်းမှနေတယ်လူသူ့နာမည်ကကျွန်တော်ဗာလဲရှော့ရှော့လူလူတွေကိုလိုက်တက်နေတာမှတ်တာလူကိုတတ်တယ်မနာလို့တဲ့အတင်းပြောတယ်လူတွေအဲ့လူတွေအားလုံးကချိန်ကြီးတည်းမှမရှိသေးဘူးပေါလုကလိုက်တက်နေတာဒါပေမဲ့ဓမ္မနဲ့ဇမတ်မျိုးသွားရလမ်းမှာဖယားသခင်ကြီးသူ့ကိုဝိညာဉ်တော်အပြင်တကောတော်အပြင်သူ့တက်တာကိုပြောင်းလဲစေဒီစတိုရီအားလုံးသိတယ်အဲ့ရနေပြီယေရှုအဲ့ပေါလုကချိန်ကြီးလွတ်လာတဲ့ခါမှာဘယ်သူတွေတက်ရှင်လဲဒါကြောင့်မို့ဂလာတိ2:20မှာဗာပြောလဲငါဒီတဲ့ခရစ်တော်နဲ့တူလက်ဝါးကတိုင်မှာဗာဖြစ်လဲတည်ပြီသိလားသို့တော်လဲ
အသက်ရှင်နေတယ်ဒါပေမဲ့ဒီနေ့ငါရှင်တာဘယ်သူနဲ့ရှင်တာလဲငါရှင်တာမဟုတ်ဘူးတဲ့ငါပေါ်လို့ရှင်တာမဟုတ်ခရစ်တော်ငါတည်းကလေငါနဲ့တူအသက်ရှင်နေဖြစ်တယ်အဲ့ဒါချိန်ချင်းလွတ်တဲ့လူကခရစ်တော်အသက်မှာတူအသက်ရှင်နေပြီးတော့ဘယ်သူတွေအသက်ရှင်လဲခရစ်တော်တွေအသက်ရှင်တာဒီနေ့ခရစ်ယာန်တွေကခရစ်တော်တွေအသက်ရှင်တာအသင်းတော်တွေခရစ်တော်တွေအသက်ရှင်တာဒီအဲ့ဒါမြင်တတ်ဖို့လိုတယ်ကျွန်တော်ပြောတာဟုတ်တော့မရှင်ဘူးဆိုတာတရားလူတွေပြောတာအဲ့ဒါယူကြည့်တယ်လူတွေကချိန်ချင်းလွတ်ပြီချိန်ချင်းလွတ်ပြီချိန်ချင်းလွတ်တဲ့သူသည်ခရစ်တော်နဲ့အတူခရစ်တော်တို့ပဲသက်ရှင်တာဖြစ်တယ်ဟာလေလုယာအေးဒီနေ့ခရစ်ယာန်တွေဘုသူတို့သက်ရှင်တယ်မလေးငါအတွက်ငါအတွက်ပတ်စံရှာနေတာအမလေးငါတို့မျိုးဂုံရှိကိုငါတို့ပညာသင်နေတာမလေးလားဟုတ်တယ်နော်ဖခင်အတွက်ယောက်ျားမိမရဲ့အရမ်းမိသားစုမှာ၅ယောက်ရှိ၅ယောက်လုံးကအလုပ်လုပ်တော့ဖခင်အတွက်၅ယောက်လုံးစေဖို့တခုဖယ်ရင်တော့များမနေတူတယ်အရမ်းမိသားစုကိုစားအဖေကြီးတယောက်ပဲစေဖို့တခုဖယ်လိုက်ရပါပြီကျန်ချင်းဖခင်အတွက်ဖခင်အတွက်ဆိုတာဖခင်အတွက်မဟုတ်ဖခင်ပတ်စံဖခင်ပတ်စံဖခင်ကိုပြန်ပေးဖို့တော့မှာ၅ယောက်လုံးကအလုပ်လုပ်တော့မှာစေဖို့တခု၅ယောက်လုံးမခွဲဘူးအဲ့ဒါခရီးရနေခရီးရပြောတော့ပါပြီလေချိန်ချင်းလွတ်ပြီချိန်ချင်းလွတ်ပြီကျွန်တော်ပြောပြမယ်ကျွန်တော်ပြေးပေးမယ်တက္ကပါလုံးလည်းပြောနေတာကျန်းစာလေးရှောက်ရှောက်မရွတ်ပြနဲ့ကြိမ်ချင်းလွတ်တော်သူဒီဒီနေ့သူအသက်ရှင်နေတာခရစ်တော်အတွက်သာအသက်ရှင်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ကိုယ်ကိုပြန်ဆန်းစေအဲ့တော့ငါအသက်ရှင်နေတာကြိမ်ချင်းလို့မပြောနဲ့ငါအသက်ရှင်ဘူးလို့ရှင်တာငါမိသားစုဂုံရှိဖို့ပညာသင်နေတာငါမိသားစုစောင့်နေတဲ့လွတ်လုံးနေတာအဲ့ဒါကြိမ်ချင်းလွတ်တယ်လို့မဟုတ်ဘူးကြိမ်ချင်းလွတ်တဲ့သူကခရစ်တော်အတွက်ပဲအသက်ရှင်နေတာအဲ့လိုပြောလို့ကျွန်တော်ပြင်ညာမသိအောင်မပြောဘူးအဲ့လိုပြောလို့အလုပ်ဖတ်မပြောတာဘူးတင်းတင်းဒီတင်းတင်းဒီနဲ့အလုပ်လုပ်နေမှာဖြစ်တယ်ပတ်စံရှာနေမှာဖြစ်တယ်ဟုတ်ပြီနော်တင်းကတင်းတဲ့သက်ဆိုင်တဲ့လူကိုတင်းလို့နေမယ်ကျန်းစာဟောကျောင်းတဲ့လူကကျောင်းစာတင်းနေမယ်ဒါပေမဲ့ကျွန်တော်ထဲမှာခရစ်တော်ရဲ့ဝိညာဉ်ကိုချိန်ချင်းလုပ်ပြီးခရစ်တော်ဝိညာဉ်ရလာတဲ့ခါကျရင်ကျွန်တော်ရဲ့အသက်တာဘာဖြစ်လာလဲငါဒီနေ့ပြင်ညာတင်းနေတာငါအတွက်ငါမျိုးတည်းမဟုတ်ခရစ်တော်အတွက်ငါပြင်ညာတင်းနေတာဖြစ်တယ်အာမင်နာဘူးအလုံးလုံးများတလောက်ဒေါ်လာ9000ရတယ်နေ့တိုင်းတနားယူဒေါ်လာ15ကျပ်ရတယ်ဆိုကြအောင်အဲ့ဒါငါ့ရဲ့အမျိုးငါတို့မိသားစုစားဖို့ကအလုံးလုံးနာမို့ခရစ်တော်အတွက်ငါလုံးလုံးနေတာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒါပဲအဲ့ဒါချိန်ချင်းလွတ်တော်သူရဲ့အသက်တာနဲ့အသက်ရှင်တဲ့သူရဲ့ motive ကအဲ့ဒါပဲဒီနေ့ခရစ်ယာန်တွေပြောတော့ချိန်ချင်းလွတ်ပြီတဲ့ပြောလိုက်အမလေးငါအတွက်ကြည့်ပဲအသေးတော်ဆောင်တော်မှာငါတို့လူမျိုးအသင်းတော်ဘလာနဲ့ချားလို့ sorry ပဲမရှိဘူးလားအများကြီးပဲနည်းနည်းလေးတော့မဟုတ်အများကြီးပဲကျွန်တော်ဒီလိုပြောလို့လိုက်ပြီးကဲရင်တာမဟုတ်ပါဘူးကျွန်တော်ခွဲချမ်းစိတ်ဖြာပြနေတာမြင်ရလို့ဘာကျွန်တော်တို့ကဝိညာဉ်ကအแทမှာမသက်ရှင်တော့ဘာဖြစ်လဲပိတ်နေမမြင်တော့ဘူးမသိတော့ဘူးဟိုလိုပြောရင်ဟိုဟာပဲဟုတ်တယ်ဒီလိုပြောရင်ဒီဟာပဲဟုတ်တယ် no ခရစ်တော်ဝိညာဉ်မရရင်တဲ့ကျန်တာခရစ်တော်နဲ့မဆိုင်ဘူးကွာမင်းတို့ဘာလို့လို့ငါလည်းမဆိုင်ဘူးငါနဲ့မဆိုင်ရင်အချိန်နဲ့ပဲဆိုင်တယ်။စာတန်နဲ့ပဲဆိုင်တယ်။ရှင်းတယ်အတိပ္ပယ်။ဟုတ်တယ်နော်။ညောင်ဒီနေ့ကျွန်တော်ပြောချင်တယ်။ညောင်ဒီဖျားတယ်ကျွန်တော်တို့ဘာဖြစ်လဲ။အားပေးလို့ဖြစ်ချင်တယ်။ဘာဖြစ်လဲ။ဒီနောင်တီမဲ့အိမ်ကိုတဲ့ဘုံနဲ့ပြည့်စုံပဲ။ဟာလေလုယာ။ဟာလေလုယာ။အေးဘုံကဘယ်သူမှရှိတယ်ရင်တော့လူသားမှာ။ဘယ်သူမှရှိတယ်။အာဒမ်။ပထမအာဒမ်မှာဘုံရှိတာ။အဲ့ဒီအာဒမ်လည်းသိမကြလိုက်ပါဘူး။ကျွန်တော်ကဘာဟုတ်ကြအောင်ဖတ်ရင်စာမျက်နှာတစ်မျက်နှာနှစ်မျက်နှာလောက်ပါလေဘုံကပျောက်သွားပြီဟုတ်တယ်နော်တိတ်ကြကြီးတော့မခံစားလိုက်တော့ဟုတ်တယ်နော်နှစ်မျက်နှာလောက်ပါလေသုံးမျက်နှာလောက်ဆိုသွားပြီဘုံမရှိတော့အချိန်ခံတဲ့ဘုံကချက်ချင်းရောက်သွားဘုံပိတ်သိမ့်နေပြည့်နေတဲ့အတ္တတာအုံဆိုးခြင်းနဲ့ပြည့်နေတဲ့အတ္တတာကနေပြီးတော့အချိန်ခံရတဲ့ဒုက္ခနဲ့တတ်တာချက်ချင်းရောက်သွားကြည့်ကြည့်စဉ်းစားကြည့်ဒါပေမဲ့ဒီနေ့ဘုရားသခင်ကနောင်တီမဲ့အိမ်ကိုအဲ့ဒီအာဒံပထမအာဒံရရှိတဲ့ဘုံပိတဲ့နဲ့ပြည့်တဲ့တောင်ဘုရားသခင်ရောက်ရောက်ပြန်ပေးချင်ပါဖြစ်တယ်။ဟာလေလုယာ။အဲ့ဒါမှကျွန်တော်တို့ကကြွားပွားမှာအမြင့်ဆုံးသောဘုရားသားမျိုးကကြည်လိုက်။ဒါကြောင့်ခုနကျွန်တော်ပြောနေရလေ။ခုနကျွန်တော်ပြောပြီးပြန်ပြောမယ်။ကျွန်တော်အားလုံးအခုအတူတူပဲ။ဗုဒ္ဓဘာသာဝင်အဲ့ဒါမွတ်စလင်ဘာသာဝင်ဟိန္ဒူဘာသာဝင်ခရစ်ယာန်ဘာသာဝင်အတူတူပဲ။ဆေးရုံသွားလိုက်တာလူလေးယောက်တွေ့တယ်။တယောက်ကဗုဒ္ဓဘာသာတယောက်ကမွတ်စလင်တယောက်ကဟိန္ဒူတယောက်ကခရစ်ယာန်ဘာဖြစ်လဲဆိုအားလုံးကယ်ဆာယောဂါဖြစ်နေတယ်ဟာအဲ့တော့လာကြည့်ရတော့နင်တို့မှာဖျားတွေမရှိဘူးလားနင်တို့ဖျားတွေကအဲ့ကယ်ဆာယောဂါမပြောင်းမလား
ဆရာဘုရားတော်ကဖះလို့ပြောလို့ဖြစ်နေတယ်။သူကုပြီးမှလည်းလို့ယောဂမှာ။အလုံးမတူနေဘူးလား။တူနေတယ်။ဟမ်မင်းတို့ပြောတော့ဘုရားဘာသာလည်းကြည့်တယ်ခရိယံ။ကိုစင်ရလည်းကြည့်တယ်ခရိယံ။ဟိန္ဒူကလည်းကြည့်တယ်ခရိယံ။မင်းတို့ပြောတော့မင်းတို့ယေရှုကအသက်ရှင်တယ်ဆိုနင်မကယ်ဘူးလား။နင်လည်းငါလိုပဲမှာကျန်။ဟုတ်ကဲဆာယောဂဝင်နေပြီဖြစ်နေပြီ။တူနေတယ်အားလုံး No miss way ကျွန်တော်ပြောပြီးရိုးလေးပဲဥပမာကြောင့်ပြောပြမယ်ကျွန်တော်တို့မှာကာသမီးရှိလားရှိလားရှိတာဟုတ်ကလေးတွေရှိလားရှိတယ်အခုဒေါ်နာထရမှာကလေးရှိလားဟုတ်တော့ဒေါ်နာထရလည်းမိသားစုရှိလားမိန်းမရှိလားရှိတယ်ဟိုမှာသူ့မှာတားလေးရှိလားရှိတယ်ตาเลยอารมณ์เปกูล่ะเปกูล่ะเปกูเลยเนาะเปกูเลยเนาะตุ๊ตาเงินๆนี่ไม่ชื่อดีเลยชัดเจนเลยว่ะธรรมดาแล้วชื่อเสียก่อนだめโดนัลด์ทรัมป์เนี่ยตาเนี่ยเราตาเนี่ยตุ๊ล่ะบ่รู้ไม่ตุ๊ล่ะเลยตุ๊มวยเนี่ยตาลูกขอล่ะตูตาลูกขอล่ะตูแลอยากจ้าเลยเว้ยเราก็แลตาชื่อดีดีมาแลตาได้ชื่อมาเว้ยตาจริงเราไม่ดูล่ะตูเลยတမဲဘာကွာနေရလဲအစင်တန်းကွာနေတယ်ဘာဖြစ်လို့လဲအဖေကသမရကြီးအာနာရှိရဲ့သမရကြီးသူစီးတဲ့ air force ကလူလဲစီးလို့မရဘူးကဘာမှာချမ်းသာတဲ့ကောင်တွေအများကြီးပဲကိုပိုင်ဂျက်လိန်မြန်နဲ့ခရီးသွားနေတယ်လူအများကြီးပဲဒါမဲ့ air force ကလူလဲစီးလို့မရဘူးလူတိုင်းလည်းဝယ်လို့မရအဲ့ facility မပေးဘူးထုတ်လို့တော့ boring ကုန်နေရထုတ်တာပဲ။မှန်တယ်။တင်ပစံရှင်းကြိုက်လို့ဝယ်လို့ရတယ်။ဒါပေမဲ့ Air Force 1ရဲ့ class တော့မရဘူး။အကြီးကြီးလို့ချင်းအကြီးတိစားပေးလိုက်မယ်။လေရင်ကုန်နေရပေးပစံပေး။ဒါပေမဲ့ Air Force 1ရဲ့ quality ရော facility ရောမရဘူး။ဘာလို့လဲ။အမြင့်ဆုံးသောဘယင်အာနာရှိတဲ့တမန်ရှိတဲ့လေပြန်။တော်တော့ဒီကလေးကဘယ်လိုဖြစ်ပြီးအဲ့လေပြန်နဲ့ရောက်နေရလဲ။သူ့ဖေချောင်းရောက်တာလေ။ကျွန်တော်မှလည်းသားရှိရကျွန်တော်သားလည်းအဲ့လိုများစီမရဘူးအနာတော်ကတော့တမန်ရဲ့ပြစ်ခံဆောပြောချင်တာပါဘူးလေအမြင့်ဆုံးသောဘုရားသားသမီးဆို꽌နေလား꽌နေရမယ်သူလည်းသားပဲလေဒေါ်နာထွန်းကလည်းသားရှိကျွန်တော်မှသားရှိတယ်ကျွန်တော်သားကမှကားတော်ကမနေလေကားဆုပ်လေးမောင်းနေရဟိုကောင်ကမမောင်းဘူးလေပြန်စီးနေတာတမျိုးနဲ့တမျိုးသွားအဖေနဲ့သားရိုက်လိုက်သွားတာ꽌နေတော့ကျွန်တော်ပြောချင်တာ꽌ချားတော့ပြောချင်တာအဲ့တိုင်းပဲကျွန်တော်ဒါဘာမှမဟုတ်တယ်လောကမှာရှိတဲ့လူချင်းမှာတော့အာနာရှိတဲ့သူရဲ့သားနဲ့အာနာမရှိတဲ့သူကကွာတယ်။အခုကျွန်တော်ပြောနေတာဟိုဒါမြင်အောင်ကျွန်တော် for example ပြောတာကျွန်တော်တို့ကအမြင့်ဆုံးသောဘုရားသခင်တော်မူရဖြစ်တယ်။ hallelujah hallelujah ရှင်းလိုက်ကွာနေရမှာဘုရားသာအခုဂရေဘေးမှာပြေးတော့မယ်။ငါလည်းမမမโอเคပါဦး။မဟုတ်သေးဘူးဗျာတကူတော့ something wrong ပဲကျွန်တော်ပြောချင်တယ်။ဘုရားကမမအောင်မရှိဘုရားမမအောင်ကျွန်တော်တို့တကူကမာယွင်းနေတာဖြစ်တယ်။ hallelujah ။ရောက်စီတိုင်းဝိညာဉ်မျက်စိမြင်နိုင်ကြပါစေ။အာမင်။အေးဒါကြောင့်မလို့ပြောချင်တာပါ။ဘုံပွားနေတယ်။ဘုံပွားတယ်လူကအတူတူဖြစ်နေတယ်။လူကတော့မှန်တယ်ဘုံမရှိအားလုံး all the same ပဲ။သူတို့ကြိုက်တဲ့ဘာသာဝင်ပဲပြောပြအားလုံးတူတူပဲ။ကျွန်တော်ကတော့ပြောပြပြီးအမေရိကန်နဲ့ပမာနဲ့အယောင်မဲပွားလာအားလုံးတူတူပဲသွေးပေါင်ချင်းတူတူပဲ။သူလည်းဒီနှကောင်းကလေးရှူတာ။ဟိုအမေရိကန်ဖြစ်လို့ဟိုဒီမှာငယ်တိကနေလေးရှူတာမဟုတ်ဘူး။ဟုတ်တော့လား။နှကောင်းကပြရှူတာအဲ့နှကောင်းပိတ်ကြီးအမေရိကန်လက်ပိတ်တယ်သွားမလုံးနဲ့အားလုံးတူတူပဲဒါပေမဲ့ဘာကွာနေလဲအထဲမှာအသက်ရှင်နေရတာကွာနေတယ်ဟာလေလုယာဟာလေလုယာမတူဘူးဒါကြောင့်မလို့အမေရိကန်နေမြင်တာနဲ့ကျွန်တော်ပုံမှန်နေမြင်တာနဲ့မတူဘူးအမေရိကန်နေသင်ကင်းတာသူတို့တွေးတာကျွန်တော်ပုံမှန်တွေးတာဟာဟိုးအောက်ကနေတွေးမတူတော့ဟိုအပေါ်နေတွေးတာဒါကြောင့်သင်ကင်းအတွင်းနဲ့နရအတွင်းနဲ့မတူဘူးဆိုတော့ကျွန်တော်ပြောလာလာမြင်နေသိရဲ့မြင်မတူဘူးဒါကျွန်တော်ရိုက်တာမဟုတ်ပါဘူးကျွန်တော်ဟိုကွဲကွဲပြားပြားပိုင်းပိုင်းခြားတကယ်မြင်တွေ့အောင်ကျွန်တော်ရှင်းပြခြင်းဖြစ်တယ်ဒီလိုပြမှလည်းရတာဘာမှပြီးသားတောင်းတောင်းပြောလို့မတူတော့ဘူးပိတ်တာချပြီးပိတ်တာဟိုကပိတ်ဒီကပိတ်နဲ့ပိတ်တော့ကြမ်းသွားပြီကိုဘာမှမြင်တော့ဘူးဒါကြောင့်ကျွန်တော်နည်းနည်းလှုပ်ခိုင်းပြောအခုမှဘာမှသာသနာကနိုးလာတာယေရှုမှာကျင်းရင်းရှိရလို့ဟောလာဟာဘယ်ကောင်းလဲအဲ့ဒီကောင်အဲ့မအကုန်လုံးလာအခုကြမှာတရားဝဆရာကြီးတရားဝဆရာမရှိဘူးအခုကြမှာချိန်ချင်းကြောင်းနေချက်ခိုးနေတယ်
ကျွန်တော်អော်လိုက်တာဘာလို့လဲဘုရားကနည်းနည်းလှုပ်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 ခိုင်းလိုက်တာဘာပြောလဲကျမ်းစာမှာလူမျိုးတကာကိုဘာဖြစ်လဲငါလှုပ်မှာလှုပ်မှာဘုရားကလှုပ်မုံတိုင်းနဲ့လှုပ်ကြည့်တယ်မလေးအေးစေးပါငါတို့မျိုးမပါဘူးမလေးခေခရိယာနဲ့ယူတော်မဆိုင်ဘူးမတို့မျိုးပြလာသေးပါစေငါတို့နဲ့မဆိုင်ခရိယာနဲ့ခရိယာနဲ့မုံတိုင်းလောက်ကတော့ခရိယာနဲ့မကြောက်ဘူးမကြောက်မကြောက်ဘူးမလေးကျုပ်ပမာပြီးသားပေါ်တော့မကြောက်သေးတယ်ကျုပ်မှာမှာမှာဟျူစတန်မှာကျေးဇူးတော်ချီးမွမ်းနေတယ်အဖြူရဲတည်တော့မယ်ဖယားကိုအော်လေဖယားကင်ကဲပါမုံတိုင်းမလာပါစေနဲ့ကျွန်တော်မမာပြရလာတဲ့လူတွေကချီးချီးပလေချီးသူချီးဝင်နေဟာလေလုယာဘာဖြစ်လို့လဲဘာဖြစ်လို့လဲအရင်တော့ကောင်းမွန်စီနိုင်ဘူးပတ်စာမရှိဘူးအခုမုံတိုင်းလည်းဖြစ်ကုန်ကားတစ်ကြီးကိုလေအခုမှကက်စတောင်းနဲ့ဝင်နိုင်သွားပြီဈေးပေါ်ပေါ်လေးနဲ့ရပါလေဟိုကဘာဖြစ်လဲကုညီနဲ့ပတ်စာနဲ့ဝင်လိုက်တာကားတစ်ကြီးစီနိုင်သွားပြီကဲချီမုံတိုင်းပြတဲ့အချိန်မှာကျွန်တော်တို့မဲကောင်းကြီးတော်ဖြစ်နေတယ်အချို့Oh my god လို့ဆိုကျွန်တော်ပြောချင်တာကအဓိကဘုရားသခင်ကျွန်တော်ဝိညာဉ်ရေးရဘုရားသခင်ဒီနေ့အားလုံးနဲ့တူနေအောင်ဘုရားသခင်ပြောချင်ပါဘာဖြစ်လို့လဲကျွန်တော်တို့ကကျွန်တော်ဒီလိုပြောလို့ဟိုဝါကြွားဖို့သူများကိုတင်နေဖို့သူများကိုလည်းအလုံးမပါဘူးကျွန်တော်တို့ကအမြင့်ဆုံးသောဘုရားသခင်သားမီးတွေဖြစ်တယ် hallelujah အဲ့ဒါကိုမမေ့ဖို့ပြောတာဟိုခရစ်ယာန်တွေပြောလိုက်ရင်တော့ငါတို့ဘုရားအမြင့်ဆုံးသောဘုရားအိုးထာဝရဘုရားပြောမလို့ဆိုလိုက်တာချင်းပြီးတော့တွေးလိုက်တာမှအောင်လေအမြင့်ဆုံးမှာတွေးလာပြီးတော့လည်းအနည်းဆုံးကမြင်တာအမြင်တာလည်းအနည်းဆုံးကမြင်ပြီးတော့အိုးအမျိုးမျိုးတိုက်ခိုက်နေကြ။ No မေဆွေအမြင့်ဆုံးသောဘုရားသားမေဆွေမတူဘူး꽌နေရမယ်။ Hallelujah ဒီနေ့အဲ့ဒီကြောင့်ဘုရားသခင်ဘာဖြစ်လဲ။နောင်တမဲ့အိမ်နဲ့ငါသားမေရဲ့ဒီအိမ်ကဘုံပြောင်းနေပြီ။ဒါကြောင့်ဒီအိမ်ကိုလည်းဘုံနဲ့ငါပြန်ပြည့်စေခြင်းနဲ့ Hallelujah မတူဘူးမတူဘူးမတူဘူးဒီနေ့ကျွန်တော်လဲကျေးဇူးတော်ကြောင့်လက်ဝိသမာမဟုတ်ပင်နဲ့တိုက်ပွဲတော်တော်ချမ်းတယ်ကျွန်တော်လက်သေးအများကြီးထိုးခါလေးရနေဟိုလိုထိုးလိုက်ဒီလိုထိုးလိုက်ဒါပေမဲ့ကျေးဇူးတော်ပဲဗျာတလားကျေးဇူးတော်ပဲဘာဖြစ်လဲတလားဘမကွာလဲဆိုဘုံမှာကွာတယ်ဘုံမှာကွာတယ်ဘုံမှာဘလောက်ပါပြောပြောလူကကြည့်လိုက်တာနဲ့ဒီလူမှာဘုံရှိလားဘိတ်သိမ့်ရှိလားသိလို့ရတယ်ဟာလေလုယာဟာလေလုယာကျမ်းစာကိုကြိုင်ပြီးတရားဟောတိုင်းဘုံရှိလားမဟုတ်ဘူးကျမ်းစာကိုကြိုင်ပြီးပလင်မတက်ပြီးတရားဟောတိုင်းဘိတ်သိမ့်ရှိလားမဟုတ်ဘူးသူပြရှင်တော်ဘာသာဘုံရှိပါစေဟာလေလုယာယောက်ျားမိတ်ဆွေကြောင့်ပြောခြင်းနဲ့အဓိကဘုရားသခင်ဒီကျွန်တော်ဘုံနဲ့ပြည့်နေဘိတ်သိမ့်နေပြည့်တဲ့အတ္တနဲ့သူ့တော်မျိုးနောက်ဆုံးတော့ကာလမှာတက်ပြီးထွက်ခြင်းနဲ့တရားကြောင့်တော့မဆွေးနေနဲ့ဒါနဲ့ထိုးသွားလိုက်မယ်လေဘင်းဒါနဲ့လှီးသွားလိုက်ဘာလို့လူတိုင်းမှာတရားမရှိဘူးလားရှိတယ်ကျမ်းဂန်နေမရှိဘူးလားရှိတယ်ကျမ်းကြောင်းတော့မဆွေးနေနဲ့ကိုယ်မှလည်းကျမ်းရှိတယ်ကိုယ်မှကျမ်းရှိတယ်ကိုယ်မှလည်းကျမ်းရှိတယ်တော့မလုံးနဲ့လူတွေငါ့ကိုမမြင်ဘူးတဲ့ဘုရားကအဲ့လူတွေငါ့ကိုမြင်တွေ့လို့လည်းမရဘူးအဲ့တော့အဲ့လူတွေငါ့ကိုမြင်တွေ့ဖို့ရတယ်မင်းတို့ကိုငါထားတာလေဟာလေလုယာကျွန်တော်တို့ကိုထားတာကလူတွေဘုရားတွေ့ဖို့ဒါကြောင့်ကျွန်တော်တက်တာပါဘယ်လဲဘုံပိသိနေကျွန်တော်တက်တာတက်တင်နေပြည့်တဲ့တက်တော့ဘုရားသခင်ဒီနေ့ကျွန်တော်တို့ကိုတင်ချင်တာဒါမှဘုရားသခင်သူ့ရဲ့အလိုတော်သူ့ရဲ့အကြံစီသူတို့ချင်တဲ့ဟာတွေ तू ကဒီနေ့ရှိုးချင်တာနေသူ့တော်ပြီးရအောင်ကိလနာဖြစ်နေဘယ်လိုလုပ်မလဲဒါကြောင့်ဘုရားသခင်ကနောက်ဆုံးတော့ကဘာဖြစ်လဲမင်းတို့အရင်အိမ်ကိုထားလိုက်ကနောက်အိမ်ကိုငါဘုံနဲ့ပြည့်တယ်ဟိုငါဒီနေ့ဒီပဲဟာလေလုယာဒါမှဘာလို့ဖို့လို့လို့တော့မင်းအိမ်မှာရှိတဲ့ဒုစရိုက်ကိုပဲကွာဟာလေလုယာဟာလေလုယာကျွန်တော်ကျောင်းစာမှာဘာဘာဒူးစရိုက်ရှိကျွန်တော်တို့ကဒူးစရိုက်လို့ပြောရင်ဘိန်းကြောင်းမဟုတ်လားဟိုမကောင်းတာတွေလှုပ်မှအိမ်ထဲမှာဟိုရက်ရက်တွေရက်ကိုခိုးချက်ပြီးရောင်းမှဒူးစရိုက်လို့ကျွန်တော်ထင်တယ်မဟုတ်မေဆွေဒီအိမ်ဒီတန်ရှင်တော်ဝိညာဉ်တော်ဖေဟာမကျင်းဘူးဆိုရင်ဒီအိမ်ကဒူးစရိုက်နဲ့ပြည့်နေတော့အိမ်ပဲဖြစ်တယ်ဟာလေလုယာမင်းရဲ့မျက်စိမြင်နိုင်ကြပါစေ။ဒါကြောင့်ဒီနေ့ကြော်ပြပါခြင်း။ကျွန်တော်ဒီအိမ်လေးကိုစားစင်ရအောင်။အဲ့တော့အခုကျွန်တော်ပြောနေအောင်နားတော်ပြီးတော့ဟာငါမျိုးဟိုအတွက်ငါအသိမရှိနေလို့လောလောအရမ်းမဟုတ်တော့ငါအတွက်ငါအတွက်ခိုင်ချိုးတရားလာနားထောင်တာနှုတ်ကတော့နားထောင်တာသူတို့ဘာတွေလာနားထောင်တာရှင်။ No. ဒီနေ့ဒီမှာထိုင်နေတဲ့သူရောက်စီတိုင်းကိုယ့်ရဲ့ဒီအိမ်ကိုကျွန်တော်ဒီနေ့ပြင်ဆင်ရအောင်။ Hallelujah ။ငါတို့ဒီအိမ်ထဲမှာဘာတွေဒုစရိုက်တွေဖြစ်နေလဲ။သူများသားသမီးကိုသွားပြစ်မှမှဒုစရိုက်ဖြစ်တာမဟုတ်ဘူး။အရက်တောက်ပြီးတော့ဘိန်းရှူမှဒုစရိုက်ဖြစ်တာမဟုတ်ဘူး။
အဓိကအရေးကြီးတာကျွန်တော်ဒီအိမ်ထဲမှာမကောင်းတဲ့အရာတွေဖခင်ရဲ့ဝိညာဉ်တော်ကိုလက်မခံတဲ့အရာတွေအဲ့ဒါတွေကိုကျွန်တော်ဒီနေ့အိုက်ဒူးဆက်ကိုကျွန်တော်ဖယ်ရှားရအောင်ဟာလေလုယာအင်းယေဖခင်ကနာဝိညာဉ်ဖခင်ဖြစ်တယ်အဲ့ဒါသဘောပေါက်ဖို့လိုတယ်နော်ကျွန်တော်ဉာဏ်နဲ့ပြောပါတယ်ကိုကိုဝယ်တဲ့ဖခင်ကကိုစည်းတဲ့ဉာဏ်အထီးလာမှသာသိဖို့လိုတယ်ကိုကိုတဲ့ကွယ်တဲ့ဖခင်ကဘာပြောလဲငါသည်နာဝိညာဉ်ဖြစ်တော်မူ၏ကိုကွယ်သောသူမှန်သမျှတို့သည်နာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုကွယ်ရမယ်နော်ကိုကိုဝယ်တဲ့ဖခင်ကဘာပြောလဲကိုသိဖို့လိုတယ်ဘာလို့ကျွန်တော်တို့ဘုံမိသိမရှိတာလဲကျွန်တော်နေခဲ့ရလဲပြောပါမယ်ခရစ်ယာန်တွေအားလုံးကဘုရားကိုယုံလားဆိုယုံတယ်ခရစ်တော်ကိုယုံလားဆိုအကုန်ယုံတယ်မယုံတဲ့သူမရှိဘူးကျွန်တော်သိတယ်ဒါပေမဲ့အဲ့ဒီခရစ်တော်နဲ့ဘယ်သူတိကျွန်တော်ယဉ်နေတယ်လို့မေးလိုက်မရှိတော့ဘူးတပုံကြီးထိုးပြမယ်ဟိုလဝါကတိုင်းနေပြမယ်ကျမ်းစာကိုရှောက်ထောင်ပြမယ်အဲ့ဒါခရစ်တော်မဟုတ်ဘူးခရစ်တော်ဆိုတာနာမဝိညာဉ်ဖျားဖြစ်တယ်Hallelujah. ပုပ်ကိုယ်တော်များဖြစ်တယ်။တကိုးကြီးတဲ့ပုပ်ကိုယ်တော်များဖြစ်တယ်။အဲ့ဒီပုပ်ကိုယ်တော်များ ਨੇ ဘသူဒီနေ့တိကျွမ်းခြင်းနေလဲ။အဲ့ဒီမှာကွာသွားတာ။ဒါကြောင့်ကျွန်တော်ကတော့ပြောပြပြီ။ကျွန်တော်အခုဒေါ်နာထရန့် ਨੇ တကဘာလုံးဒေါ်နာထရန့်ကိုသိတယ်။ဘာလို့သိရလဲ။ American နိုင်ငံကဘာမှာ number 1 country လေ။ number 1 country ရဲ့ president ကကဘာရဲ့ခေါင်းဆောင်ပဲ။ဒေါ်နယ်ထရန့်ကလူတွေကိုမသိဘဲနိုင်ငံတိုင်းကဒီနေ့အမေရိကန်ရဲ့သမ္မတဒေါ်နယ်ထရန့်ဆိုတာလူတိုင်းသိတယ်။ဒါပေမဲ့အဲ့တိုင်းပဲလူတိုင်းသိတဲ့အထဲမှာကျွန်တော်ကထူးပြီးတော့ဒေါ်နယ်ထရန့်ကလည်းကျွန်တော်ကိုသိပြီးတော့သိချွန်ရှင်းနေနေရမယ့်အချို့ကတူလားမတူဘူး။ဘယ်တူမလဲဒီညမှာဘယ်နေမလဲဥပမာကျွန်တော်ပြောပြတာလှုပ်တဲ့လောကစားတူမလားမတူဘူးကျွန်တော်ကဒေါ်နယ်ထရန့်နဲ့ရင်းနေပြီးတော့ကျွန်တော်လှုပ်တဲ့လောကစူရှိလိုက်တယ်ဆိုဟုတ်ဟုတ်တယ်ဟုတ်ဟုတ်မလားဟုတ်လားမဟုတ်ဘူးကိုကတော့ညမှာသူကလက်ခံမှာမကောင်းဘူးလေဟာတကယ်ချင်းဟာထူးတော့ကွာမင်းရလေကွာဆူရှိလိုက်တယ်လားမင်းဆက်ပြတ်ပြီးလိုက်တော့ကွာရောင်းလိုက်တော့ကွာမင်းဆက်တော့ရောင်းလိုက်ကွာလာခဲ့ငါရှိဘူးဘာလို့လဲရောင်းကနေခေါ်ပြောဟဲ့လာခဲ့တာတောင်းဝင်ငါမိတ်ဆွေဖြစ်တယ်လုပ်ငန်းတစ်ခုပြေးလိုက်စားဘာလို့ငါပြေးမထင်လဲပမာတွေးနဲ့မပြောနဲ့နော်အမအတွင်းနဲ့ဆိုတော့တစ်ကွင်းနေကြောက်တွင်းနေ no အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဘာပြေးမထင်လဲလေရင် airline ပြလိုက်လိမ့်မယ် airline တခုကိုတင်လိုက်တထည့်လိုက်မယ်ကြောက်မင်းယူလိုက်တော့မင်းဘာမှလို့ဆရာမတော်သူရမ်မီတာမင်းအောင်မင်းအချိန်တိုင်းမင်းဘဏ်ကောက်မှာပတ်စပ်မကြည့်Hallelujah. ဘာလို့လဲ तू ကဒီနိုင်ငံရဲ့အာဏာရှိသောဘုရင်ပဲပြောမယ်ဆို။ तू မှကျွန်တော်ပြောချင်တာကကစူးစိလို့လည်းလို့ပြပေးမလား။ဘယ်ပေးမလဲ။လေရင်ကုမ္ပဏီတစ်ခုပေးလိုက်မယ်မင်းလို့ကွာ။မင်းနာမည်ဘယ်နာမည်တက်ချင်တက်လိုက်။ငါအခုချိန်ချင်းမင်းကို license ထုတ်ပေးလိုက်။ तू တော့ပေးစားလို့ရအောင်။အောက်ကကောင်လုတ်ပေးလိုက်စမ်းလို့ပြီးသွားပြီ။ပြောချင်တာကအမြင့်ဆုံးသောအာဏာရှိတဲ့နဲ့တည်ကျွမ်းတဲ့ခါမှာရရှိမယ်အချို့ကတူလား။မတူဘူးလို့တဲ့လို့ကတူလားမတူဘူးမြင့်သွားပြီအရင်တော့ဆူရှင်းလေးပဲလိမ့်တာဒေါ်နာထွန်းနဲ့ရင်းနေသွားတော့ဆူရှင်းမို့တော့လေရေကုန်ပြီးပိုင်ရှင်ကြီးဖြစ်သွားပြီဟာလေလုယာမတူတော့ဥပမာကျော်ပြပြတာပါဒါကြောင့်ကျွန်တော်ဒီနေ့ပြောပြချင်တယ်အမြင့်ဆုံးသောဘုရားနဲ့ကျွန်တော်တိကျွမ်းရင်းနေရင်ဟာလေလုယာတူအောင်လားမတူတော့ဘူးဘယ်သူမလဲဘယ်သူမလဲအနန္တသဘောရှင်ဘုရားကြီးအနန္တသဘောရှင်ဘုရားနဲ့တိကျွမ်းရင်းနေမှာတော့ဗျာဟာလေလုယာအာမင်လာပြီလေခုနဘုံတွေပိတ်ပိတ်တွေတကိုးတွေပါဝါတွေခုလာပြီဟာလေလုယာဒါပဲဖယားသားသမီးဆိုတာဘာလို့ပြမှာလဲဟိုတိုက်တွေ10လုံးရှိတော့ပြောမှာလားဘဲကောင်တာပတ်စံတွေရှိတော့ပြောမှာလား no အဲ့လိုပြောရင်လောကထဲမှာလည်းဖယားမရှိဘဲနဲ့ချမ်းသာတဲ့ကောင်တွေအများကြီးဟာလေလုယာအေးအဲ့တော့ပြောချင်တာမဟုတ်လူကကျွန်တော်ပြောဖယားသားသမီးဆိုတော့ရက်လိုက်နှင်းရောရှင်ပြီးရက်လိုက်ရှင်ပြီးရက်လိုက်ဖယားသားမင်းကဘလို့ကွာလဲကျွန်တော်ပြောပြမယ်ညင်းအောင်မမကြီးမာ living ကတွေ့ဘူးလား living ကတွေ့ဘူးလားနော်စီတော်စီးဘူးမယ်နော်ဘီခေါ်တာ basic sandwich လို့ခေါ်တယ်ဟုတ်ပြီနော်အရင်တော့ကျွန်တော်ဦးလေးကဆက်သွယ်ရေးမှာလို့တော့ညွှန်ကြားမှုသူကိုယ်တိုင်အဲ့ကားလေးရတယ်ကျွန်တော်အဲ့ living ကနဲ့ပဲကောင်းကောင်းတက်လာ living ကရှိတယ်ကျွန်တော်ကမြင်တယ်နော်ဟုတ်ပြီအဲ့ living ကကိုရက်ထားတယ်ဟုတ်ပြီနော်ဟုတ်ပြီနော်ပြီးတော့
သူ့ဝင်းမှာကားစီးလာရတယ်အဲ့ကဘာကားလဲဆိုဒီနေ့ခက်တဲ့လိုက်က escalate ESP 2017ထုတ်တဲ့ escalate နဲ့ဒီဘက်က2017ထုတ်တဲ့ B6 ဆာပဲလေရှင်းပြီးရလိုက်တူမလားမတူဘူးတူလားမတူဘူးအဲ့လိုကွာသလိုကွာအမည်ဆုံးသောဖရာသားမျိုးဆိုသူ့ရဲ့ဘုန်းကြီးကဒီလိုရှင်ရတဲ့တာလည်းတူမလားမတူဘူးအဲ့ဒါကိုဖရာပြန်တက်တည်ထူချင်တာဖြစ်တယ်ဟာလေလုယာပြောမဟောမရှင်ရတယ်မဆိုင်ဘူး तू ကရှင်းတာလည်းသူ့မှာဘုန်းဘိသိနဲ့ပြည့်တဲ့တက်တော်ဖရာပြန်ရောက်စီတာဒီနေ့တက်တည်ထူချင်တာဖြစ်တယ်ဟာလေလုယာအေးဒီနေ့ပြဿနာကပြန်လာကြလာကြပြန်လာကြပါလာကြပါhallelujah ချင်းမိပဲအမေရောအမေရောမလားမေရောမလားနည်းပြပါနော်ဟုတ်ပြီနည်းပြ church မှာပြေးမှာနော်ဆိုတော့ဟုတ်ပြီဆိုတော့ Jesus ဒါကြောင့်ကျွန်တော်ပြောတာဒီနေ့ဘုရားသခင်ကဒီနေ့ဘာလို့သူ့သားသမီးတွေကို तू ကနောက်ဆုံးတော့ချင်း तू ကဒီနေ့အမြင့်ကိုတင်ပြီးတော့ तू ကအားလုံးကိုသက်သေထူခြင်းတယ် तू ဒီကဘာကြီးကိုတိဆောက်တာသူ့ရဲ့အချမ်းစီရှိတယ်လူကိုဖန်ဆင်းတဲ့အချမ်းစီရှိတယ်ဒီလောက်လေးမဟုတ်ဘူးပါပါတရားလေးထဲမှာအသင်းတော်လေးတွေထောင်ပြီးတော့ဟာဒါကတော့ဟိုယေရှုခရစ်တော်ဘုရားရဲ့အသင်းတော်ဖြစ်ပါလေတောင်လေးမဟုတ်ဘူးဘုရားသခင်အဲ့လိုလေးလည်းမဟုတ်ဘူးအနန္တတကုရှင်ဘုရားကြည်လိုက်တာနဲ့ကိုအလိုဥညွန်သွားတဲ့ခြေဘုရားသခင်တည်ငြိမ်တာဖြစ်တယ်ဟာလေလုယာဒါကြောင့်ယုံကြည်သူရောက်စီတိုင်းကိုဘုရားသခင်ဒီနေ့ဒီ level ကိုတည်ငြိမ်တာပါဒါကြောင့်ဘာပြောလဲသင်အိမ်မှာရှိတဲ့ဒုစရိုက်ကိုပယ်ရမယ်ဆိုတော့ခုနကကြောင့်ပြန်ပြောမယ်။ဘာဖြစ်လို့ဒုစရိုက်တွေဘယ်ဘာဒုစရိုက်တွေကျွန်တော်တို့မှာရှိနေရလဲ။တချို့ຢာတွေကကိုလုတ်တဲ့ဒုစရိုက်ရှိတယ်ဗျ။ဟုတ်ပြီနော်ကိုလုတ်တဲ့ဒုစရိုက်ရှိတယ်။တချို့ຢာတွေကအော်တိုမက်တစ်ဘာနဲ့ဒုစရိုက်တွေရှိတယ်။ဘာဖြစ်လို့လဲဘိုးဘွားဘေဘင်ကနေပါလာတဲ့ဒုစရိုက်တွေရှိတယ်။ခုနအထူးသဖြင့်ကျွန်တော်တို့ရှိမှာဆိုပြဿနာကအဲ့နတ်တွေပိုးပွေခဲ့တဲ့ကိစ္စတွေကတော်တော်ဆိုးတာ။ကျွန်တော်တို့မသိဘူး။ယေရှုကိုယုံရင်အကုန်လွတ်တယ်လူတွေကအကျမ်းစာရှောက်ရှောက်အော်ကျွန်တော်လည်းကျမ်းစာအော်ကျွန်တော်အများသေးရတယ်မအော်ပါနဲ့ကွာကျမ်းစာတွေမအော်စမ်းပါနဲ့မင်းအသက်တာကိုတသက်တည်ပြဆပါဟာလေလုယာယေရှုကကျမ်းစာကိုမအော်ဘူးရှင်းအောင်ခွင့်ခန်းကြီးငါ့ကိုကြည့်အောင် check please hot water more water အဲအကျံကောမရအောင်ဟုတ်ပြီဒီနေ့ကျွန်တော်ထည့်တယ်နော် thank you ရှင်းအောင်ပြောရင်ခန်းကြီးငါယောဟန်ကအငယ်39 40ကိုကြည့်အောင်ကျွန်တော်တွေ့ရင်အားလုံးတို့ကဖတ်အောင်ရှင်းအောင်ပြောရင်ခန်းကြီးငါအငယ်39 40မှာဘာပြောလဲဆိုတော့ချက်ကြည့်အောင် 39 40 တွေ့ပြီလားအားလုံးအတူဖတ်အောင် ready 1 2 3ကျမ်းစာအပြင်ခါရအသက်ကိုရမည်ဟုစိတ်ချနေတယ်။သင်တို့သည်ကျမ်းစာကိုစစ်စစ်ကြည့်ရှုကြ၏။ထိုကျမ်းစာပင်ငါ၏တသက်ဖြစ်၏။သင်တို့သည်အသက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြ။နောက်တစ်ခါပြဖတ်ရအောင်။ကျမ်းစာအပြင်ခါရအသက်ကိုရမည်ဟုစိတ်ချနေတယ်။သင်တို့သည်ကျမ်းစာကိုစစ်စစ်ကြည့်ရှုကြ၏။ထိုကျမ်းစာပင်ငါ၏တသက်ဖြစ်၏။သင်တို့ဒီအတက်ကိုရအောင်ငါထံသို့လာခြင်းကအလိုမရှိကြ။ကဲကြည့်အတက်ကိုရအောင်ဘာပြောလဲ?အလိုမရှိ။ငါထံကိုလာခြင်းကအလိုမရှိ။အဲ့ဒီကျမ်းစာလေးကြည့်ကြည့်ပြီးတော့ကျမ်းစာလေးတက်တက် online Facebook မှာအတက်ကိုရအောင်ငါထံကိုလာလို့မလာကြဘူး။ဒီနေ့အဲ့ဒါပြဿနာ။ဘာလို့အတက်ရသွားလဲဆိုဘာဖြစ်လဲ?ခုနပြောတဲ့ဘုံပိတ်သိနေသူ့တက်တာမှပြည့်နေ Hallelujah. Amen. ဖခင်ကအသက်ဆိုအဲ့ဒါပေးခြင်းလား။ဖခင်သားသမီးနဲ့ကဲမင်းတို့ပြောတယ်ခရစ်တော်အသက်ရှင်တယ်ဆိုတော့မင်းတို့ရဲ့တခြားဘာသာဝင်တွေကကြည့်နေတာကို။အခုကျွန်တော်ရဲ့ဒီကျွန်တော်ရဲ့အကောင့်မှာဆိုရင်တခြားမယုံကြည်သူတွေအများကြီးကြည့်နေတယ်။ကျွန်တော်နဲ့ဘုရားဘာသာတွေအများကြီးဆွေးနွေးနေတယ်လေ။သူတို့ဘာကိုစိတ်ဝင်စားလဲဆိုခရစ်ယာန်တွေတော့သူတို့မုန်းနေတယ်။ခရစ်ယာန်တွေမုန်းနေဘုရားဘာသာတွေ။ဘာလို့မုန်းလဲဆိုတည်တဲ့တိုင်းပဲလေ။ခရစ်ယာန်တွေကတည်တဲ့တိုင်းပဲ။ဒါကြောင့်ခုနကလည်းကျွန်တော်ပြောပြပြီ။အဖြူတွေရတယ်ချုပ်ဖြူတွေဖျားချောင်းမလာတော့ဘာဖြစ်လို့လဲ I believe in Jesus I hate Christian ဘာလို့လဲခရစ်တော်ရဲ့အသက်တာနဲ့ခရစ်ယာန်ရဲ့အသက်တာတခြားစီတခြားစီခရစ်တော်ကမြတ်တာအကုန်လုံးကိုပွင့်ဖဲခေါ်တာခရစ်ယာန်တွေကအမလီခေါ်တာတော့မှပတ်စံရှိလာပါရှိမှနေရာယူပါ
အလူဝင်မင်းများထဲရမလီစင်မော်ဒီတက်ပြီးနေရယူပါအလူဝင်နေတဲ့ကောင်ကြတော့မသိကြအောင်ဆောင်းနေတာအဲ့ဒီနှလုံးသားတွေလူတွေကသိတယ်မရဘူးဒါကြောင့်ခရိယန်ရဲ့အသက်တာနဲ့ခရစ်တော်ရဲ့အသက်တာနဲ့တခြားစီဒါကြောင့်ဘုရားဘာသာတွေကကြည့်နေတယ်ဘာပြောလဲဆိုကျွန်တော်ဆရာထွန်းတော်နဲ့ဆရာထွန်းတော်ဝင်ရတယ်မှာကျွန်တော်လိုက်ကြည့်နေချာပြီစိတ်ဝင်စားတာတခုရှိတယ်အဲ့ဒါပါလဲဆိုကျင်ချင်းအမေနဲ့ပတ်သက်တဲ့အရာကျွန်တော်သိစိတ်ဝင်စားတယ်ဘလို့ဖြစ်ပြီးစိတ်ဝင်စားတာလဲဆိုကျင်ချင်းရှိတယ်ဆိုတော့ကျွန်တော်တို့သိတယ်ပြီးတော့ရောခရီးရမယ်ကျင်ချင်းမိတာမဟုတ်လေလူသားအားလုံးကျင်ချင်းမိတာခရီးရမယ်ကျင်ချင်းလွတ်တာမဟုတ်ဘူးခရစ်တော်ရဲ့ဝိညာဉ်ကိုရမှကျင်ချင်းလွတ်တာဟာလေလုယာအာဟောကျမ်းစာလေးရှင်းရှင်းမအောင်လေကလာဒီ33ကအမလေးတစ်တိုင်ပေါ်မှာယေရှုသည်ငါတို့ကိုခံပြီးအဲ့ဒါကမပြောနဲ့။ချိန်ချင်းလွတ်တဲ့သူသည်ခရစ်တော်ဝိညာဉ်ရသောသူဖြစ်တယ်။ခရစ်တော်ဝိညာဉ်ရသောသူသည်ခရစ်တော်အတွက်အသက်ရှင်သောသူဖြစ်တယ်။ဟာလေလုယ။အဲ့တော့တသက်ရှိတယ်။ဒီနေ့သိတယ်လိုက်ကြည့်နေတယ်။ဘာပြောလာလဲဆိုအရာစိတ်ဝင်တာအခုတယောက်ဆိုကျွန်တော်ဘလောက်ထိမေးလာလို့ကြည့်ဘုရားရဲ့ဝိညာဉ်ကအလုပ်လုပ်တာနော်။မနေ့တည်းကပဲကျွန်တော်ရှိမှာအဲ့ဒီမကြီးကဘုရားမသာဆစ်စစ်တယ်သူတို့လုပ်ငန်းတွေရှိတယ်သူတို့လုပ်ငန်းတွေကဘာလို့လဲဆိုတော့ဖျားတင်ဆောက်တာတို့ဘာလို့အလုပ်ကြတယ်เนาะဒါပေမဲ့သူတို့ဒီချိန်ကြီးနဲ့ပတ်သက်ပြီးတော့အရင်စိတ်ဝင်စားတဲ့ခါမှာသူဘာပြောလာလဲဆိုကျွန်တော်ရဲ့ Facebook account မှာဆရာထွန်းတော်နဲ့ဗုဒ္ဓကိုလည်းကျွန်တော်တို့ကိုးကွယ်ပဲတဲ့ယေရှုကိုလည်းကိုးကွယ်ပဲတဲ့ရမလားမဟုတ်ဘူးသူမိရတယ်တိတ် simple ဖြစ်တယ်ကျွန်တော်သိချင်တယ်ကျက်သူတွေမှာဘာကလုံးလုံးလဲဖျားရဲ့ဝိညာဉ်ကလုံးလုံးဘယ်ဘုရားမှာအဲ့လိုပြောမလဲပြောမလားဘယ်ပြောမလဲဒါပြောရင်တော့မလေးရိုက်တော့ပြလဲတော့ဒါပေမဲ့ပြောချင်တာကပါလဲဆိုဖခင်ရဲ့ဝိညာဉ်တော်ကလှုပ်လှုပ်နေပြီမှန်တယ်လေသူတို့မီယိုးပလားကျမတို့တစ်မျိုးလုံးကလေတဆွေလုံးကဘုရားကိုကိုးကွယ်လာတာအဲ့တော့လေဆရာတော်ဒီလိုလှုပ်လို့မရဘူးလားလေသူတို့ပြည့်မှာတက်မှာလဲဆိုတယ်အပြောကားမှာလဲကြောက်တယ်အဲ့တော့ဘာဖြစ်လဲဆိုဘုရားကိုလေကျမတို့မစွန့်ဘူးနဲ့ယေရှုကိုကိုကိုးကွယ်လို့ရအောင်လားတော်တော်ရိုးသွားကောင်မေးတာပါ Thank you အဲ့တော့ကျွန်တော်ဘာပြောလဲဆိုအမားလို့အခုလိုမေးပြီးတဲ့အတွက်ရန်ကျေးဇူးတင်တယ်ကျွန်တော်ဟာဖခင်ရဲ့အလိုတော်ဆောင်တယောက်ဖြစ်တဲ့အတွက်အမောက်ကိုလည်းကျွန်တော်တကယ်ပဲဖခင်ရဲ့မြစ်တာနဲ့အမောက်ကိုတကယ်ချစ်တယ်များရမယ်ဆိုရင်ကျွန်မနဲ့ကျွန်မသမီးလေးနဲ့အခုကိုယ်ပွင့်တယ်ဒီလိုရေးတာကျွန်တော်ရိုးလို့အမားလို့ကျွန်တော်ချစ်တဲ့မြစ်တာလည်းပြောမယ်လိန်လို့မရဘူးလိန်ဝိညာဉ်ရမှာလိန်စားလို့မရဘူးဘာသာရေးတော့လိန်လို့ရတယ်အဲ့တော့ချစ်တဲ့မြစ်တာကျွန်တော်ပွင့်လင်းပြောမယ်အမားလို့လိန်နဲ့ရောက်ယူလို့ရတာကျွန်တော်ရိုးသားဆောင်ပေးတာဟာဘယ်ရမလဲတဲ့အဲ့အဲ့တိုင်းပဲဟုတ်တယ်လေကျွန်တော်ရိုင်းတာမဟုတ်ပါဘူးဒါရှင်းလင်းတဲ့တိကျတဲ့အဖြစ်ဖြစ်တယ်ဟုတ်တယ်နော်လင်းနေရောယူရမရဘူးမရပါဘူးတကယ်မှရလားမရပါဘူးလူတွေကနားလည်မှုတွေဆိုရှောက်ယူနေကြတာတကယ်တော့ရလားမရဘူးမရပါဘူးမရဘူးကျန်တော့မှာပြောလေတခင်တော်အစေခါလုံးမရဘူးအဲ့တော့မရဲလို့ကျွန်တော်ချစ်တဲ့မိသားစုပြောပြဒီတိုင်းပဲလို့တူကိုပေါ့မယ်ဆိုတော့တူတော့ဘာလုပ်ရမလဲကြောခိုင်းရမယ်အချစ်လို့ကျွန်တော်ပြောတာကျွန်တော်လိန်ညို့လဲအမကိုဟိုလိုဟိုလိုအစ်မရှောက်ပို့ရှောက်လိန်ပြောစကားလေးတွေကောင်းဟိုလိုတိတ်တိတ်အဲ့ဒီမှာကျွန်တော်မပေါ့အမလည်းမဖျားရွေးအဲ့တော့တော့ကျွန်မဘယ်လိုလုပ်ရမလဲအမရိုးရိုးလေးပဲအမဆုတောင်းတက်လာအကျွန်မဘုရုပ္ပသာလို့တောင်းတက်တာဘောတော့ခရိယန်တွေတောင်းတာဘယ်လိုတောင်းလဲမသိဘူးခရိယန်တောင်းတာမရှိဘူးလို့ရိုးရိုးလေးပဲအမယေရှုဘုရားကြောတင်ပေးလိုက်တယ်။စာနဲ့ကိုရေးပေးလိုက်။ယေရှုဘုရားကျမတို့ကာမီယေရှုဘုရားကိုဒီချိန်ချင်းကလွတ်ချင်ပါတယ်။ယေရှုဘုရားကိုကျမတို့တကယ်ပဲရလို့ချင်ပါတယ်။ကျွန်တော်ဒီချိန်ချင်းဒီအမေကဒီဝတ်ကြွေးတွေကနေသူဗမာဘုန်းတော်ဘာသာပြောဝတ်နာခံတာပေါ့။အဲ့ဒီဝတ်နာခံတာတွေကကျမတို့လွတ်ချင်ပါတယ်။ယေရှုဘုရားအသက်ရှင်တယ်တကယ်ဘုရားစီတယ်ဆိုကျမတို့သားမိမိသားစုကိုကယ်ပါ။ဟာလေလုယာ။အဲ့ဒါပြည့်စုံလုံလောက်တော့စုတောင်းချက်ဖြစ်တယ်။ကဲပါတလုံးကပြီးလားပြီးပြီ။ဒါပဲဖခင်မကြောက်လားကြားတာ။မကြားတာမဟုတ်ဖခင်အထဲမှာလှုပ်လှုပ်နေပြီ။မကြားတော့အဲ့ကားမိမကြားခင်လူများရှိမှတသက်ခံမှာဖြစ်တယ်။ဟာလေလုယ။ဒါကျွန်တော်ပြောချင်တယ်။ဒီနေ့လူတိုင်းမှာချိန်ချင်းအမင်္ဂလာရှိတယ်။ဘုရားခန္ဓာလေးမလွတ်ကြဘူး။အဲ့ဒီအိမ်ဟာဒုက္ခတွေပြည့်နေတယ်။ပြောချင်တာဒါကိုပြောတာ။ဒါကြောင့်မလို့စပြည့်ဘူးဟောင်းထဲမှာအားတဲ့စပြည့်ရည်တဲ့ချဲလေးရှိတယ်ကဲဒီတင်းတော့ကတော့ချက်တော့ကြည့်အောင်ကျွန်တော်တို့ရှင်မကုခုနကခန်းကြီးနှစ်
မာကုနှစ်အငယ်23အငယ်22ကိုကျွန်တော်ဖတ်ရအောင်မာကုခန်းကြီးနေအငယ်23 22မှာအားလုံးတွေ့အတူတူဖတ်ရအောင် Ready 1 2 3ဘုံဟောင်းအထည်တဲ့နေပါလိမ့်ရှိသောသောပါရင်ဟာသောအထည်တည်သည်အမှုဟောင်းကိုစား၍အပေါက်ခြေတတ်၏၎င်းနီးဟောင်းသောတည်ရေဘူး၌အသစ်သောစပြည့်ရေကိုထည့်လေမရှိထိုသောထည့်လေအသစ်သောစပြည့်ရေသည်တည်ရေဘူးကိုစွတ်ခဲသဖြင့်စပြည့်ရေသည်ယို၍တည်ရေဘူးလည်းပျက်စီးတတ်၏အသစ်သောစပြည့်ရေကိုအသစ်သောရေဘူး၌ထည့်ရသည်ဟုမိန့်တော်မူ၏ဟာလေလုယာအာမင်အခုဘာပြောလဲစပည့်ရေဘူးဟောင်းထဲမှာအထည်သိစပည့်သိထဲလို့ရလားမရဘူးဒီနေ့ဒီအိမ်ဟောင်းထဲမှာဘုရားခင်လှုပ်လို့မရဘူးဒီအိမ်ကိုဘုရားဘုံနဲ့ပြည့်ခြင်းလေကျွန်တော်အိမ်ကြီးဟောင်းနေတယ်ဘလို့ဟောင်းလာလဲမိမဖွာတော်သားသည်တဲ့အသက်တုံ၍ဒုက္ခနဲ့ပြည့်တယ်အဲ့ဒီအိမ်ကြီးထဲမှာဘုရားခင်လှုပ်လို့မရဘူးညလူတွေပြောတယ် born again born again born again ဘာဒီ born again နဲ့တော့ကြမသိကျွန်တော်နားလည်တယ် born again ဆိုတာကနော်ခုနအဖေနဲ့အမေနဲ့ဆက်ဆံပြီးမွေးလာတယ်ဒါမဟုတ်ဘူးယောဟန်1အငယ်73မှာဘာဖြစ်လဲလူမျိုးအပြင်ဖွာသောဒါမဟုတ်ဘူးမိထုံတာဝါသအပြင်ဖွာသောဒါမဟုတ်လူလိုလျောက်ဖွာသောဒါမဟုတ်ဖယားသခင်ဖွာတော်မူသောဒါအေးဒီနေ့အဲ့ဒီဟာကိုဖယားသခင်ဒီနေ့လှုပ်ချင်တာဒီနေ့အဲ့တတ်တာကိုဖြစ်စေချင်တာဒီနေ့ကျွန်တော်ဒီအိမ်ကဘာဖြစ်လဲစပြည့်ဒီဘူးကြီးကဟောင်းနေပြီမိမဖွာတော့သားမှာလည်းရှိနိုးဒါကြောင့် born again ဆိုပါလေအစ်စ်တော့ဖျားဝိညာဉ်နဲ့အစ်စ်တပံမွေးဖွာတော့သားတကယ်စမှန်တဲ့သားအဲ့ဒီသားကိုဒီနေ့ဘုရားသခင်အဲ့ဘဝကိုဘုရားသခင်ဒီနေ့ပို့ဆောင်ခြင်းတာဖြစ်တယ်ဒါကြောင့်ဒီအိမ်ကြီးကဘာဖြစ်လဲဖျားဝိညာဉ်အသက်ရှင်လာတော့ဒီအိမ်ကတူသေးလားမတူဘူးကျွန်တော်ရင်တော့ကျွန်တော်ရုပ်ဒီရုပ်မဟုတ်ဘူးကျွန်တော်အဲ့လိုပြောလို့ကျွန်တော်ကဟိုဟာဖြစ်နေမှာမဟုတ်ပါဘူးကျွန်တော်ရင်တော့တွေ့ဘူးတဲ့သူရှိတယ်မပြောင်းလဲခင်ပြေဖို့ကျင်တယ်တချို့ဝင်ကြည့်ပါအင်တာနက်မှာသချင်းဆိုတဲ့ဘဝကိုကြည့်ကြည့်လိုက်သဘောပေါက်ပါမယ်တချို့ကဟုတ်ကောဟုတ်လားဆရာကြီးဘယ်ကကလဒိန်နဲ့ဒူမလားမသိဘူးမဲချောက်ပြီးတော့သွားလာခေါ့မျက်လုံးကလည်းခြိုက်ပြေဟုတ်မလဲဘာဘုံပိတ်သိဘာမှမရှိဘူးကျွန်တော်ကစာတန်ဝိညာဉ်ပဲရှိတယ်ဒါပဲစွဲနေတာနံပါတ်4ရှူမယ်ကျွန်တော်သချင်းဆိုမယ်မိမကိုလိမ့်မယ်ရမ်းများပတ်ဆောင်ဗတ်မယ်လိမ့်မယ်ရှူမယ်ဒါပဲတက်ရှင်ဘာလို့အထဲမှာဒီအင်ကဒူးစရိုက်နဲ့ပြည့်နေတယ်ဒူးစရိုက်နဲ့ပြောတာဗာလေမာနဲ့ဝိညာဉ်နဲ့အသက်ရှင်နေတာခရစ်တော်ဝိညာဉ်နဲ့အသက်ရှင်နေမှာမဟုတ်ဘူးဒါပေမဲ့ဒီနေ့ခရစ်တော်ဝိညာဉ်နဲ့ရောက်လာတူသေးလားမတူပါဘူးတူလားရုပ်တယ်မကောက်ဘူးအပြင်ကိုမကြည့်ပါနဲ့အတွင်းရောတူလားမတူဘူးဘာမှသိတယ်ဒီလားကျွန်တော်ကဝိညာဉ်နဲ့တားချစ်တာအရင်တော့ကျွန်တော်ဝိညာဉ်နဲ့စိတ်ဝင်စားအောင်ကိုပဲချစ်တာဒီနေ့ကျွန်တော်တကယ်ချစ်ပြီးကျွန်တော်လိုက်ပြောအမုန်းကံကျွန်တော်လိုက်ပြောတာကျွန်တော်နှုတ်ပညာမှာတယောက်ပါလူတွေဒီလိုလက်ခုပ်ပြီးပြီးတော့လာတဲ့လူပါလူတွေဘလို့ကြက်အောင်ဘလို့ကြက်အောင်လုပ်မယ်ကျွန်တော်သိပါတယ်ကျွန်တော်ဗမာနိုင်ငံမှာဒီတန်း60လောက်ကျွန်တော်နှလုံးကိုဆွဲခုပ်ဆွဲလုပ်ခါလာတဲ့လူတယောက်ပါဒါပေမဲ့အဲ့လူတွေဒီနေ့ကျွန်တော်အမျိုးမျိုးပြောနေတာကျွန်တော်ဘလို့ဖြစ်ပြီးတော့ကျွန်တော်ဟိုဖြစ်နေရမဟုတ်ဘူးကျွန်တော်အမုန်းခံပြီးချစ်လုံးအားချင်းလို့လိုက်ပြောနေတာလူဆိုတော့ဘယ်သူမှဒီမှာထိုင်နေတဲ့လူများအမုန်းခံကြလားလူများချစ်တာပဲခံနေတဲ့လူတွေပဲမှတ်တာကျွန်တော်မုန်းခံရတယ်။အဲမုန်းပါလေစီ။ကျွန်တော်သူတို့ကိုတကယ်ချစ်လို့အမုန်းခံပြီးလိုက်ပြောတာ။တကယ်ချစ်တဲ့သူကအမုန်းခံပြီးဉာဏ်ပြောတယ်။ဟာလေလုယာ။အမုန်းခံပြီးလို့ယေရှုကတကယ်ကျွန်တော်တို့ချစ်လား?ချစ်တယ်။ချစ်လား?ချစ်တယ်။အေးယေရှုကိုလူတွေချစ်လား?ချစ်တယ်။အဲ့လူပဲသူ့ကိုပြန်တင်တတ်တာ။သူ့ကိုတတ်တာအဲ့လူပဲ။ဒါကြောင့်မေတ္တာရှင်က तू ကအမြဲတမ်းလူတွေဘလို့မုန်းဘူး तू ကချစ်တယ်မေတ္တာနဲ့ဒီလူတွေကိုတကယ်လွတ်စေတယ်ဒီတိုင်းပဲကျွန်တော်လည်းဖရားရဲ့ဝိညာဉ်ကန်စားလာတဲ့အခါကျွန်တော်လည်းမှာဘာဖြစ်လာလဲဖရားရဲ့မြစ်တာကန်စားလာကျွန်တော်ဒီနေ့ဗမာပြည်တိုင်းပြည်ကိုကျွန်တော်ချိန်ချင်းကလွတ်စေခြင်းတယ်ဗမာပြည်သားတွေအားလုံးကိုချိန်ချင်းကလွတ်စေခြင်းတယ်ဟာထုံထုံမေးပါလိရှောက်ပြောနေတာလေမင်းကဘယ်လောက်နားလဲလို့လဲကျွန်တော်ဘာမှနားမလဲပါဘူးချိန်ချင်းရဲ့လက္ခဏာတွေအပြည့်ပါပဲကြည့်ကြည့်လိုက်မြင်တတ်မယ်ဆိုမြင်လို့ရပါတယ်ကျွန်တော်ပြောပြမယ်ရိုးရိုးလေးပဲချိန်ချင်းမှာအများကြီးရှိတယ်ကျွန်တော်မြင်နိုင်တဲ့အရာကျွန်တော်အများအားပြောတဲ့၃ခုချိန်ချင်းရှိတဲ့သူကသူတပားကိုမနာလိုခြင်းရှိတယ်ချိန်ချင်းရှိတဲ့သူကသူများကိုဘာလို့လဲတတ်တယ်ချိန်ချင်းရှိတဲ့သူကဘာလို့လဲလိန်နေကဲ
အဲ့တော့ဘွားကိုပြန်ဆန်းစစ်ကြည့်လိုက်ကျွန်တော်ရှိမှအဲ့တော့ကိုလွတ်လာတိုင်းညီမအောင်ရှိလားရှိတယ်ခရီးရမအောင်ရှိလားရှိတယ်တိုင်းပြည်ရဲ့ခရီးရနေမှာအပြည့်ပဲမနာလိုချင်းနေမှာခရီးရနေရမလို့သူများဘာသာဝင်နေတော့ဆိုးသေးတယ်တခြားဘာသာဝင်ရမှာမလို့သူတရားလေးနဲ့တော့သူအေဂျင့်လေးနဲ့သူတွေများကြည့်ဟုတ်တယ်နော်ဟုတ်တယ်တကယ်ပြောတာကျွန်တော်ခရီးရနေပဲဖြစ်နေတာအချင်းချင်းကိုပြန်ဆိုင်ပြီးတော့အမလေးလေးလေးတယောက်နဲ့တယောက်တက်နေတယောက်တယောက်တက်နေကြတာခရီးရနေပြောလိုက်တော့ဘာဖြစ်လဲဟေ့ကလာရီ33မှာပြောပြီးငါတို့ဟာယေရှုခံတော်ချိန်ရမယ်ငါတို့ကလွတ်ပြီအမေအမရီကလေကျန်းစာတော့အရန်တက်တယ်သလားဒါပေမဲ့အသက်တာမှာတော့ဘာဖြစ်လဲအသက်ရှင်ဘူးကျွန်တော်ခရီးရတယ်ချိန်ရင်းရှိရလို့ဘယ်တော့မှသူတစ်ပါးကိုမနာလို့ချင်းမရှိဘူးချိန်ချင်းမရှိတဲ့သူကလေသူတစ်ပါးကိုအမြဲတမ်းမြစ်တာနဲ့တိဆောက်နေတယ်မနာလို့ချင်းမရှိသူများကုံဆိုင်bravo လက်ခုပ်တီးပေးတယ်ဒီမှာသူတို့ကကောင်းစားရင်ရှောက်ပြီးအင်တိန်တဲ့စင်တက်ပြီးတော့မဟုတ်တာလည်းပြောတာသူတို့ဘာအောင်မြင်သွားရင်မကြမ်းမနမနာလို့ဘူးမကြင်တော့ကိုလဲလို့လားဆိုတော့ကိုလဲဘာမှလည်းမလုပ်ဘူးအိမ်ကြီးကထိုင်ပြီး Facebook ပို့ပြီးသူများကိုချိန်ဆနေတယ်သူများက Facebook ပို့ကြိုးစားတယ်ကျော်တီရှင်တွေကျော်ဖျားဖို့ကျော်ဖျားတယ်ဒီတိုင်းမရဘူးကျန်းစာတွေထိုင်ပတ်နေလို့ဒီချင်းနေမရဘူးဖျားနဲ့အမြင့်ဆုံးသောဖျားအနန္တတကုရှင်ပြတီကျွမ်းရင်းနေပြီးဒီလိုဒီလိုလုံးပွေပွက်ဖက်ပြီးတော့ပွေဖက်ပြီးတော့နေ့စဉ်အသက်ရှင်ရတယ်အဲ့ဒါမှဒီချိန်နေရောက်လာတာကိုကိုယ်တိုင်တော့မလုပ်ဘဲနဲ့ဟိုဟာမားတယ်ဒီဟာမားတယ်ရှောက်ပြောတာအဲ့ဒါကျွန်တော်ပုံမှန်ပြီးသားခရစ်ယာန်နေပဲပြောလိုက်တော့ဘာဖြစ်လဲဟိုချမ်းသာမှာလွတ်ပြီးပြီဒီချမ်းသာမှာလွတ်ပြီးပြီအဲ့ချမ်းသာပြောတဲ့မင်းသက်တာမှာလွတ်ပြီးပြီလားဟာလေလုယာအသက်တာမှာလွတ်တဲ့သူကဘုသူ့အတွက်အသက်ရှင်တယ်ခရစ်တော်အတွက်အသက်ရှင်တယ်ဟာလေလုယာပြောဒီနေ့ချော်ပြပြချင်ပါလေဒီနေ့ဘာပြောလဲဘူးဟောင်းထဲမှာတော့စပြည့်ဒီထဲလို့မရဘူး။အဲ့ဒီနေ့ကျွန်တော်ဘူးဟောင်းတွေကိုတရားတော်ကဒီနေ့အစ်စ်အောက်ကျွန်တော်ခေတ်စကားပြောဆို update လုပ်ပေးခြင်းပဲ။ဆိုတော့ဘာလို့လဲ?ဝင်ရရပါ။ကျွန်တော်အများအားပြောပါဒီနေ့ထပ်ပြောမယ်။ကျွန်တော်ဗမာပြည်သားတွေကအားလုံးတော်တယ်။ဟုတ်ပြီနော်။ကျွန်တော်ကပြောလို့အခုမှ Houston မှာနော်မကြသေးမီဟာမုံတိုင်းဝင်သွားတယ်အိမ်ဒီကားတွေမြုပ်သွားတယ်။အိမ်ပေါင်းအလုံးပေါင်းနှစ်သိန်းကျော်မြုပ်သွားတယ်။အိမ်ဒီမှာလူ9ယောက်နေတယ်။ဒီနေ့ကမှလူတစ်ယောက်ကကားစီးပဲ။ဟာနော်ကားစီးမှသူကဒါသူကဒါသူကသူချစ်တော့ပဲ။ကားမရှိမရဘူးဒီ state တွေမှာ။ဆိုတော့အဲ့ဒီအိမ်ပေါင်းအလုံးနှစ်သိန်းမြုပ်ပြီးတော့ပျက်စီးသွားတယ်။အဲ့ဒါကထားလိုက်။အဲ့ဒီအိမ်မှာနေတဲ့လူတွေတုံးတဲ့ကားတွေအတက်တယ်နော်2017 16 15ဒီနားလေးတွေမှာဘာမှမကြောက်ဘူးအတက်တယ်ဒါပေမဲ့ကားတွေအကုန်လုံးရင်မြုပ်သွားအဲ့ကားတွေအကုန်လုံးကိုဒီနေ့စွတ်ပုံလိုက်တာဘောလုံးကွင်းအကွင်း30အပြည့်ဖြစ်သွားတယ်အတက်တယ်နော်ကားတွေအခုရောင်းမယ်အဲ့ကားတွေဘယ်သူမှဝယ်မလို့မရှိဘူး2300လည်းရောင်းနေတာခုဘာလို့ကားတွေကခုနောက်ပိုင်းကားတွေကကွန်ပျူတာစနစ်နဲ့လာတာအရင်တော့ကိလို့ကျွန်တော်ကပြောလို့ဟိုကပ်ပရိုက်တာလေးတွေမှာစီလေးထည့်ပြီးတော့ဟိုဘာလဲဟိုစကူရဘာလေးနဲ့ခောက်ပြီးနှိုးလို့ရတဲ့အခက်မဟုတ်ဘူးအခုကကွန်ပျူတာကစ်ဆိုတော့ဒီကားတွေထဲမှာရေဝင်သွားတဲ့ခါမှာကားတွေကနှိုးလို့မရဘူးချုပ်ကားတွေရက်သွားပြီအဲ့တော့ဘာလို့လဲအဲ့တိုင်းပုံထားပြီးတော့အခုရောင်းနေတယ်ကျွန်တော်သတိရတာဘယ်သူသတိရလဲဆိုကျွန်တော်ဘဝပြီးကားဝယ်ရောင်းနေသတိရဘဝပြီးကလာပေးလိုက်တော့အပလီအဲ့ဒီဘောလုံးကွင်း30နှစ်ရက်တည်းကလေးပြောင်းသွားအဲ့ဒီရထားလဲမောင်းလို့မရတဲ့ကဗမာပြည်သားလက်ထက်ထည့်လိုက်ချက်ချင်းနေချင်းကြရင်မောင်းလို့ရအောင်လုပ်မှာကျွန်တော်ကအဲ့ပညာရှိတယ်တကယ်ပြောတာကျွန်တော်ကားအဆုတ်တွေအများကြီးစီးလာခဲ့တာအမေရိကန်ကားအဆုတ်တွေကျွန်တော်ဘဝမှာစီးလာတာအမေးကြည့်လိုက်အခုကျွန်တော်နောက်ဆုံးစီးခဲ့တဲ့ကားကျွန်တော် 2003 ခုနှစ်မှာအမေရိကန်ကိုထွက်လာတယ်ကျွန်တော်နောက်ဆုံးစီးခဲ့တဲ့ကားအမေရိကန်ကကျွန်တော်အဆိုတော်အာဇာနည်ကိုကျွန်တော်ပေးခဲ့တယ်ရောင်းခဲ့လိုက်တာအခုအာဇာနည်ရဲ့တက်စာစီကအခုကျွန်တော်တင်ထားတယ် special တင်တာအခုဗမာပြည်သားရဲ့အဲ့ကားကိုသုံးပါကျွန်တော်ကားစုပ်ပြီးစီးလာတာရတားတဲ့ကားတွေဟိုအမေရိကန်ကားဆိုတော့နှစ်ပေါင်ကျွန်တော်တို့တော့အသက်ကြီးတယ်ဟို1950လို့သိရမလား1960အဲ့ကားတွေဆိုတော့စီးလာဆိုတော့အဲ့ကားတွေကတချို့ကားတွေဆိုရတားတာမျက်တော်ပေါက်တာကားဘယ်လောက်ဒီပါပြန်အဲ့ဒီမျက်ပေါက်နေတဲ့ကားတွေကိုလမ်းပေါ်မှာမောင်းလို့ရအောင်ဗမာပြည်မှာမက်ကနစ်တွေရှိတယ်ရှော့မတွက်နဲ့တကယ်ပြောတာဗမာလေးကကျွန်တော်ပြောကြတာတော်လားတော်တယ်တကယ်တော့တကယ်တော့တကယ်တော့ဗမာပြည်သားကတော်တော်တကယ်ပြောဒီနေ့လည်းပညာသင်တဲ့နေရာမှာဗမာပြည်သားတွေအများကြီးနိုင်ငံတကာမှာပညာတတ်တွေအများကြီးပဲ
စီးပွားရေးလောကမှာအများကြီးပဲဒါပေမဲ့ချိန်ချင်းမလွတ်တော့ကျွန်တော်အပေါ်မရောက်ဘူးဖြစ်နေတယ်ပညာမတတ်တာလည်းမဆိုင်ဘူးမတော်တာလည်းမဆိုင်ဘူးအဲ့ဒီချိန်ချင်းအမြင်လားအဆိုးဆုံးမဖြစ်တယ်ဘာနဲ့တူလဲဆိုကျွန်တော်ပြောပြမယ်ဒီမှာတော့ဒါလေးကိုကျွန်တော်ဥပမာပြမယ်ဒါလေးကဘာပုံဆောင်လဲဆိုတော့ဖော့ကလေးပေါ့ဟုတ်ပြီနော်အဖြူအောင်လေးလည်းဖြစ်တော့ဖော့ကလေးဆိုတော့ဖော့ကလေးကရေထဲမှာနေလို့ရလားသူ့ဘွားမရဘူးမရဘူးဘဝမှာနေမဲ့သူကရေပေါ်မှာနေဖော့ကိုရေထဲချလိုက်ရေအောင်ထဲဝင်လားမဝင်ဘူးသူ့ရဲ့ဘဝကိုသူ့ရရေပေါ်မှာပဲပေါ်နေဖော့ပါဆိုတော့ပြောချင်တာအပေါ်မှာနေတယ်ဘဝဖြစ်တယ်ဒါပေမဲ့ဖော့ကဘာဖြစ်နေလဲဆိုဒီနေ့ရေအောင်ရောက်တယ်ဒါပေမဲ့အဲ့ဖော့လေးကစူးစမ်းပြီးရုန်းကန်တယ်ဘာသာတရားတွေဟာအာတရားတွေတရားတွေတရားတွေနဲ့စူးစမ်းပြီးရုန်းကန်တယ်အပေါ်ရောက်ဖို့ရလားမရဘူးဒါကြီးကဘာကြီးလဲကျင်ချင်းအမင်ကြီးကဖိနေဖိနေပြင်းအဲ့တော့ကြိုးစားရှာဒါပေမဲ့ပေါ်ရောက်လားမရဘူးအဲ့ဒီကျင်ချင်းအမင်ကဖိလိုက်ဘယ်ရောက်ပါလဲပေါ်ပြောက်ဒါပဲဒါပဲကျွန်တော်အားလုံးကိုဖရားပန်ဆင်ထားတာဟုတ်ပြီနော်ဖရားရဲ့ဒီကျင်ချင်းအမင်ကဝင်လာရင်ဒီဖရားရဲ့ကောင်းမြတ်တဲ့အရာတက်တာလေးရောက်လာလူကဒါကြောင့်ဘာဖရားကဘာပြောကြားစားမှာသင်တို့ဒီတဲ့ဤလောကကြီးအလင်းဖြစ်တယ်ฮาเลลูยาอะเลซอเอามาทาละปอมาทาละดีมาทาละเอามาทาอปอมาทาละอะเลนวะอะดูมาเอามาทาทาละซอบ่ชิเราจรเราบัวกะอปอมาลูรีอ้าเราอปอมาณีบ่พยาธิกันอะลูชิดามาเพดีฉิ่งจิ้งป่ามิงละจรเราเป่เนี่ยคําจรอะญูญู조사เนี่ยบาตาเตียะนี่เนี่ยอะญูญูยงกันจาดาเมอปอมาอยากบ่ขึ้นนี่ไอ้ฉิ่งจิ้งอะมิงละเผยไล่บาโกเยบัวนโกตําบัวกูပြန်ရရှိမှာဖြစ်တယ်။ယောက်ဒီနေ့ဘုရားသခင်ကရောက်စီတိုင်းကိုဒီအင်ကြီးကိုဘုံနဲ့ပြည့်တဲ့အသက်တော်ဘုရားသခင်ပြန်ပေးခြင်းနဲ့။ဒါကြောင့်လို့ဘာပြောလဲ။ဘာပြောလဲကျမ်းစာမှာခုနကယောဘဘုဒ္ဓခန်းကြီး20နှစ်ငွေ20ဆောင်ဘာပြောလဲ။ဟမ်ဒီစိတ်ကိုပြန်ချမ်း။အဲဟုတ်ပြီအရှိမဘာပြောလဲ။ဒူးစိတ်ကိုမဖဲခြင်းအရှိမအဲ့ဒါရေးကြည့်တယ်။ဒီဆောက်ခြင်းရှိတယ်။အဲမမရှိမှာရှိတယ်။ဒီဆောက်ခြင်းမလားရှိမှာနည်းနည်းကြာသေးနှလုံးသွင်းဘုသူထံလို့ပြန်လာလေ။အဲအဲ့ဒါရေးချည်တယ်။တိဆောက်တိုင်းပဲရှင်းလို့လို့ပြအောင်။ဟုတ်ပြီနော်။ဖတ်ကြည့်လိုက်အငယ်23။ Amanda devotion ။devotion တော့ပြန်လာ။ဘုသူကြီးပြန်လာမလဲ။ Ananda devotion ဒါတရားဟောဆရာကြီးလာဖို့မပြောဘူးနော်။ဖခင်ကြောင့်လာဖို့မပြောဘူးနော်။ကျမ်းစာဘယ်လိုပြောလဲ။ Ananda devotion ထံတော်တို့ပြန်လာနေပါပြီလေ။တိဆောက်ခြင်းရှိလိုက်မယ်။တရားဟောမဲ့တော့လို့တိဆောက်ခြင်းရှိမယ်လို့ပြောလား။ကျွန်တော်စัจတယ်မို့ဒါနှုတ်ပတ်တော်ကြောင့်ပြပြနေတာဘုရားကျောင်းတည့်တိဆောက်ခြင်းရှိလားရှိမပြောဘူးအနန္တတဘောရှင်ထံကိုပြလာခဲ့ပါမင်းတို့ကအဲ့ဒီကျမ်းစာကိုပဲစစ်စစ်ကြည့်ဒီကျမ်းစာကိုပဲစစ်စစ်ကြည့်နေမင်းတို့အသက်ကိုရောက်ငါရှိလို့မင်းတို့မလာဘူးတဲ့ကျမ်းစာဟာလေလုယာအေးဒီနေ့ကျွန်တော်ပြနောက်တာရဆုံးပဲဒါကြောင့်ဒီနေ့ဘုရားကဘာပြောခိုင်းလဲဆိုတော့ဒီနေ့ကျွန်တော်အခုထွက်ခံနေမှာဘုရားသခင်ကျွန်တော်ဘာပြောရမလဲကျွန်တော်တရားဟောခြင်းအစ်စ်လေးပါလေဟောခြင်းနဲ့ဘုရားသခင်မရဘူးမင်းဟောမယ်ဟာအထာပဲ2019မှာဒါပဲ2018လဲလိုအပ်တယ်လေမိဒါပဲခေါ်ရမယ်ကြိုင်ရင်လုံးမကြိုင်ရင်မင်းဖဲလုံးမဲ့သူငါတင်မယ်ဘုရားတော့ပြတ်တယ်အချိန်မရှိဘူးပူရင်ပူအေးအေးလာပြီးတော့မင်းနွေးနွေးတော့လာမလို့ねဆိုတော့ဘုရားပြောလဲဆိုမင်းပြောလိုက်တဲ့ဘယ်ရောက်ရောက်နောင်တရကြလို့တဲ့နိုင်ငံတော်တည်လို့နေပြီဟာလေလုယာဒီနေ့ခွန်အားရမယ်အချိန်မဟုတ်တော့ဘာရမလဲနောင်တအေးအဲ့ဒါလေးကျွန်တော်ပေးခြင်းတယ်တရားဟောဝေးသွားပြီးတော့တခွန်အားရလို့ပြန်လာမလာပါနဲ့အလကတရားဟောမှာတရားဟောတာတော့ခွန်အားရဘယ်လောက်ခံလဲကြပြောကြည့်အများဆုံးခံရင်နှစ်ပတ်ဘောတကယ်တပူပေးပါတလားဗျာ4ပတ်ဟောတယ်တော့ဒါသိတရားဟောချက်သိခေါ်ပြောကောင်းတဲ့သူဟလာထိထိမိမိဟောနိုင်တဲ့သူဟလာအာလုံးတဲ့သူဟောဘယ်လောက်ခံလဲတလားပဲပြီးတော့ဘဝကဒုံရင်းဟာဒုံရင်းပဲဒါမဲ့နောင်တရရင်ဘဝကထောက်ရပြောင်းလဲခြင်းဖြစ်တယ်အာမင်ဟာလေလုယာနောက်ဒီနေ့ဖခင်ပြောင်းရင်ဘာလို့လဲအနန္တဒေဝရှင်ထံတော်သောပြန်လာလေဘလို့ပြန်လာမလဲနောင်တနဲ့ဒီနေ့နောင်တနဲ့နော်ပြန်လဲဘာလို့မလဲကိစောက်ချင်းရှိတယ်ဒါကြောင့်ဒီနေ့ဖခင်ကအခုဘာလို့ခိုင်းလဲဆိုတော့ကျွန်တော်ကိုဒီအိမ်ကိုဒီအိမ်ကိုသွားပါမယ်လေအစ်သူရဲ့ဖခင်ရဲ့ဘုံပိတ်သိဝိညာဉ်နဲ့အစ်ဖခင်ကတည်ခြင်းတယ်ဒါကြောင့်ဒီအိမ်ကိုဘာလို့ခိုင်းလဲဆိုကျွန်တော်ကိုလောက်ခိုင်းနေရအောင်နော်ဆိုတော့ဖခင်ကအမှုတော်ဆောင်တွေအများကြီးရှိပါတယ်မှုဆောင်လေးဘုရားချွေးပါလေမှန်တယ်ဘုရားကသူလုတ်ခိုင်းရတယ်သူလုတ်ခိုင်းတာကဲဒါဝိကိုခိုင်းတဲ့ဟာကတခြားလူခိုင်းလို့ရလားမရဘူးမောရှေကိုခိုင်းတဲ့ဟာအာယုံခိုင်းတာ
မခိုင်းဘူးဘောရှိခိုင်းတာဘောရှိပဲလို့အာယုံလာမလုံးနဲ့အာယုံလာမစားနဲ့မင်းအောင်လေအေးစင်းနေဒီကောင်နာမေအာယုံမဟုတ်လားဘုရားကြီးကသူ့ကိုဘာမှမလုပ်ခိုင်းဒါတော့အာယုံကဝင်ဝင်ပြီးတော့အာယုံနောက်တယ်ဟုတ်တယ်နော်ဆိုတော့ဘောရှိကိုခိုင်းတာဘောရှိပဲလို့ဟုတ်ပြီနော်ဆိုတော့နော်ယီကိုခိုင်းတာသူပဲလို့ရတယ်နော်ယီပဲလို့နော်ယီသားသမီးကိုဝင်လို့ရလားမရမရဘူးဟုတ်ပြီနော်အဲ့တော့ကိုခိုင်းတာကိုလို့အဲ့တော့ဒီအေးရီယာသမီးတို့ချိန်ချင်းတဲ့ကလေဒီချိန်ချင်းမိနေတဲ့ဒီအဲကုန်ထုံးမှာအဲ့လူတွေကိုဘုရားသခင်ကယ်ထုတ်လာတဲ့အခါမှာမောရှင်နဲ့ဘုရားသခင်ကယ်ထုတ်တယ်။ဒါမဲ့သူ့လူတွေအကုန်လုံးလွတ်သွားလားမလွတ်ဘူး။တော်ထဲမှာယောလဲသေးနောက်ဆုံးဘသူပါသေးလဲမောရှင်ပါသေးသွားတယ်။အဲ့တော့ဘုရားသခင်ကပါတော့ယောရှုကိုထပ်ရွေးပြီးတော့ပထမဒီအေရုံပင်လယ်ထဲမှာဒီချိန်ချင်းအမေလာကိုဖြတ်တယ်။ဒါမဲ့မောရှင်သေသွားတော့မရဘူး။နောက်တစ်ခါယော်ဒန်မြစ်ကိုယောရှုနဲ့ဖြတ်တယ်။ဒါကြောင့်မလို့ကျွန်တော်ပြောရမယ်နားမလဲဝိညာဉ်ရမနဲ့နဲ့ရတယ်များကြီးရှိ။ဟုတ်ပြီနော်။အဲ့တော့မောရှင်ပြီးတဲ့အခါမှာယောရှုကိုဘုရားသခင်ခိုင်းတယ်အဲ့တော့ဘုရားကထခိုင်းတယ်ယောရှု။ဘာဖြစ်လဲ။အာကျွန်တော်တို့ဘုံမျိုးဘာဖြစ်လဲ။အာကျွန်တော်တို့ယောရှုမတ်စာအခန်းကြီး6မှာဆက်ကြည့်အောင်။ကျွန်တော်နေ့ကတည်းကပြောသေးတယ်။ယောရှုမတ်စာအခန်းကြီး6မှာ။ယေရီကိုအမေနော်ယောရှုဘာသာခန်းကြီးခါကိုအချက်ကိုဖတ်လိုက်ရင်ယေရီခေါမြို့ကိုယောရှုကိုဘုရားကဘာလို့ခိုင်းလဲဘာလို့ခိုင်းလဲတင်းခိုင်းတာတင်းခိုင်းတာဟုတ်ပြီနော်သွားပြီးတော့ဟိုတန်ရှင်းလို့ခိုင်းတာမဟုတ်တင်းခိုင်းတာဟုတ်ပြီအဲ့ဒါရှင်းလင်းဖို့လိုတယ်ယောရှုကိုဘုရားသခင်ကယေရီခေါမြို့ကိုတင်းခဲ့ဒါဆိုကျွန်တော်လူအနေနဲ့တွေးချင်းဒီမြို့တစ်မြို့ကိုတင်းမှတ်မယ်ဆိုကျွန်တော်ဘယ်လိုလုပ်မလဲဟာတေချာပြင်ဆင်ပြီးတော့အဲ့မြို့ကိုလာတိတ်တိတ်ဆိတ်ဆိတ်နဲ့သွားပြီးတော့လူတွေတိတ်တိတ်ချင်းမှာကျွန်တော်ဘယ်လိုဝင်မယ်ဘယ်လိုသိမှာအဆောမယ်အမေဘုရားမြတ်အားလုံးမခိုင်းဘူးယောရှုဘယ်လိုခိုင်းလဲမြို့ကခုနှစ်ပတ်ပတ်တယ်ဒီတိုင်းပတ်လို့မရဘူးဘာပြောလဲတဲ့တဘိုးတဘိုးမို့အောင်ဘယ်နှချိန်မို့အောင်လဲခုနှစ်ချိန်မို့ခုနှစ်ပတ်ပတ်တယ်ပြီးတော့ပြီးပြီလားမပြီးသေးဘာလို့ခိုင်းနေလဲကျွေးကြော်ခိုင်းနေလေဟုတ်လားကျွေးကြော်ခိုင်းနေတယ်တက်တက်သွားခိုင်းလားဟာမြို့ကိုသွားသိမ်းတာသူများတွေကဘယ်လိုသိမ်းတယ်တိတိဆက်ဆက်နဲ့ခိုးဝင်ပြီးတော့သိမ်းတာဒါပေမဲ့ဘုရားမြတ်ယောရှုခိုင်းတာဘယ်လိုသိမ်းခိုင်းလဲဟာတဘိုးမို့กว่าတယ်မိခုနှစ်ပတ်ပြည့်အောင်ပတ်တယ်ပြီးတော့မှကျွေးကြော်กว่าတယ်ပြီးတော့လည်းအဲ့မျိုးယောကြီးကဘာဖြစ်လဲပြိုကျမယ်ယောရှုနားလေလားနားမယ်ဘလို့နားလေလဲမမေ့စစကြည့်လေဟာဘုရားတခင်ကလည်းအုံတော်များစားနေတာကျွန်တော်တည်သွားမှာဘောကျွန်တော်လို့သွားတဲ့ရင်အဲ့လိုမပြောဘူးယောရှုကနားမလဲပဲနဲ့ယောရှုကဘာလုပ်လဲနားထောင်နားထောင်တယ်ဟာလေလုယာအေးတချို့အရာတွေနားမလဲတာအများကြီးရှိတယ်နားထောင်တတ်ဖို့လိုတယ်အာမင်နော်ဤလေသူနားလေတာမဟုတ်ဘူးတင်းဝန်းကြီးဘလို့ဆောင်သူမသိဘူးဒါမဲ့ဖယားသခင် instruction ပေးတာအတိအကျဘယ်လိုတက်တော့သွားယူဘယ်နေရာမှာမင်းသွားဆောက်ဆိုတာဖယားပြောတာလူတွေကကြည့်ပြီးတော့နော်ဤကွာအယူအဲ့ဒီကောင်မာယူမှုတွေလုပ်နေတယ်လူတွေကိုမာယူမှုတွေတင်သူတင်နေတယ်ပြောနေတာလူတွေနော်ဤကဖယားလူတန်နဲ့သွားတာမဟုတ်ဖယားတန်နဲ့သွားတာသူနားလေလားနားမလဲဘူးဒါမဲ့သူဘာလို့လဲနားထောင်တယ်နားထောင်တော့ဘာဖြစ်လဲသူနဲ့သူ့မိသားစုလူမျိုးချင်ရတယ်မာယူနေလို့လက်ညှိုးထိုးရအောင်လို့သိကုန်တာဒီနေ့တက်ကဘာလုံးကျော်သတိပေးချင်ပါတယ်နားမလဲပါစပ်ပေးတာပါဖယားကနဲ့နေတဲ့အရာဝိညာဉ်တော်ဖယားလုံးလုံးနေတာဖြစ်တယ်ထွန်းထွန်းကိုကဲ့ရတာဘာမှမဖြစ်ဘူးထွန်းထွန်းကဂရုလည်းမဆိုင်ဘူးကျွန်တော်ကြိုက်တော့ကဲ့ရရတယ်ကျွန်တော်မှအရေးအကျောကုန်းမှလည်းထူးနေပြီဘာဖြစ်လို့သလဲအဲ့လိုမျိုးကဲ့ရခံအောင်ကြိုသိလို့လာမင်းဖယားကအဆူတော်လိုင်းလေးကိုကျွန်တော်အရင်ထဲကပို့လိုက်တာဟိုမှာ training ရပြီပြီအစိုးရဘွားမှာကျွန်တော်ပုံမှန်မှာအစိုးရဖြစ်တာဒီတိုင်းသူများတို့အခွင့်အရေးထုတ်ပြီးတော့အမလီစင်ပေါ်တက်လာတာမဟုတ်ဘူးသူများပစ္စည်းထမ်းရတာစစ်ပစ္စည်းတွေထမ်းရတာသူများအဝတ်ထုတ်တွေထမ်းရတာပြီးတော့ဘယ်သူမှမဆိုချင်တဲ့ on test ဆက်ဆန်းရင်ကျွန်တော်ဘွားဆက်ဆန်းရင်ဆက်ဆန်းရင်ဆိုတာတွေ့ဘူးလားတွေ့ဘူးလားပုံမှန်မှာဆက်ဆန်းရင်ဆိုတာကားတွေ့ဘူးလားကားတွေပဲပြင်မင်းလေဟုတ်ပြီနော်ဆက်ဆန်းရင်ဆိုတာဆဲမဲ့ဘူဘူဘူအဲ့အတိုင်းပဲဒီစက်တွေကိုဆင်တဲ့အခါမှာအတံတွက်တွေညီရဲ့အချိန်ညီအောင်သူတို့ဆက်ချိန်ရတယ်။ဟာလား drum ရှိတယ်၊ guitar ရှိတယ်၊ keyboard ရှိတယ်၊အတံပေါင်းစုံအတံတွေရှိတယ် harmony mic တွေရှိတယ်။ဒီအတံတွေအားလုံး blend ပြီးအောင်စက်ကိုချိန်ရတာ။ဘယ်အဲ့ချိန်မှာမလုပ်ရလဲဆိုတော့ကျွန်တော်ကတချင်းဆိုရတာ။ကျွန်တော်ဘုရားအဆိုတော်ဘုရားမို့ဆက်ဆန်းရင်ဘုရားကလာတာ။ဆိုတော့ဆိုတဲ့အခါမှာကိုတော့ရေးတယ်အော်တကုံဆိုတာလေကောင်းထွက်အောင်အော်တာ။ပြီးတော့ရှေ့မှာလာတဲ့မလေးကိုတော်ချောတွေကဘယ်လိုအားပေးရမှာလဲ။အမေနဲ့ကြိုက်တော့ပြီးဆဲတာကျွန်တော်တို့ဟေ့မင်းတိုင်းနဲ့မဆုံးတော့ကွာဆင်ဟာဒီမှာဆုံးရတာသိတော့မယ်ကြည့်မလားလာပြီခွင့်ဘာမှမပြအားပေးတာကြာမလုပ်နဲ့ရေးလဲကဘာမှာ
ကဘာကြော်တယ်အားပေးမှုရသူတို့မကြိုက်တော့အသိဆဲတာအမေနဲ့မှခိုင်လို့တာဟာကျွန်တော်တို့မှာသူတို့မျိုးသွားပြီးတော့တက်မှာရေးလဲပြင်းစင်းအထုပ်တွေထမ်းပစ္စည်းထမ်းဟာတခါလေစီပိုင်းမှာဝန်ထမ်းတယ်အရင်တော့ဆင်ဆောက်တာစီပိုင်းနဲ့ဆောက်တာအခုခေတ်မှာမလေးအရင်ဆင့်မြင့်ပြီးတော့တန်စတန်ဝိုင်ဖြစ်သွားတာဟာကျွန်တော်တို့ကစီပိုင်းနဲ့ဆောက်တာအဲ့လိုညဆိုကြည့်ရတယ်စီပိုင်းဟာကျွန်တော်တချင်းဆိုရင်အများတော့ခေါပေါက်ဆိုတော့အဲ့တော့စီပိုင်းရှိရညာတော့ခေါက်မှာနှုတ်ဆိုကြိုးကြာအဲ့လိုစီမံလဲခဏခဏချိုးကြရဲဆိုတော့ညီကြီးပဲဘဘာလေးအများကြီးဖြစ်သားခဲ့ရကျွန်တော်ပြောချင်တာပါလဲဆိုအဲ့ဒီမှာလူတွေရဲ့ဆဲခံရတဲ့တောင်ကျောင်းကောင်းကောင်းခံခဲ့ပြီကျွန်တော်နားမလည်ပါဘူးကျွန်တော်သိချင်တာအစိုးရပဲဖြစ်ချင်တာဖြောင်းအောင်လို့နေလည်းကျွန်တော်လုပ်မယ်မဟုတ်ဘူးဘုရားသခင်ကကြီးမားတဲ့ခြင်းစီရှိတယ်ဟာလေလုယာအာမင်အဲ့ဒါလေးကိုခံခဲ့တာဒီနေ့ငါလုပ်ချင်တယ်ငါခြင်းစီရပါမင်းကိုအသုံးပြုဖို့ငါခံခဲ့တာဖြစ်တယ်ဟာလေလုယာကျွန်တော်ကဲ့ရဲ့လို့ကြိုက်တယ်လို့ဆဲကြိုက်တယ်လက်ညှိုးတို့ကျွန်တော်ဘာမှဖြစ်ဘူးဒါမဲ့ကျွန်တော်အထဲမှာအသက်ရှင်တဲ့ဝိညာဉ်တော်ကိုသွားထည့်ရင်တော့သတိထားကြပါဟာလေလုယာကျွန်တော်တို့ပြောပြမယ်ကျွန်တော်ရောက်စီတယ်ကောင်းကောင်းကြီးဖြစ်စေချင်တော့တကဘာလုံးမှာရှိတယ်အခုတစ်ထူးချင်းပါစတာတွေကျွန်တော်သတိပေးချင်တယ်ဟိုဒီလူတွေလိုက်ပြောနေလူတွေကဘာမှမသိလူတွေကမပြောပါစတာတွေကစက်ပြီးနေကျွန်တော်သိတယ်ပေးပါစတာကြတာဆာနာမည်ဆာကြောင့်ဖြစ်တယ်။အိုဆန်ဖရန်စစ္စကိုမှာဆိုပေးပါစတာပြောရဆိုကြောင့်ဖြစ်တယ်။အယ်လီမှာဆိုပေးပါစတာပြောကြောင့်ဖြစ်တယ်။နော်ဟိုစင်ကာပူမှာဆိုပေးပါစတာပြောကြောင့်အော်စတြေးလျမှာပေးပါစတာပြောကြောင့်ဖြစ်တယ်။အဲ့တော့ကျွန်တော်အယူထင်တယ်ကျွန်တော်အကုန်ဖြစ်တယ်။ကျွန်တော်သတိပေးချင်တယ်။2014ခုနှစ်မှာကျွန်တော်ချစ်လို့ပါဟုတ်ပြီနော်ကျွန်တော်ပါစတာတန်းကိုချစ်တယ်။ကျွန်တော်ချစ်လို့သတိပေးချင်တယ်။သင်တို့နဲ့သင်တို့မိသားစုသင်တို့ရဲ့မင်းနစ်ဆွေအမင်္ဂလာမဖြစ်စေကျွန်တော်သတိပေးချင်တယ်။ကျွန်တော်2014ခုနှစ်မှာဒီကင်ဆာစီးတီးမှာကင်ဆာစီးတီးမှာကျွန်တော်လာပြီးတော့ youth conference ရဲ့ပုံစံမျိုးလေး combine youth ပေါ့နော်အတင်းတော့၄ခုလောက်ပေါင်းပြီး youth တွေဒီဟိုလေးပေါ့ youth တွေ note ထောက်ဆိုပြီးကျွန်တော်ကိုအဲ့တော့2014ခုနှစ်ကျွန်တော်ကောင်းကောင်းမှတ်မိသေးတယ်ကျွန်တော်လာပြီးဥဆောင်ပဲလေကျွန်တော်လာတယ်လာတဲ့ခါမှာလူငယ်တွေကြီးပဲ youth တွေကြီးပဲအတင်းတော့၄ခုလောက်ပေါင်းတော့လူက200လောက်ရှိတယ်first time of new friday night တော့အဲ့လေချင်းမမေကျွန်တော်နှုတ်ပတ်တော့ဝင်တာအဲ့မှာလူငယ်လေးတွေပြီးတဲ့ပြီးတော့ auto call ခေါ်ပြီးကျွန်တော်အဲ့မှာလုံးဝ worship လုပ်ပြီးစတောင်းမိကလူငယ်တွေလေးတွေလဲကြမျက်ရည်နဲ့အများကြီးပြောင်းလိုက်အဲ့ဒါကိုသူတို့အသင်းတော်ကအသင်းတော်တကူကပါစတာကကြားသွားတယ်ကြားသွားတဲ့အခါဘာလို့လဲဆိုတော့အညာတွေချင်းပဲသူ့လူငယ်တွေအားလုံးကိုသူကအိမ်မှာခေါ်ပြီးတော့မနေ့ပြန်ဆိုင်ပြီးတော့လုံးဝမသွားရဘူးအိမ်ညာဒီထွန်းထွန်းလုပ်တဲ့နေရာမသွားရဘူးဘာဖြစ်လို့လဲလူငယ်တွေကဒီမှာခံစားရတယ်ဒီကောင်လာတုံတင်တာလွဲမားတာတွေတုံတင်နေတာမင်းတို့လုံးဝမသွားရဘူးလူငယ်တွေသနာပါသူတို့လာချင်းရနေသူတို့ဆရာကိုကြောက်ပြီးတော့သူတို့မလာရဘူး first day လဲပြီးတော့ second night မှာကျွန်တော်ကြည့်တယ်ဟာလူကလူနေအောင်ရှိရဗျာ90တော့ပျောက်သွားသူတိတယ်လားခန်းထဲမှာယော့သွားတယ်အဲ့ဒါကျွန်တော်ကအဲ့မှာဦးဆောင်တဲ့လူကဘလို့ဖြစ်တာဟိုအစ်တော်ကလူငယ်တွေပဲပျောက်သွားတယ်အဲ့လိုဘာပြောလဲဆရာလောက်ဆရာဆရာဆက်လုပ်လိုက်ကျွန်တော်တော့မပြောပြမယ်ဘာလဲပေါ့နော် okay အဲ့ဒါကျွန်တော်ဆက်ချီမို့ကျောင်းအိမ်ညာမှာလည်းဖျားသိခံလို့အဲ့ဒါနဲ့အဲ့ခုစိတ်ပြီးသွားတယ်ပြီးတော့ပြန်ကန်နေမှာသူကဘာပြောလဲဆိုအဲ့ဥဆောင်ပြီးလုပ်တဲ့ညီကောဆရာလည်းဆရာတော်ကြီးလည်းတိုက်ခိုက်တယ်ဆရာလုပ်တာတွေကိုကြီးလည်းမှားရင်းနဲ့ဆိုရင်လူငယ်တွေလည်းမလုပ်တော့တမျိုးလုံးရှောက်ပြောတယ်ဟာလာကျောင်းစောစိတ်မကောင်းကြောင်းကျောင်းတော်တော်လေးကိုစိတ်မကောင်းပြုကျောင်းလေပြန်နဲ့ပြန်လာကျောင်းလေးပေါ်မှာလေကျောင်းဘယ်တော့မမေ့ကျောင်းမျက်ရည်တော်ဝဲတယ်ကျွန်တော်အဲ့ဒါဟာကျောင်းအဲ့လူငယ်လေးကျောင်းမျက်စိတွေမှာမြင်နေတယ်တကယ်ချစ်ဆရာကောင်းတဲ့လူငယ်လေးတွေဖယားဝိညာဉ်တော်လှုပ်လှုပ်နေတာကျွန်တော်လည်းနားမလည်ပါဘူးကျွန်တော်လည်းဝိညာဉ်တော်လှုပ်လှုပ်လို့ကျွန်တော်လည်းတိတ်ပြီးတော့ဝိညာဉ်တော်ကြောင့်တိတ်တိတ်ပြီးတိတ်တက်လို့မဟုတ်ဘူးဖယားလုတ်ကဲတော့ဖယားလုတ်ကဲတော့ကျွန်တော်လှုပ်နေဖယားရဲ့ဝိညာဉ်တော်ကသူ့ဘုံမှာစက်ရောက်ပြီးတော့သူ့ခံစားနေကြပါကဲဘလို့ကောင်းလဲဗျာကလေးတွေဖယားရဲ့မျက်မှောက်တော်ထဲမှာဖယားရဲ့ဝိညာဉ်တော်ရှင်မိုးနေတာဘလို့ကောင်းလဲဒီကလေးတွေ necklace မှာရှင်မိုးတဲ့ဒီကလေးတွေသူများမှာပောက်ကြိုက်လုပ်နေတဲ့ဆိုင်ဒီမှာရှင်မိုးတော့ဘလို့ကောင်းလဲစဉ်းစားကြည့်ကျွန်တော်တော့ကိုစဉ်းစားပြန်တာကျွန်တော်မျက်ရည်ဝဲကျွန်တော်အိမ်ပြန်လာတယ်အိမ်မှာနှစ်ပတ်ပဲနေတယ်။ဟောပြီးတော့ကျွန်တော်ပြောပြမယ်ခဏနေတော့။နှစ်ပတ်ပဲနေကျွန်တော်ဘယ်ဝသွားလဲဆိုတော့2014ခုကျွန်တော်စင်ကာပူနိုင်ငံကိုသွားရတယ်။စင်ကာပူမှာ break fee လုပ်မယ်ဆိုပြီးတော့ကျွန်တော်ဖိတ်တယ်လို့ကျွန်တော်သွားတယ်။အဲ့စင်ကာပူရောက်ပြီးတပတ်မှပဲခုနကပြောတဲ့ဥဆောင်တဲ့လူငယ်လေးကဖုန်းဆက်လာတယ်။ဆရာနဲ့ဆောင်းကျွန်တော်လိုက်ဖမ်းနေရတယ်။အဲ့နဲ့ဘာဖြစ်လို့လဲဆိုတော့ဆရာတိတ်ပြီးလားတဲ့။တရင်ကြပြီလား။ဘာတရင်လဲဘာမှမချဘူး။ဘာဖြစ်လို့လဲ။ဆရာနဲ့ဆောင်းကိုပေါက်ရလိုက်ပြောတယ်တင်းအောင်ဆရာလေး။အဲ့တင်းအောင်ဆရာချင်းမဖြစ်တယ်ကြားလိုက်ပါမယ်အဲ့ဒီဒီမနေ့ညပဲ तू အိမ်တာ तू မိမကားတယ် तू နဲ့ तू အိမ်နေတယ်မနေ့မှာ तू မိမသူ့ကိုဓာတ်နဲ့ထိုးတာ
ငါးချက်သူ့ကိုထိုးပြီးတော့အဲ့ယောက်ျားကိုတည်သွားပြီအဲ့ဆရာကိုတည်တာသူ့မိမတော့သူရဲခေါ်ဖမ်းပြီးတော့ရဲကိုခေါ်ပြီးတော့အဖမ်းခံပြီးထောင်ချသွားပြီဆရာကိုပေါက်ကရလိုက်ပြောတယ်ဆရာအခုသူ့မိမသူ့ကိုဒါနဲ့ထိုးတယ်ဟာကျွန်တော်ကြားကြချင်းကျွန်တော်စိတ်မကောင်းဖြစ်သွားတယ်ဘာဆိုင်လို့လဲကမလို့နဲ့တော့အာဗြဟံကိုဘုရားကဘာပြောလဲနောက်ဘက်တော့အာဗြဟံနဲ့မင်းကိုကောင်းချီးပေးတဲ့သူငါကောင်းချီးပေးမယ်မင်းကိုချိန်ဆတဲ့သူငါဘာဖြစ်လဲချိန်ဆမယ်ချမ်းသာပေးမယ်လို့မပြောဘူးနော်ဟောချမ်းသာပါငါချိန်ဆမယ်တချို့ຢာရေချောင်းပြပြမယ်ဝိညာဉ်ຢာရေနားမယ်ຢာရေများကြီးရှိပါတယ်ကိုတိတော့တက်တော့မတ်တော့လည်းရှောက်မပြောပါနဲ့ဒီလိုတက်တာမှာအမင်လာဖြစ်မှာဆိုကျွန်တော်တတိပေးခြင်းဖြစ်တယ်ကျွန်တော်တို့ကိုကျွန်တော်တို့လင်မယားကိုတိုက်ခတ်ခဲ့တဲ့မိသားစုတွေအစစ်စစ်မှမှာကွဲသွားတဲ့လူတွေများကြီးကျွန်တော်ရှိမှာတက်တယ်ကြီးများကြီးပဲကျွန်တော်ပြောင်းလဲလာပြီးတဲ့ခါမှာကျွန်တော်တို့ဖယားကို YouTube ကိုကျွန်တော်စက်ကတ်တယ်ကျွန်တော်ဘာမှမသိဘူးဘာမှလည်းမတတ်ဘူးကျွန်တော်ပြောပြီးဒီနေ့တွေကျွန်တော်ကျမ်းစာမတတ်ဘူးကျွန်တော်ကျမ်းစာတောင်းလည်းမလုပ်ဘူးကျွန်တော်ကျမ်းတန်လည်းမဖြစ်ချင်ဘူးကျွန်တော်ဖားရေးရှယ်လည်းမလုပ်ချင်ဘူးကျွန်တော်ကိုတော့အတွက်ကျွန်တော်အသက်ရှင်တယ်ကိုတော့အသက်ရှင်နေခြင်းနဲ့တူတယ်ကျွန်တော်ဖြစ်ချင်တယ်ကျွန်တော်တို့စက်ကတ်ကကျွန်တော်တို့မနာလိုဘူးမျိုးမျိုးရှောက်ပြောတယ်ကျွန်တော်တော့မသိဘူးနောက်မှရှောက်ပွားအဲ့လင်မယားလေးစီးပွားလေးမှာကောင်းလိုက်တာချမ်းသာချမ်းသာဖယားလူကိုထိတဲ့အခါအဟောဆရာဘယ်တော့ကောင်းလဲဆိုရှေ့မြောင်စီးပွားတဲ့အကုန်ပြုတ်ပြီးတော့ဒီနေ့လင်မယားမှာကွယ်သွားပြီဒီနေ့ဒီနေ့ဒီကွယ်နေတာကဲကြည့်ဘာဖြစ်လို့လဲဖယားလူကိုသွားမလို့ပါလဲနားမလဲရင်ကျွန်တော်တတိပေးခြင်းနဲ့တကဘာလုံးမှာရှိတော့တူနားမလဲမစားပေးထားပါမကဲ့ရပါနဲ့ပောက်ကဲ့ရမပြောပါနဲ့တင်းတို့ရဲ့မိသားစုမှာအမင်္ဂလာနှစ်ဆသောအမင်္ဂလာဝင်သွားမှာဆိုလို့ကျွန်တော်ဒီနေရာကတတိပေးခြင်းဖြစ်တယ်ဖယားလုတ်ခိုင်းနေအောင်ကျွန်တော်လုပ်တာဖြစ်တယ်ကျွန်တော်ဘာမှလည်းမသိဘူးကျွန်တော်ဘာမှလည်းမတတ်ဘူးဖယားတာနာတော်နဲ့ဖယားကဒါလို့ဆိုလုတ်တယ်ဖယားဒီနေရာကိုသွားဆိုကျွန်တော်သွားတယ်ဒါပဲကျွန်တော်ကျွန်တော်မသိဘူးရောက်ပြီကျွန်တော်ပြောချင်ပါတယ်ဖယားတကင်ကဒီနေ့နောက်ဆုံးသောကာလမှာကျွန်တော်တို့ရောက်စီတိုင်းကိုဖယားတကင်က level တစ်ခုတစ်ခုဖယားတကင်တင်ချင်တယ်ငါသားသမီးကဘာဖြစ်လဲဘုံပိတ်သိနေပြည့်တဲ့အသက်တော်ကိုငါတတိထူချင်တယ်ဘာလဲဟိုကောင်းစားခြင်းတွေဟိုတိရမှာဘာလဲအာ you know ဒီနေ့ဒီနေ့တရားဟောချက်ဒီမှာနားတော်ကြည့်ကောင်းကြီးမင်းလာခန်းစားရအောင်ဘာလဲကောင်းကြီးမင်းလာအဲ့တော့ကလေးတွေသူငယ်တန်းဟာဒီမိတ်ဆွေတင့်တယ်တော်ဘုရားရဲ့ဝိညာဉ်ဝင်လာကြည့်ပါသင်ဟာသူတပါးကိုကောင်းစားခြင်းဖြစ်စေတော်သူဖြစ်ဖျားတယ်ကသင်ကိုအသုံးပြုချင်တာဖြစ်တယ်အာမင်အာမင်ကိုကောင်းစားဖို့ကိုကောင်းကြီးရအောင်နုံးအဲ့ဒါကလေးတွေကလေးဆိုအမြဲတမ်းယူပဲလူချင်တာပြီးကျင်တဲ့အစားရှိတာရှိဒီနေ့ကျောင်း level တက်ရအောင်အမြင့်ဆုံးသောဘုရားခင်သာသမီတွေဗျာကျွန်တော်နှလုံးသားနဲ့ကြည်အောင်ကျွန်တော်အမြင်တွေကြည်အောင်ကျွန်တော်ရဲ့ကြင်ကြံတာတွေကြည်အောင်ကျွန်တော်တို့ကနှလုံးကြီးကြည်ကြည်သွားတာသူတပောင်းကိုဒီနေ့မှာဒုက္ခရောက်နေတဲ့လူများကြီးပဲလောကမှာအခုကျွန်တော်ပုံဝင်ညမှာကြည်လိုက်လေလူတွေလွမြောက်လားမလွဘူးလူတွေမှာဒုက္ခပေါင်းဆိုယောဂါတွေစိုးရိမ်ပူပန်မှုတွေအာမငြိမ်သက်မှုတွေအများကြီးပဲတရားမရှိချုံပြပါကြဒီဘုရားခင်ဘာပြောလဲဒီအိမ်ကိုမှပုံနဲ့ပြည့်စင်မယ်အမေတဲ့အိမ်မှာရှိဒူးစရက်ကဘာဖြစ်လဲ?ဆေရှာပါ။ဒါကြောင့်မလို့မိဟုတ်မလားပါလာတဲ့ချိန်ဘုနာပြောတယ်ဒူးစရက်တွေရှိတယ်၊ကိုလုတ်တဲ့ဒူးစရက်တွေရှိတယ်။ဒူးစရက်လို့ပြောတဲ့ခါမှာဘိန်းရောက်မှဘိန်းရှူမှဒူးစရက်မဟုတ်ဘူးနော်။တင်းသူတပောင်းကိုအခုချီနှောင်တာဒီအင်းကြီးကဘာဖြစ်နေလဲ?ဒူးစရက်ရှိနေတယ်။သူများတင်းကိုတင်ပြောနေတယ်တင်းထဲမှာဒူးစရက်ရှိနေတယ်။အာမင်။အေးဒီအင်းထဲမှာဖျားနေချင်တာဒီအိမ်ကိုဘုရားစိတ်ဝင်စားဘူးဒီအိမ်ကိုစိတ်ဝင်စားလူကစိတ်ဝင်စားတာဘုရားကစိတ်ဝင်စားဘူးဘုရားကစိတ်ဝင်စားဒီအိမ်မှာစိတ်ဝင်စားတာဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်အသင်းတော်ပိတ်မှန်လို့ဒါကိုပြောနေတာဒါကြောင့်မလို့ယောဟန်နေ့ထက်မှာဘာပြောလဲအေးပါလေမင်းတို့အိမ်ပိတ်မှန်တော့ဖျက်လိုက်ပါလေဟာယူရလူကအရာစိတ်ဆိုတယ်ငါတို့နှစ်ပေါင်း50ဘလောက်လဲ6နှစ်လုံးလုံးငေါဒီပိတ်မှန်တော့တည်ဆောက်ထားတာပြပလိုက်ကွာတဲ့ယေရှုကပြောတာပြက်တယ်အခုပြပလိုက်တယ်ငါ၃ရက်ပြန်ပြန်ဆောက်မယ်ဟောနေစမ်းမောင်ငါတို့က46နှစ်လုံးဆောက်တာမင်းကဘယ်လိုလုပ်၃ရက်နဲ့ဆောက်မှာလဲယေရှုကပြောတာယေရှုကတခွန်းပဲပြောတယ်ငါဆောက်မယ်ဗိမာန်ကလေမင်းတို့ဆောက်တဲ့ဒီ building ဟုတ်လေငါဆောက်မယ်ဗိမာန်ကမိမိကိုဒီဟုတော့ဒီဗိမာန်ကိုဒီဆောက်မှာဖြစ်တယ် hallelujah အေးဒီနေ့ဒီဗိမာန်ဒီဗိမာန်ရေးကြည့်တယ်ဒီဘိမှန်ဒီထဲမှာဒူးစိုက်တွေရှိနေတယ်ဘလုံးမှာဘိမှန်ဒီလိုမရဘူးဖြစ်နေဘိမှန်ဆိုတော့တန်ရှင်းသောဝိညာဉ်တော်ခြေဦးတဲ့နေရာဘာဖြစ်လဲဘိမှန်တော်ဖြစ်တယ်ဒီနေ့ဘုရားကြောင်းနေရာအသင်းကဘိမှန်တော်တတ်တာတန်ရှင်းသောဝိညာဉ်တော်ခြေဦးလားခြေဦ
အမလဲဇာတိတွေပဲချိန်ဝင်နေတာယန္နေဖြစ်လိုက်တာအမလဲဖြစ်နေကြနို့တန်ရှင်းသောဝိညာဉ်တော်ချိန်ဝင်တဲ့နေရာမှာဗိမာန်တော်ဖြစ်နေတယ်ယောက်ဒီနေ့ဘုရားသခင်ဒီဗိမာန်တော်ထဲမှာပြန်ပြီးတော့သူ့ရဲ့ဝိညာဉ်နဲ့ကျွန်တော်တို့ကိုတည်ဆောက်ချင်တာဖြစ်တယ်ဟာလေလုယာခုနပြောတဲ့ဒုစရိုက်တွေလူမျိုးရေးတွေမုန်တီးခြင်းတွေမနာလိုခြင်းတွေလိန်ညာခြင်းတွေတတ်ခြင်းတွေဒီနေ့ကျွန်တော်ခရစ်ယာန်တွေတတ်လားတတ်တယ်တတ်တယ်ဘာနဲ့တတ်လဲနှုတ်နဲ့တတ်တာအမလေးကျွန်တော်လည်းနှုတ်နဲ့လိုက်တတ်နေကြတာထွန်းထွန်းလိုက်လက်မခံနဲ့ထွန်းထွန်းကလွဲမားတာတွေတင်တယ်အဲ့ဒါလိုက်တတ်နေတာအဲ့ဒါဘယ်သူတွေလဲခရစ်ယာန်တွေမဟုတ်ဘူးတရားဟောဆရာတွေအမလေးရှင်းရှင်းလင်းလင်းပြောရောမချရောမချနဲ့အဲ့ခရစ်ယာန်တွေအဲ့ဟာကျပ်ပေးနေတရားဟောဆရာတွေနော်သူတို့လိုက်တတ်နေတာသူစီရှိလားရှိတာဗောကျွန်တော်ဟာသူများမကောင်းကြောင်းပြောလိုက်ပြီဆိုတဲ့ကျွန်တော်ဘာဖြစ်သွားလဲကျွန်တော်မှာသူစီရရှိဒီနေ့ဒီအိမ်မှာတိတ်အိမ်မှာရှိရဒူးစရိုက်ကိုပယ်ရှားလင်းတဲ့ရွှေကိုမြေမုန့်ခဲ့သူ၎င်းအော်ဘရာရွှေကိုကြောက်စစ်ခဲ့သူ၎င်းတို့ထားရလိမ့်မယ်ဟာလေလုယာအနန္တဒုရှင်ထံဘာဖြစ်လဲပြန်လာဖို့လိုတယ်နောက်တာလေเนาะဒါကြောင့်ဒီနေ့ဘုရားသခင်ကနာကြောင့်ပြောရစကားလေးပြန်ဆက်မယ်တယောက်နဲ့တယောက်ဖျားခိုင်းတာတူလားမတူဘူးနောယုလုတ်ခိုင်းတဲ့ဟာယောနောကိုလုတ်ခိုင်းလားမလုတ်ခိုင်းဘူးနောယေကိုတင်မောဆောက်ခိုင်းတာနောယောနောဘာလုတ်ခိုင်းလဲတင်မောဆောက်စီးခိုင်းတာဟုတ်တယ်နော်တင်မောဆောက်ခိုင်းတာစီးခိုင်းတာတူလားမတူဘူးနောယေကိုနောယေကိုတင်မောဆောက်ခိုင်းတာယောနောကိုတင်မောမဆောက်ခိုင်းယောနောကိုတင်မောစီးပြီးတော့နိနဝေမြို့ကိုသွားပြီးတော့ငါမာထားတယ်ဟောသွားလို့လို့ဖျားခိုင်းတာဒါမဲ့ယောနောကလုတ်လားမလုတ်ဘူးတော့သူသားရှိမျိုးကိုထွက်ပြေးတယ်ဆိုပြောချင်တာကတောင်တောင်ခိုင်းလာချင်းတူလားမတူဘူးတော့ဒီနေ့ဘုရားသခင်ကကျွန်တော်ကိုဗာခိုင်းနေဆိုတော့ဒီခုနကပြောတဲ့ဒီအိမ်မှာဂျူးစိုက်တွေပြည့်နေတယ်ငါရဲ့သားသမီးတွေဒီအိမ်ဒီထဲမှာငါဝင်ပြီးတော့နောက်ဆုံးတော့ကာလာမှာငါရဲ့ဘုံမိတ်တွေပြည့်တယ်ငါသားသမီးတွေပြည့်ငါတက်တက်ထူးချင်းနေကွာလေအဲ့ကြောင့်မင်းကိုငါခိုင်းမယ်အဲ့ဒီဒီမှာဂျူးစိုက်နဲ့ပြည့်နေတဲ့အိမ်ဒီမှာမင်းသွားပြီးတော့ဗတ္တိဇံပေးပါဘုရားကဒီနေ့ကျွန်တော်ဒီဆိုင်မှာခိုင်းတယ်အလူတွေကဟာကျွန်တော်ကနှစ်ချင်းခံပြီလေတခါခံပြီကျွန်တော်နှစ်ခါခံပြီနော်သင်ခံပြီတဲ့နှစ်ချင်းကဘာအတွက်ခံတာလဲနှစ်ချင်းသာသနာမှာဝင်တဲ့နှစ်ချင်းခံခြင်းဖြစ်တယ်ကယ်တင်ခြင်းတွေနှစ်ချင်းခံတာဖြစ်တယ်အသင်းတော် member ဝင်ဖို့နှစ်ချင်းခံတာဖြစ်တယ်ဂိုင်းကနာဝင်ဖို့ခံတာဖြစ်တယ်အသက်ပြည့်လို့ခံတာဖြစ်တယ်မိမလိုချင်လို့တင်သွားရင်အတူပါမချပြပါဆိုလို့တချို့ကရှိတယ်အမေရိကန်နိုင်ငံမှာမလေး6တယ်နော်ဟွန်းငါတို့အသင်းတော် member မဖြစ်ရင်မင်းသိရင်ငါတို့မင်းကိုအတူပါမချအောင်ဟာအားနိုင်လဲရှိတယ်အဲ့တော့ဘာလို့အောင်လဲ member ဖြစ်ချင်ဗတိဇံခံ member ဝင်အဲ့တော့ဗတိဇံခံတော့မှတခြားလူနဲ့ခံလို့မရဘူးငါတို့ရဲ့ pastor နဲ့ခံမှာမင်းကငါတို့ရဲ့ member ဖြစ်မှာအားနိုင်လဲဘာမှမဆိုင်တော့ကျွန်တော်ပြောရဲဘူးဗတိဇံမျိုးဆက်ချိန်ချင်းမှာအမင်္ဂလာမှာဝိညာဉ်ရမှာမလွတ်မြောက်တဲ့အရာတွေခုနပြောတဲ့တင်ထဲမှာရှိတဲ့ဒုစရိုက်တွေအားလုံးကိုရှင်းတဲ့ဗတ္တိဇံဖြစ်ပါတယ်။ဒါဒီနေ့နောင်တနဲ့ကျွန်တော်အဲ့ဗတ္တိဇံကိုပေးဖို့ဘုရားသခင်ကျွန်တော်ဒီအဆိုင်မှာပေးတယ်။ကျွန်တော်ခုဒါကိုတစ်ကဘာလုံးလိုက်ပြီးတော့တို့တချို့ကမနေ့ချိန်ချင်းတို့ဒါတွေဗတ္တိဇံခန္ဓာမရှိဘူးလေကြားတာမှမပါဘူးလေဒုက္ခပဲ။တရားတွေခိုင်းတာတူလားမတူဘူး။ဘုရားအခုအမှုသစ်ကိုပြုတ်နေတယ်မမမိသားများဟိုးအုံတော်ဟောင်းကြီးနဲ့ကျန်းစာကိုဖတ်ပြီးရှောက်ပြောတယ်နော်ဘုရားသခင်အမှုသစ်ကိုပြုတ်နေတယ်ဒီနေ့သူ့လူတွေဘလို့မလို့ဘလို့ခေါ်တာသူ့မှာအနားရှိတယ်ကျွန်တော်တို့ကနားသိတာမဟုတ်ဘူးဟာလေလုယာအာမင်အေးဒီနေ့ဣသရေလလူမျိုးတွေချိန်ချင်းကလည်းလွတ်လာလဲရေနဲ့ဖြတ်ခိုင်းတယ်ရေနှစ်ခါဖြတ်ရတယ်အေရုံပင်လယ်ကိုတစ်ခါဖြတ်တယ်ယော်ဒန်မြစ်ကိုတစ်ခါဖြတ်ရတယ်တော့ရေဆိုတာအလကားမဟုတ်ဘုရားသခင်ရေနဲ့ဝိညာဉ်မမွေးရင်လည်းဘုရားသခင်နိုင်ငံတော်ဘာဖြစ်လဲမဝင်ရဘူးပြောပြီးပြီအဲ့တော့တချို့ပြောတယ်ရေဆိုတာလေနှုတ်ပတ်တော်ပြောတာလေထွန်းထွန်းရတယ်ကျန်းစာကိုသိချမ်းပေါ့ဩဒုက္ခပါသူတို့သိရင်နှုတ်ပတ်တော်နှုတ်ပတ်တော်ဘာနှုတ်ပတ်တော်လဲဟိုကျန်းစာကိုသိပြီးနှုတ်ပတ်တော်လျှောက်ပြောနေတယ်နှုတ်ပတ်တော်ဆိုတာဝိညာဉ်တော်ဘုရားကိုပြောနေတာဟာလေလုယာအရှင်တော်တသက်ကမတပါရှိလဲသုံးပါရှိကဲပြောကြည့်အောင်ခမဲတော်မသားတော်ဘူးအဲကျွန်တော်ပြည့်နေမရှင်းဘူးတော့ခမေးတော်တားတော်တန်ရှင်းသောဝိညာဉ်တော်မဟုတ်ဘူးခမေးတော်နှုတ်ကပတ်တော်တန်ရှင်းသောဝိညာဉ်တော်ဒီနှုတ်ကပတ်တော်ကချိန်ချင်းခံဖို့လူစားတိခံလို့တားတော်ဖြစ်သွားတာ
ဒီနှုတ်ဘက်တော့ဘာလဲဝိညာဉ်ဒီခမဲတော့ဘာလဲဝိညာဉ်ဝိညာဉ်တော့ဘာလဲဝိညာဉ်ဝိညာဉ်အဲ့ဒါတော့ဘာလို့လဲနှုတ်ဘက်တော့ဆိုတော့တော့သွားတော်ဦးတယ်နော်နှုတ်ဘက်တော့နှုတ်ဘက်နှုတ်ဘက်တော့ဆိုတော့ဝိညာဉ်တော့ဘုရားကိုပြောနေတာဒါရည်ရွယ်သောခြင်းစာနှုတ်ဘက်တော့ဘုရားပြောတဲ့စကားအသက်ဖြစ်လာပြီဝိညာဉ်ကအထဲမှာအသက်ရှင်လာအဲ့ဒါမှစစ်မှန်တဲ့နှုတ်ဘက်တော့ရတယ်လို့ခေါ်တယ်ဟာလေလုယာလူတွေကကျမ်းစာနဲ့နှုတ်ဘက်တော့မကွဲဘူးအခုပြည့်ရတယ်ရောနေတာတော်ရင်နဲ့ဝိညာဉ်မွေးဖို့ဆိုအရင်ရေးကြည့်တယ်ယေရှုကပါရိစံခန္ဓာလားငါခန္ဓာမဟုတ်ဘူးကျွန်တော်မြဲပြောနေတယ်အသက်30ဒီဘာမှသူ့မှာဘာဝိညာဉ်တော့မှလည်းမစင်ကောင်းရနေအဲ့သူကငါချစ်တဲ့မြတ်တော့ငါရဲ့ချစ်သားလို့တခါမှပြောဘူးအသက်30ဒီအသက်30ဒီပါရိစံကိုခံပြီးတော့မှဝိညာဉ်တော့သူ့မှာစင်တယ်ပြီးတော့ပါလေကောင်းရနေအတန်တော့လာတခြားချိန်မှာလာပါလား25နှစ်ပြည့်တဲ့နေ့မှာမလာဘူးယေရှု25နှစ်ပြည့်တဲ့မွေးနေ့မှာတန်ရှင်တော်ဝင်တော်လာလားမလာပါဘူးပြောချင်တာပါလဲဆိုခုနရေထဲမှာနှိမ့်လိုက်တယ်ဆိုအတိတ်ပဲကအတိတ်ပဲများကြီးရှိတယ်အတိတ်ပဲများကြီးရှိတယ်အကုန်လုံးဒီထဲမှာဘာဖြစ်လဲစေချောပလိုက်တယ်အကုန်လုံးရှင်းလိုက်တယ်အကုန်လုံးတပ်လိုက်တယ်တတိတ်ပဲများကြီးဟာယေရှုကဘာလဲသူကဖះရလေဘာဖြစ်လို့သူကပါရိစံခံတာလဲပုံဆောင်တာလားပုံဆောင်တာမဟုတ်ဘူးပြောရင်အများကြီးပဲပညာတရားအောက်မှာမွေးတာယေရှုကပညာတရားအောက်မှာမွေးတာပညာတရားအောက်မှာရှိတဲ့မိမဝမ်းကမွေးတယ်တဲ့ဂလာတိခန်းကြီးလေးထဲမှာပြောတာလေဒါကြောင့်ပညာတရားဆိုတော့ပြောမယ်ဆိုအချိန်ပဲမောရှိလက်မှာပညာတရားကိုပေးတယ်အချိန်ပဲဒါကြောင့်ယေရှုကဘာဖြစ်လဲပညာတရားအောက်မှာမွေးရတဲ့ပညာတတရားတန်ဘာဖြစ်လဲကြင့်ပြီးအသက်ရှင်ခဲ့ရတယ်ယေရှုရေပြားလိရလိရလားလိရတယ်လိရတယ်ယေရှုဆိုပြောချင်တာကကျွန်တော်ပြောမယ်ဆိုအများကြီးပါဟိုဓာတိကထားလိုက်ပါဒါကဟိုကျွန်တော်ပြောချင်တာမြင်အောင်လေးကြောင့်ပြန်နေပြန်ရှင်းပြယေရှုဘာလို့ဗတ္တိဇံခံတာအလကားခံနေရမဟုတ်ဘူးကျွန်တော်တို့ကဗတ္တိဇံခံတာဘာလို့ခံတာဟိုလေကေတင်ကြီးရတဲ့ကျွန်တော်ခံတယ်ဟိုပြီးတော့လေဟိုသင်းဥစရာအသက်ပြေလို့ခံခိုင်းလို့ခံတယ်ခုနကျွန်တော်ပြောလို့သေမှာကြောက်လို့ကျွန်တော်ဟိုတသုပ္ပချရေဟိုဟိုဘုရားကျောင်းတာဝန်မှာဆုလို့ member ဖြစ်အောင်ခံမိတယ်ကျွန်တော်တို့နှစ်ချင်းခံတာလေအတိတ်ပဲတော်တော်လေးတွေအခုကျွန်တော်ပြောနေဗတ္တိဇံကယေရှုခံတော်ဗတ္တိဇံဖြစ်တယ် hallelujah ယေရှုခံတော်ဗတ္တိဇံဖြစ်တယ်ပြီးတော့ယေရှုတောက်တော်ခွက်ကလေးတွေနဲ့တော့တောက်ပေးရမယ်မတောက်လို့မရဘူးကျမ်းစာမှာပြောလိုက်သလားဘုရားခင်ရှိမှာလေမင်္ဂလာရှိရသူကဘယ်လိုလုပ်ရလဲတရားဝဆရာလားငါနာမကြောင်ကဲ့ရဲ့ခံရတဲ့သူဘာဖြစ်လဲငါရှိမှာမင်္ဂလာရှိတယ်ကျွန်တော်ခရစ်ယာန်နေခရစ်တော်နာမကြောင်ကဲ့ရဲ့ခံရဖို့ကျွန်တော်နည်းနည်းစိတ်ဝင်စားအောင်เนาะနည်းနည်းတော့မပြောတော့မခံဘူးမလေးကဲ့ရဲ့ခံဖို့ဝေးလာပြောတာလည်းပတ်နေပြဆိုလိုက်ဟုတ်ပြီနော် no ကျော်ပြပြချင်တယ်ခရစ်တော်နောက်လိုက်မယ်ခရစ်တော်ရဲ့သားသမီးလွတ်မြောက်ခြင်းတကယ်ရတဲ့သူကခရစ်တော်နာမကြောင့်ကဲ့ရတော့ခံရမယ်ပြီးမှဖျားခြင်းရှင်ဘာဖြစ်လဲမင်္ဂလာရှိတယ်မပြီးသေးဘူးငါ့ရဲ့တကိုးကြီးတယ်တဲ့ဘုံ sorry ငါ့ရဲ့ဘုံကြီးတယ်ဝိညာဉ်တော်သေးတယ်သင်တို့အထဲမှာခြေဖို့မယ် hallelujah အားကြီးတယ်ဒါမှငါခံတော့ပါရိဇံကိုခံပါတဲ့ငါတောက်တော့ခွက်ကိုဘာဖြစ်လဲတော့ပါယောဟန်တစ်ဆင့်မှာပြောတာဒါကြောင့်မို့ဒီနေ့အရောက်စီရင်ကျွန်တော်တက်တော့ပြင်ဆင်အောင်ကျွန်တော်တို့ဒီအင်ကြီးကိုဒီဘူးကြီးကိုကျွန်တော်ဒီနေ့ဒူးဆက်တွေကိုပြင်ဆင်ဖို့ဘူးဟောင်းကြီးကိုကျွန်တော်တို့ clean လုပ်ဖို့ဒီနေ့ဘုရားခင်ဒီနေ့အောင်ပူလာပြီဖြစ်တယ်။ယောက်ဒီမှာရှိတဲ့ဒီမှာရောက်စီတိုင်းတက်တော့ပြင်ဆင်မှာမအမ်လီကတော့စောစောစီးစီးတော့တော့ပေါက်သွားတယ်။ဒါကြောင့်သူကကျွန်တော်ကိုခေါ်ပေးတာသူအကုန်ကြခံပြီးခေါ်ပေးတာကျွန်တော်ဆရာအမြန်လာခဲ့ပါကျမဒီနေ့ဒီပါရိဇံခံကြနေကျမနှစ်ချင်းခံပြီးပါပြီကျမယုံကြည်သူပါဒါပေမဲ့ကျမတို့မိသားစုတွေမှာဆွေမျိုးတွေထဲမှာခုနပြောတဲ့ဒူးဆိုက်တွေပြည်နေတယ်ဒူးဆိုက်လို့ပြောတဲ့ခါမှာအကုန်လုံးချုံပြီးပြောတာဖြစ်တယ်နော်တခုလည်းဟိုပြောတာမဟုတ်ဘူးနော်ယေရှုပါရိဇံခံတဲ့ခါမှာရေထဲဆင်းလာခါမှာယောဟန်ကတားတယ်ယေရှုကိုဟာကိုတော်မလုပ်နဲ့လေကျွန်တော်ကကိုရောရှိမှာပါရိဇံခံမှာယေရှုကပြောလေယောဟန်အလုံးစုံသောတရားကိုအကုန်အစင်ကျင့်မှုတွေကလာတာဖြစ်တယ်ပြောချင်တာပါအကုန်လုံး
တော့အကုန်လုံးအလုံးစုံဆိုတော့အားလုံးကိုပြောချင်းပြတယ်ဒီတိုင်းမှာအခုသင်မှာရှိဒူးစရိုက်လို့ပြောတဲ့ကောင်ခုနမကောင်းတဲ့ချိန်ချင်းအာမင်္ဂလာဆိုးဆိုးတွေဟဲ့လားကိုကိုဘိုးဘွားတွေကပါလာတဲ့ဟာတွေလက်ချင်းလက်ချမ်းတွေနော်ကိုလုတ်တဲ့ဟာတွေကိုမသိတဲ့အရာတွေဒါတွေအားလုံးကိုဒီဒူးစရိုက်တွေဘာဖြစ်လဲပယ်ဖို့ဖျားတယ်ခင်ဗျာဒီအယောက်စင်ကိုစကားပြောတာဖြစ်တယ်နှုတ်ပတ်တော်ဘာဖြစ်ဟာလေလုယာပြီးဘာဖြစ်လဲဖျားရဲ့ဝိညာဉ်တော်ဒီဒီတို့ထဲမှာကျောင်းလာကအခုသက်တည်နေကြပြန်ရတယ်မကြသေးဘူးကျွန်တော်ဂျပန်နိုင်ငံမှာဂျပန်နိုင်ငံကိုပထမဆုံးဟောဥဆောင်ပြီးခေါ်တဲ့သူကကချင်လူမျိုးကိုယောနန်တဲ့နော်သူကဥဆောင်ပြီးခေါ်တဲ့ကအခုဂျပန်မှာလည်းအများကြီးပဲလွတ်မြောက်ခြင်းခံစားရတယ်အခုဂျပန်ကနေပြီးတော့ခါအဲ့ရသက်တည်ခံခြင်းတွေတက်လာတဲ့ကဟိုဆန်ဖရန်စစ္စကိုကနေပြီးတော့အခုမတ်ဒေဘရဲတဲ့ကချင်ပဲသူကနေပြီးတော့တခါဥဆောင်ပြီးသူကုန်ကြခံပြီးခေါ်တယ်သူတို့အဲ့မှာသူတို့အခုအများကြီးပဲပြောင်းလဲတရုတ်တွေဘုရောဘာသာပြောင်းလဲတရုတ်တွေအများကြီးကလွတ်မြောက်တာသူတို့တသက်ကံကြီးနေရှိအခုအဲ့ရအောင်ကြည့်ပြီးတော့အခုကမအမ်နေသူကလည်းတခါတိရဲသူ့ထဲမှာသူတို့မျိုးထဲမှာဟောင်းတမိုင်းထဲမှာသူတို့အမျိုးထဲမှာမိသားစုထဲမှာတာလေးရှိတော့သူတိရဲဘာလို့လဲဆရာအမြန်လာပါဆိုတော့သူဒီနေ့သူခေါ်ပေးလို့ကျွန်တော်ဒီရောက်လာခြင်းဖြစ်တယ်ဆိုတော့သူကတော့အခု ready ဖြစ်ပြီးသူ့ရဲ့ခင်မုန်းတဲ့သူ့ရဲ့မောင်းသူ့ရဲ့ခဲဟိုပါညီမအကုန်ဘာလို့သူတို့အိမ်ထဲမှာသူတို့တိတယ်အကြောင်းဒီနေ့ဘုရားသခင်ကကျွန်တော်ရောက်စီတိုင်းကိုဒီနေ့ဘုရားသခင်ဒီနေ့ level တခုတင်နေတယ်ကျွန်တော်ပြောပြီး next level တင်နေတယ်ဝိညာဉ်ရမှာကျွန်တော် update လုပ်ဖို့လိုတယ်ကျမ်းစာမှာဗာပြောလဲတိကောခန်းကြီး3ငယ်23မှာသင်တို့ဒီတဲ့ခရစ်တော်ဘုဖြစ်ကြဤခရစ်တော်ဒီလေတဲ့ဖရာသခင်ဘုဖြစ်တော်မူခိုင်းငနာထဲမှာဘာသာရေးထဲမှာလူမျိုးရေးထဲမှာဖရာเจ้าထဲမှာခရစ်တော်အတွက်ခရစ်ယာန်မဖြစ်ဘူး။နှုတ်ကပတ်တော်ကသင်တို့ဒီခရစ်တော်ဘို့ဖြစ်ချဤကျွန်တော်တို့ရဲ့အသက်တာကဒီနေ့အသက်ရှင်တော်ကချိန်ချင်းလွတ်သွားရင်ကျွန်တော်တို့ကခရစ်တော်အတွက်အသက်ရှင်တော်သူတွေဖြစ်ရမှာဖြစ်တယ်။ဟာလေလုယာ။အဲ့ဒါမှကျွန်တော်သက်တာဘုံမေးသိပြည်လာမှာ။ပတ်စံလေးပဲဆွတ်ရှာတာငါ့အတွက်ဆိုယောဂတွေရတာ။ဟုတ်လား။အေးကိုရှာတဲ့ပတ်စံကိုစားပြီးဒီနေ့ဘာဖြစ်လဲ။ဆရာရေးတွေးတိုးလိုက်တာ။ကိုရှာလည်းပစံလည်းကိုယ်မော်နေပြီးတော့လေဆရာရဲ့ညာအိမ်မပြောဘူးဆူတောင်းပေးပါဘုသူတွေ့လဲကိုယ်တွေ့ဒီအင်းကြီးဝင်တာဘုသူတွေ့လဲကိုယ်တွေ့ခရစ်တော်တွေ့မဟုတ်ဘူးအဲ့တော့ဘာဖြစ်လဲအိမ်မပြောဘူးအိမ်မပြောဘူးအလုံးမပြုတ်ပါစေနဲ့တော့ဆူတောင်းနေရတယ်အမလေးလောက်ကချွတ်လက်ချေချော်လက်ချော်ပြုတ်သွားရင်ဖေးပြီအိမ်လောက်ကမပေးနိုင်ဘာလို့လဲပူလောင်လားပူလောင်လေဘသူအတွက်ကြောင့်လဲကိုယ့်အတွက်ကြောင့်ခရစ်တော်အတွက်ဆိုခရစ်တော်တောင်းအပ်ယူတယ်ဟာလေလုယာခရစ်တော်အတွက်ဆိုရင်မပင်ပန်းတော့ဘူးဒုက္ခမရှိတော့ကျွန်တော်တဲ့လာပြောကျွန်တော်အဲ့ဒါလေးကိုမြင်စေဒါပေမဲ့အဲ့ဒါကဒီတိုင်းအခုကျွန်တော်ပြောနေတာသင်တို့ဟာဟုတ်ဒါပဲဆိုတော့ပဲဖြစ်တယ်ဒါပေမဲ့အသက်တာမှာဖြစ်ဖို့အရေးကြီးတယ်အဲ့ဒါကဘာလို့လဲခုန transform ဖြစ်ဖို့လိုတယ်လူကဟောင်းသောအရာတွေပြောင်းလဲခတ်သိမ်းတော့ရဘာဖြစ်လဲအသိဖြစ်ဖို့လိုတယ်အသိနဲ့အခုခရစ်ယာန်တွေအားလုံးသိတယ်ကျမ်းစာတွေအားလုံးသိတယ်ဒါပေမဲ့တက်တာမှဖြစ်လားမဖြစ်ဘူးဒါကြောင့်ကျမ်းစာမင်းတို့ကအားလေကျမ်းစာကိုပဲစိတ်စိတ်ကြည့်နေတယ်တဲ့ဘုရားသခင်ငါထံကိုမင်းတို့မလာဘူးငါရှိကိုနှိမ့်ချပြီးလာလိုက်ပါခိုင်ယူလိုက်ပါမင်းတို့အသက်နဲ့ဖြစ်တယ်တက်တာအသက်တော်ဘုရားသခင်အသက်သိချင်မှဖြစ်တယ်အာမင်ဒီနေ့ခရစ်ယာန်တွေအသိသိညာတယ်ဒါပေမဲ့ဘာဖြစ်လဲအသက်ရှိဘူးအဲ့ဒီနေ့ရောက်စီတိုင်းကိုဘုရားသခင်က another level ကိုပို့ချင်တယ်တော်ဒီနေ့ညမှာကျွန်တော်တက်တော်ပြည့်စင်ရအောင်ဒီအင်ကြီးကိုဘုရားသခင်ကဒီနေ့ဘာဖြစ်လဲဘုံနဲ့ပြည့်တဲ့အင်ကြီးဖြစ်ပြားခင်ဒီနေ့သတိထိုးခြင်းပဲဘုရားဘုံဘုရားဘုံဆိုတာကဘုရားဝိညာဉ်မရောက်လာဘယ်တော့မှဘုံရှိမယ်ဆိုရင်တကယ်ကျမ်းသာကိုလေအလွတ်ကပါဦးကျမ်းနဲ့ဗျာလေးကျမ်းပြောဘုရားဝိညာဉ်မရှိပါဘုံမှမရှိဘူးဆိုရင်ဟာလေလုယာအာမင်ညယေရှုတော်ကဘာလို့ ਆ လဲဘုံဖိသိခံယူရလားခံယူရတယ်ခံယူမခံယူမရဘူးမခံယူမရဘူးနာဇရမြို့သားယေရှုအားလေဖျားသခင်ရဲ့เนาะဘုံတော်တကိုးတော်ကိုတဲ့ဘိသိက်ကိုဘာဖြစ်လဲခံယူရတယ်ဘယ်ချိန်မှာလဲအဲ့ဒီဗတ္တိဇံခံပြီးပြန်ထတဲ့ခါမှာခုနဝိညာဉ်တော်ဆိုတာအဲ့ဒီတန်ရှင်သောဝိညာဉ်တော်အဲ့ဒါဘုံဘိသိက်အသက်အလုံးပါတယ်ကောဒီနေ့ကျွန်တော်တို့လိုနေတာအဲ့ဒါကောင်းငင်ကလာတဲ့ဘိသိက်ခြင်းလို့တယ်ကောင်းညာလာတဲ့ဝိညာဉ်လို့တယ်အခုဟာဆူတောင်းပေးတဲ့ဝိညာဉ်တော့ပဲရှိနေတယ်ဟာဆရာရဲ့ဆူတောင်းပေးတာလေအရင်ပဲဆူတောင်းတဲ့ချိန်မှာတော့အရင်ပဲခံစားရတယ်ပြီးတော့ဘယ်ရောက်ပါလဲ။ဘ
ဘယ်ရောက်သွားမှတော့မသိဘူးဆရာတော်မအိမ်ပြန်မရောက်သေးဘူးသူမပြောင်းဘူးဟုတ်တယ်နော်မဟုတ်ဘူးအဲ့လိုမဟုတ်အထဲထဲမှာကောင်းညာလာလေဖျားပေးတဲ့ပိတ်သေးကြတော့အထဲမှာဘာဖြစ်လဲအသက်ဖြစ်တာဒီနေ့ကျွန်တော်ကိုပါးစပ်ပိတ်လို့ဘူးမရဘူးဘယ်သူမှကျွန်တော်ကိုတားလို့မရဘူးဘယ်သူမှတကားပိတ်လို့မရဘူးဘာဖြစ်လို့လဲအထဲမှာရှင်တဲ့ဝိညာဉ်ကျွန်တော်ဝိညာဉ်မဟုတ်ဘူးဖျားဝိညာဉ်ဟာလေလုယာအဲ့လိုဖျားဘာလို့လဲငါဖွင့်တော်လမ်းနေရှိတယ်ထွန်းတော်မင်းမပူနဲ့မင်းတို့ပိတ်မဲ့လမ်းတွေကိုထားထားလိုက်ငါပိတ်သောလမ်းကိုဘယ်သူမှဖွင့်လို့မရဘူး။ငါဖွင့်သောလမ်းကိုလည်းဘယ်သူမှပိတ်လို့မရဘူး။ငါပိတ်သောတကားကိုဘယ်သူမှဖွင့်လို့မရဘူး။ဘုရားပြောပြီးသား။ဒါမို့စေဘုရားဝိညာဉ်ဝင်လာရင်သင်ရလေဒီတိုင်းမနေဘူးမစွ။ဒီနေ့ကျွန်တော်တို့ခရစ်ယာန်တွေဘာဖြစ်လို့ဒီတိုင်းနေနေနိုင်တာလဲ။ဘုရားဝိညာဉ်မရသေးဘူး။ကျွန်တော်တို့ဟုတ်တယ်ဘုရားကိုယုံကြည်တာတော့မှန်တယ်။ဟိုခုနကပြောတဲ့သေတဲ့လက်ဝါးကားထဲမှာသေတဲ့အရာတော့ကျွန်တော်တို့ကရတယ်။ဒါမို့ရှင်တဲ့အရာကိုကျွန်တော်တို့အရှင်တဲ့ဘက်ကိုမသွားဘူး။ဒီနေ့ခရစ်ယာန်တွေရှင်ရမှာခရစ်တော်ဘာဖြစ်လဲအသက်ရှင်သောဖခင်တခင်ကျွန်တော်တို့ဖခင်ကသေသောဖခင်လို့ပြောလားမပြောဘူးအသက်ရှင်သောဖခင်ကဲအဲ့ဖခင်အသက်ရှင်တယ်ငါတို့ဘယ်လိုတွေ့ရအောင်လို့တခြားပါတော်ဝင်ကမင်းဘယ်လိုပြောမလဲမင်းငါကိုကြည်ဟာလေလုယာငါကိုကြည်ငါမိသားစုလာကြည်ငါအိမ်ကိုလာကြည်ဟာလေလုယာအာမင်အေးဒါအဲ့တက်ကိုပြပြတက်နေထူချင်တာဘာဖြစ်လဲမင်းအိမ်လာကြည်တော့အိမ်ထဲရောက်လာတာ ਨੇ ဘာဖြစ်လဲဖခင်ရဲ့ဝိညာဉ်တော်ကိုခံစားကျွန်တော်အိမ်မှာလူငယ်လေးတယောက်လာအိတ်တယ်။တညပဲအိတ်ပါလေ။ကျွန်တော်သူ့ကိုဘာမှလည်းပြောညပဲအိတ်တယ်။ကျွန်တော်စကားပြောတယ်။နောက်နေ့ကျွန်တော်သူနဲ့နယူးဇီလန်သွားဖို့ကျွန်တော်အိမ်မှာတညလာအိတ်တယ်။အဲ့ညမှာဒီတိုင်းပဲကျွန်တော်တို့ညပိုင်းဟိုမိသားစုဟိုဝါရှစ်တွေလုပ်တော့ဟိုလုပ်ပြီးတော့ကျွန်တော်အိတ်ကြတယ်။မနေ့မိုးလေးတော့ဘာသက်သေတာလဲ။ဟာအရန်ထူးဆန်းတော့လည်းဆရာတွန်းတာ။ဟာဘာလို့ထူးဆန်းလို့ဆောင်းလဲ။ကျွန်တော်လုံးဝဖြတ်လို့မရတဲ့စလိဒီနေ့တောက်လို့မရဘူး။Hallelujah. Amen. Hallelujah. Amen. ကျွန်တော်ညငါဆုတောင်းတာသူ့ကိုဆက်လိုက်ပြဖို့ကျွန်တော်ဆုတောင်းတာမဟုတ်ဘူးကျွန်တော်ညရေဂူလာဘုရားဝယ်ချီးမွမ်းမိအိတ်ကြတာဒါပေမဲ့ဘုရားအသက်ရှင်တဲ့မိသားစုအိမ်ထဲကိုရောက်လာရင်အဲ့ဘုရားရဲ့တကူကသူ့မှာပါလာလဲမလွတ်မြောက်နိုင်လဲချုံတော်နေတော့လွတ်မြောက်သွားဖို့ပဲဖြစ်တယ်အာမင် Hallelujah. Amen. အေးအဲ့ဒါပဲမိတ်ဆွေဒီနေ့ဘုရားကကျွန်တော်အဲ့လေပဲတင်တင်နေတင့်ကိုတရားဟောဆရာလုပ်ပါဟာလာဟိုပါစတာကြီးလုပ်ပါရေဗရင်လုပ်ပါလို့ဘုရားမပြောဘူးနောက်ဆုံးကတော့ဖတ်ရအောင်ယောဟန်14:1အဲ့ဒါဖတ်ပြီးဆုံးသတ်မယ်ရှင်ဟောခွင့်ခန်းကြီး14:1ကျွန်တော်ကြည်ကြလေးဖတ်ရအောင်တွေ့ပြီလားယောဟန်14:1တွေ့ဖတ်ရအောင် ready 1 2 3ငါမကဆိုဒီကငါကိုယုံကြည်တော်သူသည်ငါပြုတော်အမှုတော်ကိုပြုလိုက်သည်ထိုမှုတော်ထက်တာ၍ကြည်တော်အမှုတော်ကိုလည်းပြုလိုက်သည်အကြောင်းကငါသည်ခမည်းတော်ထံသို့သွား၍တင်းတို့သည်ငါ၏နာမကိုအမည်ပြုနှင့်ဆုတောင်းသမျှအတိုင်းသာပြု၏အကြောင်းကခမည်းတော်သည်ကားတော်အားဖြင့်ဘုန်းထင်ရှားတော်မူခြင်းရှိ၏အကြောင်းသည်တင်းတို့ရအတန်တိုးတို့ပဲနောက်ဆုံးတစ်ခေါက်လောက်ကြည်ကြည်လေးနော်အစပြန်ဖတ်ရအောင် ready 1 2 3ငါမှန်ကန်ဆိုဒီကငါကိုယုံကြည်တော်သူသည်ငါပြုတော်အမှုတို့ကိုပြုလိမ့်မည်ထိုမှုတို့ထက်သာ၍ကြည်တော်အမှုတို့ကိုလည်းပြုလိမ့်မည်အကြောင်းမူကားငါသည်ခမည်းတော်ထံသို့သွား၍သင်တို့သည်ငါ၏နာမကိုအမိပြုလျက်သုတောင်းသမျှအတိုင်းငါပြုမည်အကြောင်းကခမည်းတော်သည်တားတော်အဖြစ်ဘုန်းထင်ရှားတော်မူခြင်းရှိမည်အကြောင်းသည်ရပြီဒီမှာဘာပြောလဲငါအမှန်ကန်ဆိုသည်ကားလို့ယေရှုကပြောတယ်ဒါပေတုပြောတဲ့စကားမဟုတ်တော့တမန်တော်ပြောတဲ့စကားမဟုတ်ဘူးယေရှုဖခင်ကိုယ်တိုင်ပြောတဲ့စကားဖြစ်တယ်ငါအမှန်ကန်ဆိုသည်ကားတဲ့နော်အကြံဘာမပါဘူးပြောချင်တာအမှန်ကန်ပြောမယ်တဲ့ငါကိုယုံကြည်တော်သူသည်တဲ့ငါပြုတော်အမှုတော်ကိုပြုလိမ့်မည်အပြီးသေးပါထုံမှုတို့တဲ့တာ၍ကြည်တော်မှုကိုလည်းဘာဖြစ်လဲနေမေရှိသင်ဟာယုံကြည်သူယေရှုကိုယုံတော်ယုံကြည်သူဟုတ်လားဟုတ်လားဟုတ်ပါဘူးနေယေရှုပြုတော်မှုကိုပြုတော်မှာဖြစ်တယ်အာမင်အာမင်ပြုကျင်လားပြုကျင်တယ်ပြုကျင်တယ်ကျွန်တော်ခရစ်ယာန်တွေကယေရှုပြုတဲ့မှုကိုပြုကျင်ပါတယ်ဒါပေမဲ့ပြုဖို့ခွန်အားရှိလားမရှိဘူးဘယ်လိုပြုရမလဲတော့မသိဘူး
ကျွန်တော်ပြောရမယ်ဘလောက်တန်ဖိုးရှိတဲ့ကားကြီးပဲဖြစ်နေဖြစ်နေပါစေအဲ့ကားထဲမှာစီမရှိရင်သွားလို့ရလားမရဘူးဒီတိုင်းပါပဲယေရှုတတော်ခရစ်ရနေအသက်ရှင်ကျင်လားရှင်ကျင်ပါလေဒါပေမဲ့အဲ့ကားကြီးကမောင်းလို့ရလားမရဘူးဘာဖြစ်လို့လဲစီမရှိဘူးဒီနေ့အဲ့စီလို့နေပါလေတော့အဲ့စီကိုဘုရားသခင်ကပေးခြင်းတယ်တင့်အိမ်မှာရှိတဲ့ဒုစရိုက်ကိုပယ်လိုက်ပါHallelujah. Amen. Now ti me ya a yin ain no the ta ywe boun ne pye de ain phit sin me. Amen. Now ti ain ma she du set de ko pe bo yin ne ya ma phya thakin sat ka ya ma. Pye Yeshu pyu daw mu ko a the ga win nya le pyu ma phit de. Amen. Khana le chaung ma de ya.